မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီခုဖတ်ပြပေးမယ့်ဝတ္ထုကတော့ဇာယိဆရာဆရာအကြီးတော်ရေးသားတဲ့ဘွားရင်အယောင်ထိုင်းဆိုတဲ့ဟာတာဝတ္ထုကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာအစီအစဉ်လေးကိုမစတင်မီ Subscribe လုပ်ပါသေးတယ်ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာဤဝတ္ထုကိုရေးသားသောဆရာအကြီးတော်အားလည်းရိုသေလေးစားသမှုနဲ့ကာရဝပြုအပ်ပါတယ်ခင်ဗျာဝါရင်အယောင်ထိုင်ပါစဘွဲသားလောကမှာဝါကြီးကိုမသိတဲ့လူမရှိဘူးအမိရင်းကမြင့်ဦးပါဒါပေမဲ့လူကဝါဝါကြီးမို့မြင့်ဦးနာမည်ပြောက်ပြီးဝါကြီးအမိရောက်ခဲ့ရတာကဲမေးကြပါဦးဝါကြီးကဘာပွဲသားလဲဟုတ်ကဲ့ဖြေပါမယ်ဝါကြီးကပွဲကရရင်ဘာမဆူပွဲသားလုပ်ပါတယ်တိုက်တာချမ်းမြေအပြင်ကားဆိုင်ငယ်စပိန်းကအစာစိတ်ရွှေကြောက်တံတမရများလည်းအိမ်ပေါ်အဆုံပွဲသားလုပ်ပါတယ်နောက်တစ်ချက်ထူးခြားတာကဝါကြီးကင်လိုက်တဲ့အလုပ်ဟာမဖြစ်ဘူးဆိုတာမရှိဘူးရောင်းသူဘက်ကလည်းကျင်းနှက်လောက်တဲ့ဈေးရပြီးဝဲသူဘက်ကလည်းဈေးသက်သာနေတဲ့အပြင်ဝါကြီးကလည်းသူများမရနိုင်တဲ့ပွဲကရသွားတာကြီးပါပဲဝဲလက်ကိုဝဲချင်အောင်ပြောတတ်တဲ့အပြင်ရောင်းသူကိုလည်းရောင်းပြစ်အောင်ပြောတတ်တဲ့နေရာမှာဝါကြီးကနိုတူပဲအယောင်းဝဲကိစ္စမှာဝါကြီးရဲ့အာသဝင်းနဲ့ဖြတ်ထိုးညာကိုဘယ်သူမှမိတယ်ကိုမရှိအောင်လူတိုင်းကချီးမွမ်းရတယ်ကိုုံကုံပြောရရင်ပွဲသားချင်းချင်းကိုလေးစားရတယ်ဆိုပါတော့နောက်ပြီးသူ့ကိုတခုချီးမွမ်းရမှာကသူ့ရဲ့ဘဟုသုတပဲအိမ်မှာထိုင်းနေရင်မှာတင်မျက်လုံးလေးဝင့်ကြည့်လိုက်တာနဲ့ရန်ကုန်မြို့ရဲ့ဘယ်နေရာဘယ်ဒေသမှာဘာရောက်ဖို့ရှိလဲဘယ်သူဝယ်ရင်တင့်တော်တယ်ဆိုတာကောင်းကောင်းသိပါတယ်မျက်လုံးလေးတစ်ဖက်ကိုဝင့်ကြည့်လိုက်ရင်ဝယ်လက်ပါလာမယ်ဆိုတဲ့လူသားမျိုးဘယ်နေရာမှာဘာအဆောက်အဦသစ်တွေစောင့်နေပြီးအဲ့ဒီလိုနေရာမျိုးကိုဘယ်လိုလူတွေကြိုက်တတ်တယ်ဆိုတာသူချက်ချင်းသိတယ်အဲ့ဒီနေရာကိုလည်းရောက်အောင်သွားတယ်။သူရောက်သွားရင်အလုတ်ကဖြစ်ပြီ။ဒါကြောင့်တထေးတော်တော်များများကသူ့ကိုအားကိုးထားရတယ်။တိုက်ချမ်းမြေကားကအစရွှေတဲ့ပစ္စည်းများရောင်းရင်ရင်လဲဝါကြီးပဲ။ဝါကြီးရောင်းရင်အကုန်ရောင်းထွက်တယ်။ဝါကြီးကင်ရင်ရွှေဖြစ်ပြီ။ဝါကြီးပါဇက်ဟားလိုက်တာနဲ့အကုန်ပါပြီးသား။အဲအဲ့လောက်ထိစွန့်တဲ့ဝါကြီးပါ။ဒါပေမဲ့ပေါ့လေ။သူလဲလေလော့ဂီသားပဲမဟုတ်သူမစွမ်းဆောင်နိုင်တဲ့အယောင်းထိုင်းပစ္စည်းကြီးတခုတော့ရှိသေးသဘောအဲ့ဒါကြောင့်လဲဝါကြီးရဲ့ဂုံသိန်းညှို့ချုံနေရတာပစ္စည်းကိုယ်တိုင်ကလည်းဟမ်မဆောင်နိုင်အောင်အသေးရရအရှင်ရရမသေးမရှင်ရရတပိုင်းသေးအောင်အယောင်းထွက်ချင်နေတယ်ဝါကြီးဆိုတဲ့ပြိုင်ဆန်ရှားပွဲသားကြီးကလည်းခွေးစားစားကြည့်ထိုးထိုးကိုရတဲ့ဈေးနဲ့မရရင်အလကားပေးမယ်ဒါမှမဟုတ်ရင်အလိုက်ပေးဆိုရင်လဲပေးလိုက်အောင်မယ်ပစ္စည်းထွက်ရင်ပြီးရောဆိုပြီးအတင်းဆက်တယ်။ဒါပေမဲ့ပစ္စည်းကဒုံးပေကက်ကက်နဲ့အယောင်းကိုမထွက်ဘူးဖြစ်နေတယ်။ပစ္စည်းကတော့တတ်မဲ့အကုန်ပစ္စည်းမဟုတ်ပါဘူး။တက်ရှိ။အဲ့ဒါကတော့ဝါကြီးရဲ့ခဲမှတရေပလား။ဝါကြီးခဲမှတရေပလားဟဲ့ဆိုရင်ကျွန်တော်တို့တရက်ကွက်လုံးကလေးကအစခွေးအစုံသိပါတယ်။နာမည်အရင်ကတော့လွန်ထေထေဝါကြီးကသူမိမသူစာကိုယူလိုက်တော့ဒီခေမကအစစ်ကပ်ပါလာတာလွန်ထေထေကသူစာရဲ့ညီမဖြစ်ပုံကိုကြည့်ပါအောင်ရုပ်ကဆိုးလို့လားမဟုတ်ပါဘူးရုပ်ဆိုးတဲ့အစင်ကိုမဟုတ်ပါဘူးကြောက်စရာကိုကောင်းတာပါရုပ်ဆိုးတာကကြည့်လို့ရသေးတယ်ကြောက်စရာကောင်းတာကကြည့်လို့ကိုမရဲဘူးလွန်ထေထေရဲ့ပုံကိုရက်ွက်ထဲကလူတွေကပြောကြတယ်တရေကိုမိဖုတ်ပြီးဒုတ်ထုနေလန်းထားတာကိုမှရေပြန်တောက်ထားတဲ့တရေငပိကောင်အတိုင်းပဲလေမဲမဲပုတ်ပုတ်ပွားပွားရွာရွာကြီးဒါကြောင့်တရေကွက်လုံးကတညီတညာတဲ့နာမည်ပေးထားကြတယ်တရေဗလာလူတရေအသားကတော့မဲမဲမွဲမွဲနဲ့ရွဲရွဲတွဲတွဲကြီးမှမှထုံထုံထိုင်းထိုင်းနဲ့စီပိုင်းလိုဗလာရှိတဲ့တရေလေတရေဗလာအသားလားမဲတယ်ရုပ်ရည်လားဆိုးတယ်ဘော်ဒီလာဆိုင်ကမှသူ့တဲ့ကိုလုံးလှသေးတယ်ပြောရရင်ကတ်တရာဘုံလိုပဲ
ဘလောက်ထိလဲဆိုစီပင်သားရကလမ်းပြင်နဲ့နားထောင်ပြေးမသွားရဘူးစီပင်သားရကကတရားဘုံမှတ်ပြီးမအသွားမှာဆိုလို့မသွားမိရင်လဲပက်ပက်ဆက်ဆက်ဆဲ့ပြီးပြစ်ကန်ချသွားမှာမြင်အောင်သည်ကတရားကမှရောင်းစားလို့ရနိုင်သေးတာကိုဒါကြီးကကိုလုံးကကတရားဘုံနဲ့တူးနေတဲ့အပြင်ကိုသိန်းရဏကလည်းကတရားမိမြိုက်ထားတဲ့အနံမျိုးစိမ့်ရွှေရွှေကြီးရိုင်းပန်းနဲ့ဆိုလာပဲရေမချိုးတဲ့အကျိုးတွေလေအကျိုးတူကတော့노တူပါပဲသိလား노တူဆိုတာရုပ်ရည်က노အသားရည်ကတူဝါကြီးခမလည်းသူ့ခေမအသားဖြူလာနို့ဖြူလာနို့ဆိုပြီးအဲအားကွန်းနဲ့ထားပါလေဒါပေမဲ့အသားဖြူမလာတဲ့အပြင်နှုတ်ခမ်းထော်တော်ကြီးပဲပြားပြားတက်လာတယ်သူ့ရဲ့စပင်မွေးပေါက်ပုံကလည်းအိုက်စတိုင်းနဲ့တထေရတယ်အဲ့ဒီအောက်ကမှနှစ်ဖူးကလီနင်ကလေးလိုမောက်နေတဲ့အပြင်အုံနောက်နေရာကချွန်ချွန်သေးသေးလေပြီးတော့နှစ်ဖူးကြီးကအဖန်တရာတေးဘွက်ပေါက်နေတဲ့လဲလန်းရန်ကြီးလိုအတွန့်အတက်တွေပွားထားနေတယ်အဲ့ဒီအတွက်နေကြတဲ့မှာပြောင်းတလင်းခါနေတဲ့ကရုံးမြက်ခုံကြီးကတစ်ဖက်သားကိုပြောင်းနေတယ်လို့ပဲအင်းမျက်လုံးကတော့လှသလားမလှသလားမဆုံးဖြတ်တတ်ဘူးဘာလို့လဲဆိုတော့မြင်မှမမြင်ရတာကိုမျက်ပေါက်ကအဲ့ဒီလောက်ကိုကျင်းနေပြန်ရောအောင်ပါမျက်ပေါက်သာကျင်းတာမျက်ကွင်းကြီးကတရုတ်ပေါက်စီလုံးကြီးလိုအပြင်ကိုမဟာရယာခေါထွက်နေပြန်ရောဗျာဘုရားသခင်ကကြည်လက်ရှင်းစူမျက်ဝန်းညိုခွင့်မပြုလေတော့မောင်နဲ့မဲပြောင်မျက်ကွင်းမင်ခြောင်ရရှာတော့တကူအဲ့ဒီအောက်ကနှကောင်းကြမှာတေးသေးချာချာထင်းထင်းရှားရှားဟန်ကြပန်ကြရုပ်ဆိုးတယ်လို့ပြောရတော့တယ်။ဘာကြောင့်လဲဆိုမြမရိုးရာဘလူးနှကောင်းနဲ့တထေရတဲ့တူးနေလို့အဲ့ဒီအောက်ကိုဆက်ကြည့်အောင်မိမအလှအင်္ကာမှာအမြဲတင်ရပါတယ်ဆိုတဲ့နှခမ်းနှလွာကမုန်ကလမဲဒိတ်အောက်ကြီးလိုမဲမဲရွယ်ရွယ်အဲ့အဲ့ကွဲကွဲကြီးအဲ့ဒီအောက်မှာကြမှာရီလိုက်ရင်ကုန်းပြည်တပြုံလုံးထွက်ထွက်လာတတ်တဲ့သဖုံကြီးထွက်လာတဲ့သဖုံရောင်ကပပယ်ပလိတ်လို့ပြောရမှာပဲပြီးပြီးခရိုင်းညိုရောင်မှိုင်းမှိုင်းကြီးအဲ့ဒီအောက်ကိုဆင်းကြည့်ပြန်တော့မညင်ညာတဲ့သွားဆွယ်လေးတွေကတအူးကထွက်ပြီးလဲနေတယ်ရှည်သွားနှစ်ချောင်းအနက်တစ်ချောင်းနဲ့ကွက်ခေါ်နေတော့အဲ့ဒီကွက်ပြီးခေါ်နေတဲ့သွားပေးမှာသွားတိုက်တံမဝင်နိုင်တဲ့နှစ်ချို့တချေတုံးကြီးကလည်းအခုပဲဘာဝင်စားခဲ့တယ်လို့မျိုးအဲ့ဒီအောက်ကိုဆင်းကြည့်လိုက်တော့ငကြီးဝင်ဖို့လို့တွဲရွဲကြနေတဲ့လဲသလုံးမဲမဲကြီးကိုဝက်ချံအဟောင်းတွေကစပော့ထိုးထားသေးတယ်။စိတ်ပြတ်သွားပြီလားမိတ်ဆွေ။ဒီခံမအောင်။အဲလဲသလုံးမဲမဲကြီးနဲ့တွဲဆက်နေတဲ့လဲပင်တူတူမှာတရေဘူတွေကအတင်းတိုးပြီးအလူရဲ့ရက်ခဲနေပြန်တော့ဗရောင်တို့ရဲ့ကြီးကွင်းစွတ်လဲပင်ကိုဆယ်ပေါင်တူနဲ့အတင်းထုသွင်းထားသလိုမျိုး။အဲ့ဒီအလိမ့်လိမ့်ထနေတဲ့လဲတိုင်အလှကိုရှင်းရှင်းလင်းလင်းမြင်ရတော့တယ်လို့လဲမထင်ပါလိမ့်နဲ့အောင်လဲပင်အိပ်အိပ်ပေါ်ရေးညော်တွေလားအသက်ဘူအမဲကြောက်တွေလားတစ်ဖက်သားကိုထင်မှတ်မှသိမဲ့ကြက်ဖူများကလည်းခွေးမကြီးတို့ကိုခွေးကလေးများလူဆုံနေတယ်လို့အပြွတ်လိုက်အခိုင်လိုက်အသီးသီးထနေပုံကလည်းစီးပွားဖြစ်သပြည့်ချံကြီးအတိုင်းပါပဲအဲ့ဒီအောက်ကိုရောကြည်အောင်မလားတော်ပါတော့ဗျာအတို့ချုံပြောရရင်ရဂူလာနှစ်ပြန့်သေးကြီးမကျွတ်မလွတ်လို့ဖုတ်တစေဖြစ်ဝင်စားပြီးစုံတောက်ကစားပြနေတယ်လို့မျိုးမျက်နာတစ်ကွက်ထဲနဲ့တင်အမတန်လက်ရမြောက်တဲ့လျှို့ဝှက်သဲဖို့ဝတ္ထုကြီးကိုဖတ်နေရတယ်လို့သဲကြီးကိုတဲ့ချင်းရောက်နေတော့တာအလှပါရမီခန့်ချောက်ပုံများပြောပါတယ်အဲအဲ့ဒီလောက်ထိရုပ်ကကြောက်စရာကောင်းတာထားအောင်သီးခံလို့ရသေးတယ်အလုတ်ကရောတကယ်ကြောင်မိတ်ဆွေတို့ဘဝမှာကြောင်ပေါင်းများစွာတွေ့ဘူးမှာပါဒါပေမဲ့အဲ့ဒီကြောင်အလုံးလွန်ထေးထေးနဲ့တွေ့ရင်အတိတန်သမားကြီးတွေဖြစ်သွားစေရမယ်အလုတ်ကလည်းဘယ်ဟာဝမှအသေးချာလုတ်တယ်ရဲ့လို့မရှိဘူးအိမ်နောက်ဖေးမှာထမဲအိုးတည်ရင်အိမ်ရှိမှာပါအဝက်တွဲလျှော်တယ်ထမဲအိုးကိုရေဆေးလိုက်ပြီးရင်အဝက်ကလေးပြည့်ပြီးရေစိန်လိုက်ပြီးရင်မိဖို့တဲ့မိပြန်ထည့်လိုက်လျှော်ဖို့ထားတဲ့အဝက်တွေပေါ်ဆက်ပြာမုံလေးပြည့်ပုံလိုက်မိဘဘောထမင်းအိုးပြန်ပြေးတင်အဝတ်ကလေးတစ်ချက်နှစ်ချက်ပြေးဆောင်ထမင်းအိုးပြန်ဝင်မွေဒီကြားထဲမှာအိမ်အလယ်မှာရှိတဲ့ဝါကြီးသမီးတူတူမကိုသမီးလေးပူတူတူလေးជីជីအရင်လာချီမယ်နော်အာဆိုပြီးလူကြောက်အောင်လှုပ်သွားသည်သူထိတ်နေတယ်ဘောတကယ်ကလေးထိတ်ခိုင်းရင်ဘယ်တော့မှမထိတ်ဘူးအလုတ်ရှိလို့
ဖင်နာလို့ခေါင်းနာလို့ဆိုပြီးအကြောင်းမျိုးမျိုးပြပြီးရှောင်းနေတာကလေးကိုအသေးချာလဲမထိန်ခိုင်းရဘူးသူကြောင်ရိုက်ပုံပြရာခတ်ပုံနဲ့ကလေးခမားမတွေးရတဲ့အရာတွေဖြစ်ကုန်မယ်ဒီလိုနဲ့အိမ်ရှိအိမ်နောက်ဘုန်းကြီးပြန်အေးရင်ကျူးနေတဲ့ထင်ရလောက်အောင်လွန်းမြန်ပြေးနေတာနဲ့တင်ထမင်းအိုးကလည်းပြဲအဝတ်တွေလည်းကွဲကလေးကလည်းသေးတွေထွက်ပြီးအာလုံးပျက်စီးကုန်တော့တာပဲအိမ်နှဲမှာမစွန်လို့အိမ်ပြန်မာရောဟုတ်မယ်ထင်လို့လားတက်လိုက်တဲ့သင်္နန်းကဘာပေါ်မှာသင်္နန်းတက်နိုင်ဆုံးလူသားပြပါဆိုသူ့ပဲပြရမှာဂီတဒီပလိုမာကွန်ပျူတာဒီပလိုမာSCCI အင်္ဂလိပ်ဂျပန်ပြင်သစ်တရုတ်စပီကင်ရှီဟောင်းမီးသက်ရက်ချင်းနီအိမ်နွေးဆွမှုဟင်းချက်အစုံအစုံပါပဲဗျာလူတက်တဲ့သင်္นานတွေချရေးပြရရင်ဒီစာအုပ်စမှာမဟုတ်တော့ဘူးသင်္นานဟေ့လို့အတန်ကြားရင်ကိုလွန်ထေးသေးတို့ကကတ်ပါနေတာဒါတော့သင်္นานတွေစင်ပြီးဘာတက်တယ်လဲမမေ့နဲ့ဘာမှမတက်ဘူးတစ်ခုစင်ပြီးတစ်ခုတက်တာအရင်ဟာတွေကိုဘာတစ်ခုမှမသိတော့ဘူးကြောင်မာဆိုနေဝါကြီးခမရလဲလူထူထူကြားထဲမှာသူခဲမပါသွားရင်တယောက်ယောက်တော့မျက်စိမှောက်မှာပဲလို့အောက်မေ့ပြီးတက်ချင်သမျှသင်္นานအစုံကိုပေးတတ်တယ်ပိုက်ဆံလဲစိုက်ပေးတယ်ငါလက်ကလွတ်အေးရောဆိုပြီးဒါပေမဲ့တမာဒီဝနှကောင်းနှမျက်တို့ရဲ့ဆန္ဒမဲကသူ့ဘက်ပါဝင်မှုအားနဲ့နေတာမို့သူခဲမဘယ်မျရှစ်ဆက်ကရင်ရေလဲပါသေးသူ့အကြံကမအောင်ဖူးသာရေးနသားလေးကျူပစ်ကပြကောင်းတဲ့အရာမဟုတ်ဘူးလို့ပဲသတ်မှတ်ထားလေသလားမသိထင်တာကတော့စိတ်စိတ်ကြည့်ပြီးကိုမပြည့်ရဲလို့သူ့ရဲ့လေးနဲ့များကိုဖွက်ထားပြီးလက်ရှောင်နေတာထင်ပါရဲ့ဒါကြောင့်ဝါကြီးကိုယ်တိုင်ကလည်းအစွန်ထုတ်ခြင်းဟိုကလည်းငန်းငန်းတက်သုံးလေးပိုင်းသေးခြင်းအောင်လိုချင်ဖြစ်နေတာတောင်မှဘာမှဖြစ်မလာတာသူ့ကိုကူညီဆောင်မမဲ့ကိုဆောင်နှက်ကလည်းယူကျင်အောင်ဆောင်နေတာဖြစ်မှာပေါ့တခုတော့ဖြစ်လာပါတယ်လူရှုပ်ရှုပ်ဖြစ်နေရင်သူ့ခဲမပါပြီဥဆောင်သူလည်းမဟုတ်ဘူးနောက်လိုက်လည်းမဟုတ်ဘူးဘေးကနေကန့်လန့်တိုက်ပြီးသူ့ဘာသာသူကတ်ပါနေတာလူစလင်းပဲဒါကြောင့်မိတ်ဆွေကိုတတိပေးတာပါမိတ်ဆွေတို့ရဲ့အနီးနားမှာမဲမဲဝဝရဲရဲဝဝမိမကြီးတယောက်ခုံဆွခုံဆွနဲ့ဆက်စလူထနေတာမြင်ရင်တခြားလူမဟုတ်ပါဘူးဝါကြီးခဲမတရေပလာပါပဲရိုက်ရင်စရင်ပေးထောက်ပံ့ရေးရမယ်ဒါပါပဲနွယ်မြတ်တဲ့ပင်ဆေးဘက်ဝင်းရင်ဆိုပေမဲ့ကဲဟော်ဒီမြတ်ကိုစားဆိုရင်ကျုပ်ကနွားမှာမဟုတ်တာဘာလို့စားရမှာလဲလို့ဆိုရမှာပေါ့ကဲမြက်ကတော့ဒီမြက်ပဲဒီမြက်ကိုပဲကြိတ်လူထင်ကြီးအောင်အသေးချာထုတ်ပို့ပြီးတော့ချိုးသားပြောပြောင်းတဲ့အပြောဆိုနဲ့ဒီဆေးဟာ96ပါးယောဂတဲ့ကနှစ်ပါးတိတိပျောက်ကိုပျောက်တယ်ဗျလို့အဲ့ဒီလိုပြောရောမှမင်းရဲ့ဂုံပစ္စည်းကရောင်းစုံတော့မှာပေါ့ဘင်းတော်ကားပွဲသားတန်းပေးလက်ဖက်ဤဆိုင်လေးထဲမှာပွဲသားမျိုးမြင့်ထွန်းကဝါကြီးကိုလက်ဆင်တွေပေးနေခြင်းဖြစ်ပါ၏ကဲခုနရိုးရိုးမျက်နဲ့ထုတ်ပို့ပြီးမှရောင်းချတဲ့မျက်နဲ့တံပိုးချင်းတူသေးလားမျိုးမြင့်ထွန်းဤစကားကိုဝါကြီးကခေါင်းကုပ်ပြီးအခုဟာငါခင်မောင်ကိုလင်ပေးသားဖို့ဆွေးနွေးနေတာလေဘယ်နဲ့ရောင်းဆက်နဲ့ကြိတ်အလုံးလုံးပလတ်စတစ်အိတ်နဲ့ထုတ်တစိကကတ်ရအောင်မှလဲမင်းဟာတလွဲกว่าဟာတဲလဲဝေးတဲ့ဝါကြီးกว่าငါလည်းမင်းခင်မရုပ်ဆိုးမှယူလင်းမြန်မြန်ရသွားသေးဘူးဥပမာနဲ့ရှင်းပြနေတာကွဆိုလိုတာကမင်းခင်မရုပ်ဆိုးမှယူနောက်ဆုံးမော်ဒယ်ဇိုင်းတွေစင်ရေလေးပါလေးချိုးခိုင်းကြီးပါတွန်းခိုင်းဩနောက်ဟိုကျက်တူရေးဆက်ပြားဆိုတာသိလားအေးသိတယ်လေဟိုယူရရလာတဲ့ကျက်တူရေးဆက်ပြားနော်သိပါတယ်ဆိုနေအဲ့ဒါဘာဖြစ်လဲအေးအဲ့ဒီဆက်ပြားဝဲပြောက်တယ်ကွဒါကြောင့်ကျက်တူရေးဆက်ပြားလေးပါလေးတိုက်ခိုင်းဒါမှလှလှပါပါမွှေးမွှေးကြံကြံလေးဖြည့်ပြီးတော့လူစိတ်ဝင်စားတော့မှာဗောကွာမဟုတ်ဘူးလားငါဆိုလိုတာကမြက်ကတော့ဒီမြက်ပဲအယောင်းမြင့်တင်ရဲ့အနေနဲ့မြို့မြင့်ထွန်းကစကားတောင်မစုံဘူးဝါကြီးကဝုန်းကနေထပြီးတော်ပြီကွာခဲမလင်ပေးသားဖို့အယောင်းမြင့်တင်ရဲ့လောက်အောင်မဲတဲ့အယောင်းမြင့်တင်ရဲ့တော့မလုပ်ဘူးဟေးဒီစကောက်မဲချပြင်မယ်တမဝါမခက်တုံးကလူရောင်းမထွက်တဲ့ပစ္စည်းတွေကိုရောင်းတယ်လို့ရေနံစီနဲ့တွဲရောင်းပြမယ်အချီလုံးနှလုံးနဲ့တွဲပြမယ်ငါခဲမယူတဲ့လူကိုနေအတွက်တနေ့905ကိုတိုင်စာချုပ်စာတမ်းနဲ့ရာသက်ပံထောက်ပံ့မယ်ပွဲသားဝါကြီးကငါမှရောက်မထွက်တာဆိုလို့ဝါကြီးခဲမတရေပလာပဲရှိတယ်ဆိုပြီးစိတ်ဆိုးမှန်ဆိုးနဲ့အထွက်မျိုးမြင့်ထွန်းထံမှဟာဟာဟာဟဲ့ကောင်လက်ဖက်ဤဘူးလေးရှင်းသွားပါအောင်လို့ကွာဟဲ့
ဆိုသည့်အတန်ကြာရ၏ဝါကြီးလှဲ့မကြည့်တော့သူစိတ်ထဲမှာတော့အင်းမြို့မြထွန်ပြောသလိုကြက်တူရေးဆက်ပြားလေးပါလေတော့ဝယ်သောင်းပါမယ်ဟုစိတ်ကူးရင်လည်းအိမ်ပြန်ရောက်တော့လဲအိမ်မှာဘယ်သူမှရှိမနေပြန်သူမိမသူစားလဲအမျိုးအိမ်လိုအကြောင်းပြကရက်ွက်ထဲတွင်လှဲ့ပတ်အတင်းတုံနေမှာတေးကြ၏ဒါကမြို့နယ်ရိုးနယ်ကိုဖြစ်လာတာလက်ကျော်မတင်အပြင်းလဲဖက်အရှက်မရှိတတိကင်းကွာအိမ်စုံရှာပြီးလှဲ့ကာလိန်ရှုပ်အတင်းတုံသည်ဘုတ်ဤငပေါက်တာတာကြောင်းခေါင်မျိုးကောင်းနယ်ဝက်ငားသွယ်သည်ဆိုတဲ့ဝါကြီးရဲ့မိမဝုတ်ကပြားတဲ့အတိုင်းအစင်လာမပြက်စောင့်ထိန်ခဲ့တာသူတို့ရဲ့အမျိုးကိုဝါကြီးကစောင့်လေမျိုးနွယ်လို့ခေါ်တယ်ဝါကြီးသူ့ဘဝကိုသူပြန်စဉ်းစားမိသူယူလိုက်တာမိမတယောက်တည်းဒါတောင်မတော်တဆညားထားတာသူသာကအိမ်အလဲလာပြီးပြန်မစင်းတော့ရမှညားထားတာထားပါတော့မိမတယောက်တော့မပြောတာပါဘူးကိုကလည်းဆက်ဆော့ထားလို့ကလေးတောင်ရနေမှာကိုအဲစိုးတာကသူ့ဝါတုံးမကြီးပါခေါ်တင်ထားခြင်းပဲကျွေးတာကမကျွေးနိုင်လို့မဟုတ်ကျွေးနိုင်ပါသည်ဒါပေမဲ့မျက်စိနှောက်အောင်တော့မလုံနဲ့ပေါ့အခုဟာကတအိမ်လုံးကိုဘာလုံးလို့လုံနေမှမသိအောင်ပြရာခတ်နေတာအလုပ်တွေလုံနေတာလားဆိုတော့လဲမဟုတ်ပြန်မလုံဘူးလားဆိုတော့လဲမဟုတ်ပြန်လုံတော့လုံနေတယ်ဘာလုံနေမှကိုမသိအိမ်ကြီးတော့လဲတအိမ်လုံးသူတို့အဝတ်တွေအရှုပ်တွေအရှုပ်တွေအရှုပ်ထုပ်တွေနဲ့ပွားပြဲပလဲနေတယ်ပြောလိုက်ရင်လေဒီတအိမ်လုံးငါတယောက်တည်းတိမ့်ကြုံလုံနေရတာငါမို့လုံနိုင်တာနော်နင်တို့အလို့သမားခေါ်လို့ကြည်ပါလားဟွန်းလောက်တောင်တက်သွားအောင်မယ်ဆိုတာကပါသေးသည်သူ့ကြောင့်လင်မယားရံဖျားတဲ့အချိန်ပေါင်းလဲမနေဘာကြောင့်လဲဆိုဒီကောင်မကြီးကကဒုံးကြိုက်ကလည်းလှုပ်သေးပြောလိုက်ရင်လေဆက်ဆက်ထိမခံသေးအငိုကလည်းထူသေးဆိုတော့ကထို့ကြောင့်ဝါကြီးကဒီကောင်မကြီးကိုလင်းမြန်မြန်ရမှအေးမယ်ဟုစဉ်းစားပြီးသူခဲမှလင်းအမြန်ရရန်နီလန်ကောင်များထိုင်၍စိတ်ကူးရင်နေရခြင်းဖြစ်ပါသည်ပွဲသားတိတ်ခါကြတာလဲပါတာပေါ့ဘာကြောင့်ဆိုဒါကြီးရောက်မထွက်ပဲအိမ်ရှိအငုတ်တဲနေတာကြားကြမှကိုစိုက်ကားသမားအောင်ကြီးနဲ့ဆိုတင့်တော်လီမလားစပရာလိုက်နေတဲ့အောင်သွေးရောရေထန့်ရောက်တဲ့ဝါပုဆိုရင်မဆိုနော်မိမမှရင်တွေ့မရှောင်ပြမားတတ်တဲ့ကောင်လေးနဲ့ရောအိုးဘာပဲဖြစ်ဖြစ်ဒီကောင်မကြီးဘသူနဲ့ရရအေးတာလဲဟုတ်တွေ့ရင်ဟုတ်ပြီအကြံရပြီအဲ့ဒီအကြံကိုအကောင်ထဲပေါ်ရမယ်သူကောင်းတဲ့တွင်ဝင့်ငနဲ့လက်ခနဲ့မျက်နာမှလည်းချက်ချင်းပြုံးယောင်တန်သွား၏နောက်တဲ့နေ့မနေ့အစောကြီးမှာဝါကြီးသူ့ရင်ရှိသပွဲကုံတစ်ခုမှာထိုင်ကုံ6လုံးခင်းပြီးအေးအေးဆေးဆေးတက်တာပုံစံနဲ့ထိုင်နေတယ်။သူ့ရင်ဘတ်ကြီးထဲမှာတော့အော့အန်ချမတတ်မျောလင်းရက်တွေပြေလို့ပေါ့။သူ့ရင်ရှိမှာကလည်းလမ်းမကြီးဆိုတော့ဖြတ်သွားဖြတ်လာလူအလုံးသူ့ကိုမြင်နေရတယ်။သပွဲပေါ်မှာလည်းရေနုကရနဲ့မုံမျိုးစုံတင်ထားတယ်။သေးသွားသေးပြန်မိမကြီးတွေဝါကြီးကိုကွက်ကြည့်ကွက်ကြည့်လှုပ်သွားကြတယ်။ဝါကြီးကတော့ခရုမစိုက်ဘူးသူလိုချင်တဲ့လူတွေကိုပဲခက်တီတီနဲ့မျောနေလိုက်တယ်သိမ့်မကြပါဘူးရက်ွက်ထဲကရေလှက်ပတ်ရောက်နေတဲ့ဝါဘူးဆိုတဲ့ကောင်ခေါင်းငိုက်ဆိုင်နဲ့ထွက်လာတယ်ဝါဘူးကနေ့စဉ်နဲ့တဲ့တိုင်းသူ့အိမ်ရှိကဖြတ်ပြီးလမ်းထိပ်ကမိုးကြီးလက်ဖက်ရည်ဆိုင်မှာလက်ဖက်ရည်တောက်နေကြဝါဘူးသူ့အိမ်ရှိရောက်တော့ဝါကြီးကဝမ်းသာအားရပြန်ဟေးကောင်းလေဝါဘူးဘယ်တော့ဟာဘယ်တော့မှအခေါ်ပြောမရှိတဲ့ဝါကြီးရဲ့ပြုံးရှင်တဲ့ခေါ်တန်းကြောင့်ဝါပုအားအားတင်သွားတယ်။ဒါကိုဝါကြီးကလမ်းထိပ်မိုးကြီးဆိုင်တင်နေ။လာပါဦးကွာဒီကိုဆွေးနွေးစရာလေးရှိလို့။ဆိုပြီးခေါ်လိုက်တယ်။ဒါကိုဝါပုကဘူးမသိဘာမသိခေါင်းကုပ်ပြီးနေဦးမြဆွေးနွေးမယ်ဆိုလဲနောက်မှဆွေးနွေးကျွန်တော်ကဗိုက်စားလို့လက်ဖက်ရည်သွားတောက်လိုက်အောင်မယ်။ဝါကြီးကပြုံးပြီးလဖက်ရငါတိုက်မှာပါကွာဒီမဲ့ကြီးစံမုံနေရလဲအစုံများဟောဒီမဲ့ရွှေပစုံကိတ်ဟောတာကနိုင်ငံညာလာတဲ့ပူတင်းမင်းမိုးကြီးဆိုင်မှာဒါမျိုးမရဘူးကွာနောက်ပြီးတော့လဖက်ရလဲငါဖြော်ထားတာချက်နှုတ်စီမဟုတ်ဘူးနော်ရှယ်နှုတ်စီလဖက်ချောက်ကတော့ရှမ်းပြည်နယ်ကလဖက်ချောက်ဘာကောင်းတယ်လဲမမေးနဲ့
တစ်ခွက်တော့ပြီးတော့တသက်ကြောက်စရာမယ်အဲအဲတသက်မမေ့စရာဘူးဆိုတော့ဝါဘူးလည်းမငင်းတာတော့ဘူးမျက်လုံးလေးကလေးကလေးနဲ့သူ့သပွဲကိုရောက်လာတယ်လာပါကွာဒီမှာထိုင်တို့တွေကတရက်ကွက်ထဲသားချင်းညီကိုတွေပဲကွာအားနာစရာမလိုပါဘူးကွာဝါဘူးကခုံတစ်ခုမှဝင်းထိုင်လိုက်တယ်သူထိုင်တဲ့ခုံကလည်းတိတယ်မို့လားလမ်းမကိုကြော်ခိုင်းပြီးသူ့အိမ်ဘက်မျက်နာမူထားတဲ့ခုံဒါဟာဝါကြီးရဲ့ main target ဝါကြီးရဲ့အစီအမံကဲစားပါကွာကြိုက်တာစားဟောဒီမဲ့လက်ဖက်ကြီးမိုးကြီးဆိုင်မှာလို့တစ်ခွက်မဟုတ်ဘူးကွာမဲအဝါတော့စိတ်ကြိုက်တော့ဆိုပြီးလက်ဖက်ကြီးကိုကိုယ်တိုင်ထည့်ပေးတယ်ဝါဘူးကဇပွဲပေါ်ကမုံတွေကိုကြည့်ပြီးခေါင်းကုတ်ကကျွန်တော်ကဒီလိုမုံတွေမစားတတ်ဘူးဗျမနဲ့လင်းနေဆိုတာနဲ့ထမင်းကျော်လေးနှစ်ပွဲလောက်စားရမှတင်းတိမ်တာဝါဘူးစကားကိုဝါကြီးကမေးလျော့သွားဟန်နဲ့နှစ်ဖူးကိုသူ့လက်ဖက်နောက်နဲ့ထုပြီးဟာအဲ့ဒါကိုမေ့နေတာအဲ့ဒါကိုမေ့နေတာမင်းတို့ပင်ပင်မမလောက်ရတဲ့လူတွေဆိုတော့အစာများများစားရမှတင့်တယ်မှာပေါ့ကွာဟုတ်လားအဲဒါလေးပဲလွေးထားလိုက်ကွာနှက်ပြန်ကြရင်တော့ငါထမင်းကျော်ကျော်ပေးထားမယ်နော်ရှယ်ကျော်မှာနော်ဟင်ဝါကြီးရဲ့စကားကြောင့်ဝါပုကြောင်သွားတယ်နောက်တန်တော်မျက်နာနဲ့ဟမ်ခုနခမားပြောတော့ကျုံနဲ့ဆွေးနေစရာရှိလို့ဆိုဟိုဆွေးနေတာကနှစ်ရက်တောင်ကြာမှာလားအဲ့ဒါတော့ဆိုရင်တော့ကျွန်တော်ကမအားဘူးနော်ဝါကြီးကသူမူပြက်နေတာသတိရပြီးရှက်ကိုရှက်ကန်းနဲ့ဩဟုတ်သားပဲဆွေးနေခြင်းနဲ့ဆိုတာကဒီလိုလေကွာငါအိမ်ကရေသက်ကနည်းနည်းပြက်ချင်ချင်ဖြစ်နေလို့ကွာအဲ့ဒါဟာရေသက်ပြက်ရင်ရေသက်ပြင်စရာခေါ်ပေါ့ဗျာကျွန်တော်တို့လိုရေထန့်ရောက်တဲ့လူကဘယ်လိုပြင်တတ်မှာလဲဗျာအေးငါလည်းအဲ့ဒါပြောမလို့ပါကွာဟိုရေသက်ပြင်စရာဘသူခွန်ရင်ကောင်းမလဲလို့အဲ့ဒါမင်းနဲ့တိုင်မင်းရင်လားဝါကြီးစကားကိုဝါပုမျက်မှောင်ကျုပ်လိုက်ပြီးဟမ်ခမားဟာသဘောရောဟုတ်သေးဘူးထင်တယ်နော်ရေရရာများခြေနေတာလားဝါကြီးကရေကျဲကျဲလှုပ်ပြီးရေရရာခြေတာမဟုတ်ပါဘူးကွာစေတနာပါစေတနာစစ်စစ်တွေပါကွာဝါပုပေါ်ထားတယ်ဝါကြီးရဲ့စေတနာပါဆိုပြီးရော့ချလိုက်ရတယ်အင်မတန်မှစကားလဲပါတယ်ဆိုတဲ့ပွဲသားခဲမလင်ပေးစားဖို့အရေးမှာတော့အထစ်ထစ်အငေါငေါဖြစ်နေရရှာတယ်ဝါပုကတော့သူဖြော်ပေးတဲ့လက်ဖက်ကြီးကိုတငုံငုံရင်သူ့မျက်နာကိုမတင်ငါတလို့ကြည့်နေတယ်အဲ့ဒီချိန်မှာကံကောင်းကျင်တော့ဟေးဟေးတင်မောင်တီလမ်းပေါ်မှာရှောက်လာတဲ့ကျောင်းဆရာတင်မောင်တီကိုမြင်တော့ဝါကြီးဝမ်းသာအားရနဲ့လှမ်းခေါ်လိုက်တယ်ကျောင်းဆရာတင်မောင်တီကလည်းဝါကြီးကိုမြင်တော့ရှင်ပြတဲ့မျက်နာနဲ့ဟာပါစဝါကပွဲသားဝါကြီးပဲဘယ်နဲ့အိမ်ရှိမှထွက်ပြီးတော့လက်ဖက်ရည်ပါးတွေတောက်လို့ဘာကွင်ကောင်းမိထားပြန်ပြီလဲဆိုပြီးဝါကြီးတို့ရှိရာလှမ်းလာတယ်ဒါကိုဝါကြီးကလည်းဝမ်းသာအားရပဲလာလေဗျာလာလာကျုံတော့လက်ဖက်ရည်လေးမုံလေးဝင်လွေးသွားသမှာအုံးမုံတွေကလည်းစုံတယ်ဗျာကျုပ်ကဒါနာပြုနေတာပါစားပါဝနေတဲ့ကျောင်းဆရာကလည်းဝါပုနာကိုဝင်းထိုင်ပြီးအင်းဒါနပြုတယ်ဆိုတော့လေပါရမီဖြည့်ရတာဗောဗျကဲစားပြီဗျာဆိုပြီးအကောင်းဆုံးဘုံတစ်ခုကိုတလုတ်သေးဝက်ခနဲ့ဗဇက်သေးကိုထိုးထည့်လိုက်တယ်ဝါကြီးကတော့လက်ဖက်ကြီးဖြော်ပေးရင်ကျောင်းဆရာလက်ဖက်ကြီးကဘလို့ကြိုက်လဲကြားစိတ်ပါဗျာထုံးစံတိုင်းနိုးစီပိုထက်ဝါကြီးကကျောင်းဆရာညွှန်ကြားတဲ့အတိုင်းလက်ဖက်ကြီးဖြော်ပေးတယ်ရပြီဗျာကြားစိမ့်လေးကျောင်းဆရာကြီးကဝါကြီးဖြော်ပေးတဲ့လက်ဖက်ကြီးတငုံကိုယူတောင်းရင်အာကောင်းတယ်ဗျာ good taste ပဲခမရသာပွဲသားမလို့ဖွင့်နေလက်ဖက်ကြီးဖြော်စားရင်တော့မိုးကြီးတို့မွေးရကြည်သေးရဲ့ဗျာကျောင်းဆရာကသူ့ဝတီအတိုင်းရရင်ရသလောက်ဖော်တယ်ဝါကြီးကသဘောကျတယ်လို့ပြုံးလျက်အဲ့ဒီချိန်မှာပဲဟေးကျောင်းဆရာတို့ဝါကြီးတို့ဝါပုတို့ပါလားကွာဘာလို့နေကြတာလဲဆိုတဲ့အော်တန်ကြားရတယ်လှည့်ကြည့်လိုက်တော့လမ်းထိပ်အတန်သွင်းစတူဒီယိုကအတန်ဖန်းဆရာကိုကိုလွင်ထုံးစံအတိုင်းဖောက်တဲ့အောင်ကြီးနင်းလာတဲ့စိုက်ကားပေါ်မှာထိုင်လို့ဟာကိုကိုလွင်နဲ့ကိုအောင်ကြီးတို့ပဲလာကြလာကြလက်ဖက်ကြီးဝင်တော့ကြပါဦးနှစ်ယောက်လုံးကတဟီဟီတဟာဟာနဲ့အလကားရတာပဲဗျာတောက်ပေးရတာပေါ့ဗျာဆိုပြီးသွားကြီးတွေဖြဲကဝါကြီးတို့စီဝင်လာကြတယ်
ဝါကြီးကတော့ပြုတ်ရှင်တဲ့မျက်နှာနဲ့လက်ဖက်ကြီးဖြော်ပေးရင်ရပါတယ်ဗျာတရက်ကွက်ထဲသားချင်းတွေပဲဗျဒါနဲ့ခင်ဗျားတို့ကဘဲသွားကြမလို့လဲကိုလွင်ကအောင်ကြီးဘက်ကိုမင်းငော့ပြရင်ဟိုမှာလေအောင်ကြီးကသူတို့အိမ်နာမင်းသက်ပြုတ်မုတ်ဆိုးပြန်ရောက်လာပြီးတော့သမင်သားပါလာလို့တဲ့အဲ့ဒါနည်းနည်းပါးပါးသွားဝယ်မလို့ဗျဝါကြီးကသကရောဖော်ရော့ဖြင့်ဘာလဲကွာမင်းသက်ပြုတ်မုတ်ဆိုးကဩဒီလိုမုတ်ဆိုးကအရင် VCD တွေဗီဒီယိုတွေရိုက်နေတာမအောင်မြင်လို့ဆိုပြီးတော့လင်းခေးပြန်ပြီးမုတ်ဆိုးလုံနေတဲ့လူအခု तू ကတမင်ရလာလို့တဲ့ကိုလင့်စကားကိုဘယ်နေရာကအရာရာဝင်ဖောမယ်လို့ဆုံးဖြတ်ထားတဲ့ကျောင်းဆရာကဟုတ်တယ်ဗျတမင်သားကသိတ်နူးညံ့တာကျုပ်ကလည်းကျောင်းဆရာမလုပ်ခင်ကမုတ်ဆိုးလုပ်ခဲ့သေးတာသားကောင်တော့အကုန်ပြဖူးပါရဲ့သူစကားကိုစိုက်ကားသမားအောင်ကြီးနဲ့ကိုလင်တို့ကခါသွားတယ်ဒါပေမဲ့ဝါကြီးကတော့ဟုတ်လားလှုပ်ဆတ်မအောင်ဗျခမရဲ့တောတောင်တွေ့ကြုံနေတယ်ဆိုတော့မြောက်ပေးသူရှိရင်ဘာတက်အောင်ကတယ်ဆိုလားအေးအဲ့ဒီလိုလူကြောင်းဆရာကကြာတို့ဆင်းတို့တမင်တို့ပြောင်တို့ပြစ်တာတွေကတော့ပြောမနေပါနဲ့ဗျာအဲတခါတော့တော့ချောက်ခါရတာဗျတော်ယုံလူဆိုရင်တော့သူ့ပြက်သွားတော့တယ်ကျုပ်မှုလို့ပေါ့ဗျာကျုပ်မှုပေါ့ကြံတဲ့လူဆိုရင်တော့ယူပြီကြောင်းဆရာကသူ့ရင်ဘတ်ပိန်ပိန်ကိုတဘုံဘုံထူရင်ပြောတယ်ဒီတခါသူ့စကားကိုအလုံးစိတ်ဝင်စားသွားကြတယ်လှုပ်ဆတ်မအောင်ဗျတော့ချောက်တယ်ဆိုတာကိုလွင်ရဲ့အမေအောင်ကြီးနဲ့ဝါပူကသူတို့ကိုငေးနေတယ်တခါဗျာကျုပ်ကလည်းတောတက်သွားပြီးတော့ရေတံခွန်တစ်ခုရဲ့ဘေးမှာတုတ်ကိုင်းထောင်ရင်းနဲ့ဘာသားကောင်များရှိမလဲဆိုပြီးတော့ချောင်းနေတော့ပြုံးဆိုဗျာတမင်ဘူကြီးတကောင်ပေါ်လာပါရောလားတမင်ဘူကြီးကလည်းဗျာကြီးသလားမမေးနဲ့ကျွတ်တို့ရင်ညွှန်းလောက်ကိုရှိမယ်အဲ့ဒီမှာကျုပ်ကလည်းအပိုင်မဲဆိုပြီးတော့တနက်ကိုငုံပြီးတော့မောင်းတယ်မှာလာလာခုနကတမင်ကြီးကကြာကြီးဖြစ်သွားပါရောလားကျုပ်ကလည်းကျုပ်ကိုဗျသူများမှမဟုတ်တာကြာဆိုလည်းပြတ်တော့မဟဲ့ဆိုပြီးတော့တနက်ကိုအချိန်လိုက်မှာအဲ့ဒီအချိန်ရမှကြာကြီးကထပြီးတော့မတ်တက်အရက်အောင်မလေးဗျာအဲ့ဒီကြာကြီးကနေအမွှေးအမင်းတွေထူလပြင်းနဲ့ရုပ်ဆိုးဆိုးနဲ့အကောင်ကြီးကြီးဖြစ်သွားပြီးတော့ကျုပ်ကိုအဆွဲကြီးနဲ့ဖြဲပြီးတော့ဟန်းဆိုလှုပ်ထဲလိုက်တာဗျကျောင်းဆရာရဲ့အာဝဇန်းကြောင့်အလုံးနောက်လန်ပြီးလန့်ကုန်ရတယ်သူစကားကိုအလုံးကမျက်စိအဝိုင်းသားနဲ့ငေးကြည့်နေကြတယ်အဲ့ဒီမှာတရေလိုလိုကောင်ကြီးကကျုပ်စီကိုခုံထမှာခုံဟမ်ရောင်းဆရာစကားကိုထပ်မဆက်ပဲမျက်လုံးကြီးပြူပြီးဝါကြီးရဲ့အိမ်ဘက်ကိုကြောက်လန့်နေရငေးကြည့်နေတယ်လက်ညှိုးလေးကလည်းကြွေကြွေလေးထိုးလို့သူကြည့်နေရကိုအလုံးကကြောင်စီစီနဲ့လှဲ့ကြည့်လိုက်တော့ဟမ်အလိုဟာဝါကြီးလည်းဟာဆိုပြီးအာမေရိတန်နေထွက်ကုန်တယ်။ဝါကြီးကမတင်ငါလို့နောက်ကိုလှည့်ကြည့်လိုက်တော့အောင်မလေးဗျာ။သူ့တောင်ရောင်ပြီးထခုံသွားမိတယ်။ဟုတ်တယ်။အိမ်ဘောက်ကမှသူ့ရဲ့ခဲမှတရေပလာကြီး။အိတ်ချေမူရူဖြစ်ပြီးထမိန်ကိုရင်ကောင်းစီကစပင်းစုပ်ဖွားကြီးနဲ့ဗဇက်မှလည်းအဖြူဘက်တွေကတ်ပြီးမျက်ချီးတွေချွေးတွေထွက်ပြီးစောင်းဆောင်ကြီးထိုင်နေတယ်။ခုနကတရေမကြောက်ဘူးလို့ကြွေးကြော်နေတဲ့ကျောင်းဆရာတင်မောင်ဒီကင်ထားတဲ့လက်ဖက်ကြီးကွက်ဟာဂက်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 မြည်အောင်တုံးနေတယ်။အတန်ဖန်းကိုကိုလင်းရဲ့မျက်လုံးမှာမျက်ရည်တွေဝိုင်းလာပြီးစို့တက်သွားတယ်။စိုက်ကားသမားအောင်ကြီးမုံထိုးထက်နေတော့မှုဖြစ်မယ်။ဗဇက်ကိုပြန်မပိတ်နိုင်သေးဘူး။ဝါဘူးရဲ့မျက်နှာကြီးတော့လည်းသွေးဆုပ်ပြီးမျက်လုံးကြီးသေးနေတယ်။အဲ့ဒီအချိန်မှာပဲသူ့ခင်မကအိမ်ဘဝကနေဆက်ကနေအထား။အော်မလေးဗျာဆင်းလာပြီဆင်းလာပြီ။တော်ရဲအကောင်ကြီးလိုက်လာပြီဗျာ။ဟာဟာလောက်ကြပါအောင်လောက်ကြပါအောင်ဟာဟာငါဆိုင်ကငါဆိုင်ကဆိုပြီးတင်မောင်တီရယ်ကိုလွင်ရယ်အောင်ကြီးရယ်တုတ်ကနေထပြေးကြတယ်ဝါဘူးကတော့ကြောင်တောင်တောင်ထိုင်လေဟိုကောင်မရဲ့မျက်နာကလည်းဗျာဖိလိမ့်ပြီးပြင်ဆင်ထားရင်တောင်လူကြောက်ပါတယ်ဆိုနေမှအခုလိုအိတ်ချေမူလူနဲ့မပြင်းရမဆင်ရသေးတဲ့အချင်းဆိုတော့စဉ်းစားတာကြီးမေကုဝန်ဖဲရှုံနေတော့သမယာတိကိုကြိုက်မိတဲ့ယုံမျိုးမြင်မှုနေကြသူတောင်းလမ်းမိပါတယ်ဝါဘူးကတော့ဘာကြောင့်ရဲမသိဘူးလွန်ထေးသေးကိုကြောင်ငေးကြည့်နေတယ်ဘာပဲပြောပြောတယောက်ကြံသေးတယ်ဆိုတော့ဝါကြီးဝမ်းသာသွားတယ်ဒါကြောင့်အရင်ဆုံးရောက်လာတဲ့နောက်ဆုံးလက်ကျန်လူစွမ်းကောင်းကိုအပြုံးတစ်ပွင့်နဲ့ဖွင့်ချွေလိုက်တယ်
ဝါဘူးကသူ့ကိုမကြည့်ဘူးလွန်ထေးထေးကိုပဲကြည့်နေတယ်သေးကြပြီသေးကြပြီဒီကောင်လွန်ထေးထေးကိုမြင်မြင်ရင်းကျွေးနေပြီကိုကနန်းနဲ့အိယာနုကသာကပုတ်ကိုအလှကိုဒီကောင်ဆက်ဆက်ယိုးနေပြီမျက်လုံးကလည်းအီလေလို့ဒီမဲ့ဒီမဒီမဝါကြီးကအထက်ခေါ်တယ်ဝါဘူးကသူ့ကိုလှဲ့မကြည့်ဘူးလွန်ထေးထေးကိုငေးလျက်ဝါကြီးအပျော်လွန်သွားပြီဒီမဲ့ဝါဘူးဆိုပြီးပခုံးကိုတို့လိုက်မှဝုန်းကနဲမိသားနဲ့အတူဝါဘူးနောက်ပြန်ကြီးဖုံးဆိုလဲကြသွားတယ်ဟာအဲ့ဒီတော့မှဝါကြီးလည်းသဘောပေါက်သွားတယ်ဝါဘူးလွန်ထေးထေးကိုကြည့်နေတာကြွေလို့ကြည့်နေတာမဟုတ်ပဲအကြောက်လွန်ပြီးငုတ်တုတ်မေ့နေတာနောက်တနေ့မနေ့မှလဲဝါကြီးရဲ့ထုံးစံအတိုင်းသပွဲကုံလေးခင်းထိုင်ကုံလေးချပြီးထမင်းမှကြော်ထားသေးတယ်။ဘာပဲပြောပြောဒီကနေ့တော့မျက်စိယင်လောက်ကြပြီလေ။မျက်စိယင်သွားရင်ရပြီ။ကျန်တာသူ့အလိုလိုဖြစ်သွားလိမ့်မယ်။သူတွေးနေတုန်းမှပဲမြင်လိုက်ရတာကတော့လမ်းမဘက်ကိုငိုက်ဆိုင်ငိုက်ဆိုင်လျှောက်လာတဲ့ဝါဘူး။ဟေးဝါဘူး။သူ့ရဲ့ဝမ်းသာအားရခေါ်သာ။သူ့တန်ကြတာနဲ့ဝါဘူးတွန့်ဝင်သွားတယ်။ပြီးတော့အိမ်ဘက်ကိုကြည့်လိုက်သူ့ကိုပြန်ကြည့်လိုက်လို့ပြီးမျက်နာမာမာကြီးနဲ့ဗါလဲဆိုပြီးတန်ပြက်ကြီးနဲ့ပြန်မေးတယ်ဒါကိုဝါကြီးကလွန်စွာပြုံးချိုသောမျက်နာဖြင့်ဒီမဲ့မင်းကြိုက်တယ်ဆိုတော့ထမင်းငါကြော်ထားတယ်ကွာရက်ဦးနဲ့ဝက်သားနိုင်ရင်နဲ့ပါကွာထမင်းကိုတော့ထောပတ်လေးနဲ့ကြော်ထားတာဣနေတာပဲကွာလာပါကွာထမင်းကြော်အတန်ကြတော့ဝါပုစိတ်ဝင်စားသွားတယ်နောက်မှသတိရသွားသလိုဟန်မျိုးနဲ့ခြေလန်းကိုပြန်ပြင်လိုက်ပြီးဟာမစားပါဘူးဗျာခမားဟာစားရတာနည်းနည်းဟိုဟာကြီးနဲ့ချင်းချောက်တာအများများဟမ်ဘာကြီးနဲ့ချင်းချောက်မိလို့လဲကွာခမားမသိချင်အောင်ဆောင်းမနေပါနဲ့ဗျာအပုပ်ကောင်ဒုတ်ထောင်ထားတဲ့ရုပ်နဲ့ဟာဦးကဲကျွန်တော်သွားမယ်လမ်းတွင်လည်းရုပ်ကိုမခေါ်နဲ့အဲ့ဒါနောက်ဆုံးစကားပဲဆိုတော့ဝါကြီးဝါပုရှိကိုပိတ်ရရင်နေပါအောင်ကွာငါပြောပြရသေးကုန်ဆိုပြီးကာထားတယ်ဒါကိုဝါဘူးကသူ့ကိုလက်ညှိုးထိုးပြီးခင်ဗျဖယ်ရင်ဖယ်နော်မဖယ်ရင်တော့ရဲတိုင်းပဲဟမ်ဝါဘူးစကားကြောင့်ဝါကြီးကြောင်သွားတယ်အဲ့ဒီချိန်မှာပဲဝါဘူးဟာသူ့ကိုကြော်တက်ပြီးဟေးဟာဟေးဟေးဝါဘူးဝါဘူးသူတားချိန်တော့မရလိုက်ဘူးဝါဘူးခင်ဗျနားနှစ်ဖက်ကိုပိတ်ပြီးခြေကုံတုတ်တော့တာဝါကြီးစိတ်ပြက်လက်ပြက်တက်ပြင်းချမိတယ်အဲ့ဒီချိန်မှာပဲနောက်တစ်ယောက်ကိုထပ်တွေ့တယ်ဟေးကျောင်းဆရာကိုတက်မောင်ဒီသူ့ခေါ်တန်လဲကြာရောကျောင်းဆရာတက်မောင်ဒီပါလာတဲ့သူ့လွယ်အိတ်ကိုမျက်နာမှာကွယ်ပြီးခြေကုံတုတ်ပြန်လာပါပဲတော့တဲ့မှာကြားတွေစင်နေမကြောက်မရွံ့ပြစ်ခဲ့တယ်ဆိုတဲ့တက်မောင်ဒီဘလောက်ခြောက်ချားစရာတွေ့ရလို့လဲမသိဘူးလှဲ့ကိုမကြည့်တော့တာဟေးကိုတက်မောင်ဒီဟေးကိုတမောင်လီကိုတမောင်လီသူတခါခေါ်တိုင်းတမောင်လီခမားတမဆုံတခါကြုံကြုံသွားပြီးခြေလန်းအချိန်မြင့်သွားကပြေးသွားသလားတောင်အောင်မေ့ရပါတယ်သူခမားမြို့ပေါ်နေရင်တောချောက်ခံထားရတယ်နဲ့တူပါတယ်ဝါကြီးတပြင်းချလိုက်တယ်သူတက်ကနေ့မအောင်မြင်လို့လေဘယ်လိုဆက်လို့ရရင်ကောင်းမလဲစဉ်းစားနေတော့မှာပဲကိုလွန်နဲ့အောင်ကြီးစိုက်ကားကြီးနဲ့ဟေးကိုလွန်ဟာအောင်ကြီးသူ့ရဲ့ဝမ်းသာအားရခေါ်တာဟိုနှစ်ယောက်ကခေါင်းကိုဖွက်ပြီးဟဲ့ကောင်နင်းမှာဟာမြန်မြန်နင်းမှာအေးကျုပ်လည်းနင်းနေတာပဲဗျာနင်းနေတာပဲဆိုပြီးစိုက်ကားကိုဒုံးမြန်အမှတ်နဲ့သွန်ချပွားတော့တယ်ဝါကြီးတက်ပြင်းချယုံပြင်းဘာမှမတတ်နိုင်တော့ဘူးသူ့ခမားတဲထားတဲ့ထမင်းကြော်အိုးကိုကြည့်လိုက်သပွဲပေါ်ကလက်ဖက်ယူခွက်ကိုကြည့်လိုက်နဲ့ကြောင်းနေတယ်အဲ့ဒီချိန်မှာပဲဟာကိုဝါကြီးအိမ်ရှိမှာခုံတွေခင်းပြီးတော့တွေတွေကြီးရက်လိုပါလားဘာဖြစ်လို့လဲဗျကြည်လိုက်တော့စပယ်ယာအောင်သွေးသူ့အောင်မေးလေးထုတ်ပြီးပြုံပြုံကြီးရောက်လာတယ်အောင်သွေးကိုလည်းမြင်ရောဝါကြီးဝမ်းသာသွားတယ်ဟုတ်တယ်ဒီကောင်လေးကအယက်မှုလေတိုင်းကောင်မလေးတွေနဲ့ပတ်သက်ရင်ဇားရှိတယ်ဆိုပြီးနာမည်ကြီးတယ်သူကလည်းဒီလိုဇားကောင်မျိုးမှတွေ့ကျင်နေတာဒါကြောင့်ဟာညီလေးအောင်သွေးပဲသွားမှာလဲကွာလောင်းလေကွာဆိုပြီးဖိတ်မှန်တကပြူလိုက်တယ်
အောင်သွေးကသူ့ရှိရာဝင်လာပြီးဘယ်ရမှာတော့ဗျာဆက်ပဲရပဲဗျကားစီသွားမှာပေါ့ဗျနို့ဒါတွေကအေးအဲ့ဒါပြောမလို့ကွာကိုကဒါနာပြုနေတာလေလာထိုင်ထမင်းညော်စားသွားပါဦးကွာဆိုပြီးခေါ်လိုက်တယ်ပြီးတော့သူကိုယ်တိုင်ထမင်းညော်ခုခတ်ထက်ပေးပြီးကဲညီလေးစားနော်အာမနာနဲ့ကိုရင်အကိုကထတ်ထက်ပေးဦးမယ်ဘော်ဘော်ချင်းနေပဲကွာစားလာစားစမ်းပါအကိုကစိတ်မဆိုးပါဘူးဆိုတော့အောင်သွေးမျက်မှောင်ကျုပ်ပြီးနေသားမအောင်ညာခမရအလှလုံနေတာတော့မဟုတ်ပါဘူးနော်မဟုတ်ရပါဘူးညီလေးယာသိတယ်မို့လားကွာအကူကပွဲသားဆိုတော့တခါတလေတော့လိန်လေပြီးတော့ပြောခါတာတည်းရှိတာပေါ့ပြီးတော့ကုသိုလ်ရေးလေးကလည်းအလှမ်းကနည်းနည်းလေးဝေးနေတာနဲ့ဒီနေ့တော့အကူမနေ့ကဟိုပွဲကမျိုးမျိုးမြဲမြဲလေးရထားလို့လာသမျှလူအလှူဒါနပြုမယ်လို့ဆုံးဖြတ်ပြီးတော့ဒါနလေးပြုနေတာပါကွာဆာဆာนี่เลยอามานาเนี่ยตูก็ซ้าสู่ราပြောရသေးတယ်အောင်သွေးစားထားတာဓပကံကုန်လှူပြီအင်းကောင်းတယ်ဗျာထမင်းညော်ဆိုတာဒါမျိုးစီအိတ်နေမှာဗျလုတ်ပါအောင်ဗျကောင်းလုံးလို့ဆိုတာနဲ့ဝါကြီးဟာကမန်ကရန်ပကံသွားဆွဲပြီးထည့်ပြီးသားစားတာစားပါအောင်သွေးရာအကိုကကိုယ်တိုင်မစားနိုင်လို့ကွာအဲ့လိုစားနိုင်တဲ့လူတွေ့ရင်သိတ်အားကြတာအင်းစားဖို့ကိစ္စတော့စိတ်သာချဗျာပြုလို့ဆက်ပဲရဆိုတာမျိုးကပြီးရလွှားရနဲ့နောက်ကားခုံတက်တော့ဘိုက်ကလိုလိုချောင်းပြီးသားဗျအဲ့ဒါကြောင့်အဲ့ဒါကြောင့်ဟမ်အောင်သွေးစကားကိုထပ်မဆက်ပဲဇွန်းကြီးကိုကြိုက်ပြီးငြိမ်သွားတယ်သူလှဲ့ကြည့်နေတာကအခုမှအိယာကအိမ်မုံစုံမွားနဲ့ထလာပြီးခေါင်းကိုတပြင်းပြင်းကုတ်နေတဲ့လွန်ထေးသေးစီကိုလွန်ထေးသေးကအိမ်ဘဝမှာဆက်ကနဲ့ထိုင်ချလိုက်တာမြင်မှလန့်ပြီးဟာဘာကြီးလဲဘာကြီးလဲဟမ်အောင်သွေးရဲ့ကတုံကရင်အမေဝါကြီးလှဲ့ကြည့်လိုက်တော့အောင်မလေးဗျာဟာလန့်လိုက်တာသူမြင်ဘူးနေကြလူတောင်ဆက်ခနဲ့လန့်သွားသေးတယ်လွန်ထေးသေးကတော့ပုံမပြောင်းဘူးမနေ့ကအတိုင်းပဲထမင်းရင်ကောင်းစီပြီးပွာရောက်နေတဲ့သဘင်ကိုငုတ်တုတ်ထိုင်ပြီးတန်းဥဆွဲနေပုံကပုတ်ပါတောင်ကမဲဝနာခွေးဝဲသားသေးဝင်ပန်းထားတဲ့ပန်းကိုရှိုက်နှမ်းမိသလိုမအီမလဲယုတ်ကြီးနေအောင်သွေးကဇွန်ကြီးကိုက်ပကံလေးကိုမှပြီးတုံနေတယ်ပြီးတော့ကတုံငရင်နဲ့အကိုအကိုအဲအဲ့ဒါဘာဘာကြီးရဲ့ဟင်ဘဇက်ကဇွန်မဖြုတ်ရသေးတော့စကားတောင်မပြီးဘူးဒါကိုဝါကြီးကဟမ်းမပြတ်ပြုံးပြီးအဲ့ဒါငါခင်မလေကွာသူ့အနေထားနဲ့သူတော့မစိုးပါဘူးဆိုတော့အောင်သွေးကမျက်လုံးလေးကလေးကလေးနဲ့ဟမ်ဟမ်ခင်ဗျခင်မဆိုတော့လူပေါ့နော်เอวกว่ามาหลาอูล่ะฮะอ๋องเตยอ่ะตะเปี้ยฉายินอืมขาไดส่วนเนาะขะมะจุยทาดาอานาพี่รอหล่าเดหลูပြောมีมาเว้ยบ่ะอะคูรอจนเราไม่ပြောနိုင်หล่าเดဆိုราวจนเราอามาขันมีเน้เด้บ่ะแกๆตั้วพี่เนาะตั้วพี่อมลีเจ้ติถ่าไล่ดาเนาะสุบีบะซัดแท้แท้ทาเดทะมิ้นจ่อซ้งโหตองเปียมะทุ่งไหนเว้ยกุ๊กฉี่กุ๊กฉี่เนี่ยถั่วตั้วเลยดอเด้ဝါကြီးခမရမှာသူ့အကြံစီမအောင်မှန်းတည်တော့စိတ်ပြက်လက်ပြက်ဖြင့်ဒီကောင်မရုပ်ကတော့ကွာငါတောင်လန့်နေဟုရေရွရင်းသာတကယ်ပါအင်မတန်မှမျက်စိရင်းနေတဲ့ဝါကြီးတောင်မှဖြတ်ခနဲ့တွေ့ရင်လန့်လန့်သွားအောင်ကိုသူ့ရုပ်ကြီးဟာကြောက်เสียကောင်းလွန်းတဲ့နေရာမှာပါရမီကောင်းလွန်းနေတယ်ဟောလိဝုဒ်လိုနေရာကိုရောက်သွားရင်တော့တော်တော့ကိုအလုတ်ဖြစ်မှာမကောင်းဆိုးဝါတရက်တစီကားတွေရိုက်ရင်မိက္ကတောင်လူးเสียမလို့တဲ့ယုံမျိုးတိရွက်လေးတွေတဖြည်းဖြည်းကျွေးနေသည်ဆောင်းလေးကလည်းအေးအေးလေးကို့အာကောင်တွေကအငွေ့တွေပြန်တွေ့ရသည့်အထိခြံစီလွန်လာ၏နနဆိုးသောမို့ဘဲပြုတ်တယ်တို့ဤအတန်များနေရအနှံ့စီညမ်းနေ၏ထိုချိန်မျိုးမှာပွဲသားတန်းကထုံးစံတိုင်းလူရှင်းစေနေ့လေနေကင်းနှစ်နာရီလောက်မှအလုတ်ကဖြစ်ကြတာကိုဒါပေမဲ့ဝရိယအကောင်းသူများကတော့အဲ့ဒါမင်းကတက်ကနစ်မှားတာပွဲသားချင်းအတူတူခဲမကိစ္စနဲ့မျိုးမြင့်ထွန်းဤဆရာလုံးမှုကိုဝါကြီးခံနေရသည်ခံရမယ်ဆိုလဲခံကျင်တရားသူလုံးသမျှတစ်ခုမှမအောင်မြင်တာကိုမိန်းမတယောက်ရဲ့အလှအိုမနေ့အိယထမှာကြည့်ရမယ်ဆိုတာအကောင်းပြောထားတာမဟုတ်ဘူးကွာအဲ့ဒါတမင်ကြက်ထားတာ
အဲ့ဒီအချိန်မှာသူတို့တွေကရုပ်ဆိုးဆုံးဖြစ်နေလို့ကိုပြောထားတာကွမနလင်းလို့အိယာထားချိန်မှာကြည့်လိုက်မိမအတော်များများဘယ်တော့မှမလှဘူးကွမင်းဟာအခုဟာမင်းခဲမှာငကိုရဲမှာတရေရုပ်ပေါက်နေတယ်ဆိုတာသိရတဲ့နဲ့အဲ့ဒါမှကြီးကိုမနခဲမှာသွားပြတယ်ဆိုတော့ပြန်စစ်စားကြည့်ပါဦးအင်းအဲ့ဒီတော့ငါဘာလို့ရောက်မှလဲတာပြောပါကွာဝါကြီးကစိတ်ပြက်လက်ပြက်နဲ့ခေါင်းကုပ်ရင်းပြောသည်မြို့မြင့်ထွန်ပြောလဲပြောเสียသူခဲမပုံကူကမလဆုံယူဖုံးစိတ်ဆို၏ဖွတ်နဲ့ရှင်ပြဖွတ်တော်ပွား၏ကျွဲနဲ့နိုင်ဆိုကျွဲစိတ်တူ၏မြောက်နဲ့ရှင်ဆိုပြောကြလို့လဲမြောက်ပင်အောငူရလိမ့်မည်ဆိုသလိုမျိုးဖြစ်နေတာကိုမြို့မြင့်ထွန်ကသူခုံကိုဝါကြီးနဲ့နီယာပြောင်းရွှေ့ထိုင်လိုက်ပြီးလေတံတို့တို့ဖြင့်ဒီမဲ့ငါပြောမယ်အေးပြောယောက်ျားတွေရဲ့စိတ်ကအယက်မူးလာရင်ပို့ပြီးတော့ရဲတင်းလာကြတယ်ကွမဟုတ်တာလို့ဖို့ကလည်းပို့ပြီးတော့သွေးကောင်းလာကြတယ်။အခုကမဟုတ်တာမှမဟုတ်တာ။အေးငါကသဘောဖြစ်ပြောတာကွ။နောက်ပြီးတော့ယောက်ျားသားများအယက်မူးလာပြီဆိုရင်တော်ယုံမင်းမလှလာတတ်တယ်ကွ။မင်းလည်းကြုံမှုမှာပါ။အေးမင်းပြောတာတော့ဟုတ်တယ်လို့ပဲကွ။ငါလည်းမင်းမရတာအယက်မူးပြီးတော့မှားလို့ရခဲ့တာကွ။နော်မဆိုရင်တော့ဒီမိမငါးမျက်စီတည်းချော့လာမှာမဟုတ်ဘူး။အေးအဲ့ဒါကိုပြောတာကွာအဲ့ဒါကိုပြောတာ။မျိုးမြင့်ထွန်းကသပွဲကုံကိုအားရပါရပုတ်ပြီးထောက်ခံသည်။နောက်သူမပင်ပြီးတော့မိမသဘာဝလည်းညာဘက်မှောင်မှောင်ဆန်းဆန်းမှမြင်ရရင်တော့ပို့ပြီးလှလာတတ်တယ်ကွာ။မျိုးမြင့်ထွန်းစကားကိုဝါကြီးကခေါင်းကုပ်ပြီးအေးအဲ့ဒါလည်းဟုတ်တာပဲကွာ။ငါလည်းငါမိမနဲ့ညာဘက်မို့လို့ညာတာကွာနေဘက်ဆိုရင်တော့အဲ့ဒီစိတ်မျိုးပေါက်မှာမဟုတ်ဘူးဝါကြီးရဲ့စကားကိုမျိုးမြင့်ထွန်းကအရှိကခုံကိုအားရပါရပုတ်ပြန်ကအဲ့ဒါကိုပြောတာကွာအဲ့ဒါကိုပြောတာမိန်းမတွေလှလာတဲ့အချိန်နဲ့ယောက်ျားတွေအယက်မှုပြီးတော့အမြင်မှောက်မှားချင်းပေါင်းလိုက်ရင်အဲ့ဒီကိစ္စပြက်ကြောနေမှာအေးအဲ့ဒါလည်းဟုတ်သားပဲကွာငါလည်းငါမိန်းမသူစားကြီးနဲ့ညာတာအဲ့တိုင်းပဲကွာငါလည်းအယက်မှုနေသူကလည်းညာဘက်အိမ်မော်တက်လာအဲ့ဒီမှာမှားကုန်ကြတာပဲ။ဝါကြီးစကားကိုကြားတော့မြို့မြထွန်းကမိမ့်မိန်ကြီးပြုံးပြီးကဲဒါဆိုမင်းလည်းအတွေ့အကြုံရှိနေတာပဲကွ။အဲ့ဒီနေတော့အွန်လိုက်အောင်ပဲရှိတာပေါ့။မြို့မြထွန်းရဲ့အပြောဒါကိုဝါကြီးကဝမ်းသာအားရဖြင့်အေးဟုတ်တယ်။အဲ့ဒီနေကိုသုံးရမယ်။အဲဒါပေမဲ့အဲ့ဒီနေရဲ့ကုန်ကြေးတွေကနည်းမှာမဟုတ်ဘူးနော်။ဟာဒါတော့ကွာမင်းဒီလောက်ကတော့ကုန်ကြခါမှာပေါ့ကွာရေရှည်ဟိုအတွက်လေကွာဓာကြီးထွက်သွားရင်မင်းဘလောက်တက်တာသွားမလဲဒီအရက်ဖိုးတွေကမင်းခဲမာကြီးပိုက်ဆံနဲ့ဝယ်ထားတဲ့ပစုံရောက်ကိုဘလောက်ဘလောက်နဲ့ဝါနေတယ်လောက်တော့မရှိပါဘူးကွာမျိုးမြထုံးပြောမှဝါကြီးရဲ့မျက်စိတဲသူ့ကိုစားသေးခြင်းလွန်းလို့နေကအမေပို့လိုက်တဲ့ပစုံရောက်ကိုသူ့ကိုတော့စီးကန်းနဲ့စားမှပိုးခံမိဟုအကြောင်းပြကအခန်းထဲထက်ပလင်းသွပ်ပြီးဘလောက်ဘလောက်နဲ့ဘဲလော်ဝါသလိုဝါနေသောသူခဲမှတရေပလာကြီးရဲ့ပုံပေါ်လာ၏ထို့ကြောင့်ချက်ချင်းပင်လုံမယ်ကွာဒီကောင်မကြီးအိမ်ကထွက်ဖို့ဆိုရင်တရက်ကွက်လုံးကိုအရက်တိုက်ပြင်မယ်ခုကြွေးကြော်ရင်စိတ်ထဲမှာတော့အရက်မူးလင်တကယ်မားနိုင်ရရှိသောလူစရင်ကိုတွက်နေသည်အယက်မူပြီးမိမကိစ္စနဲ့မှားနိုင်ရည်အရှိဆုံးလူစရင်အလောက်ကိုင်းနဲ့မှားခဲ့တဲ့မြအမှုစရင်ကိုစန်းပန်းတူအဲ့လေဘဘူးတူရာနဲ့ပူရာနဲ့အတူတူပါပဲလေဘတ်စကားပေါ်တွင်ဘရားကျော်ကလမကိုအရှက်မရှိရည်သားစကားလိုက်ပြောဘူးခြင်း90တဦးနဲ့ညမောင်မောင်ဈေးတော်တွင်ချိန်တွေ့စဉ်ပိုးဆိုးပတ်ဆက်အနေထားနဲ့လူမိဘူးခြင်းကွန်ရတဲ့ပြောင်းမှုတွေများနဲ့အချာအမှုကြီးငယ်များများစွာကြန့်ရှိချက်ဖောင်းဇပွဲတို့သူတို့ဆိုင်မှဆိုင်သားများအားအပျော်ခီးဖြစ်ချောင်းသာကိုပို့ရာတခါမှမမြင်မှုသောမိန်းကလေးတယောက်ကိုနင်ငါ့ကိုသိလားငါ့နာမည်စိုးသက်ခိုင်းဟုထင်ရမြင်ရာကောင်းတို့ရာရာနာမည်များကိုပြော၍ပြောင်းဝင်လုံးရင်ငါ့လုံနေသောကောင်းမလေးများထံပီတီတီနဲ့သွားပြီးငနီတူကြောခွဲနီးကအစတင်ယူ၍အရှက်မရှိဝင်လုံးရင်လန်ထိတ်ကဘိမ့်မုံတဲ့ညအချိန်အိမ်ပြန်ရင်တွင်ကတဲ့ရိုးပေး၌ဝိရလက်ကိုပြေဆွဲခြင်း
အဝဟဝိဝဟကိုတစ်ချိန်လုံးခေါင်းထဲထည့်ထားပြီးတန်ဝါဒကိစ္စများမှလွဲ၍ဘာမှမတွေ့တတ်သူအခြားပြစ်မှုမျိုးစုံကြံရှိကောင်းလေးပယံမိသည့်မိန်းကလေးကိုမဆိုသူ့ကိုကြိုက်နေပါသည်ဟုအထင်ရှိပြီးမြင်မြင်သမျှကိုကလိတက်ခြင်းသူတို့လမ်းထဲကကောင်းပါလေးမိသူကိုမဆိုဆက်ပေးပါကစင်ချောက်ကောင်ဖနက်တရံဝဲကတော့မိဟုတရားဝင်ကြညာထားဘူးခြင်းလမ်းထဲကကျောင်းသူတယောက်ဤအိမ်ကိုဖယဲသည့်နေစဉ်ပို့၍ပိုးပန်းပူခြင်းဖယားပွဲသည့်ညောင်မဲအောက်တွင်ကောင်းပါလေးတယောက်ကိုထိုင်ကတော့၍ရည်သားတကားပြောဘူးခြင်းအခြားပြစ်မှုများစွာထုံးနိုင်109 130တက္ကစီကားမောင်းသည်ဟုအကြောင်းပြပြီးခက်ပြက်ပြက်မိန်းကလေးများနဲ့တွဲခုတ်ဖူးခြင်းပြောစရာရှိသည်ဟုခေါ်ပြီးကောင်းမလေးတယောက်ကိုရီးသားတကားပြော၍ပါးကိုထောက်ဖနက်နဲ့အခုတ်ခံရဘူးခြင်းပွဲစဉ်တွင်ကောင်းမလေးတယောက်ကိုခလုတ်တိုက်ဟန်ဆောင်ပြီးမတော်တရောနေရာအားဆွဲမိ၍ရက်ွက်ယုံသို့သွားရောက်ဖြည့်ရှင်းရဘူးခြင်းအချောက်ခံဆောင်၍ကောင်းမလေးများ၏လက်နှင့်အခြားရာဝတ္ထုများကိုရလင်ရသလိုထီကပားဤကပားလှုပ်ဖူးခြင်းအခြားပြစ်မှုများစွာအောင်သွေးစပယာအယက်မူလာလင်တွေ့ကြရမိမများဤအိမ်မော်တက်၍ချဲ့ဖြေတောင်းတခြင်းမိမမှန်လင်မြည်သူကိုမဆူလက်ဆောင်ပစ္စည်းဝယ်ပေးဖူးခြင်းသင်းမောပင်ထမိန်ပတ်ထားလင်တောင်းအမထင်၍အဖုအထစ်ဝင်ဆန်းတတ်ခြင်းကလေးမရှိပါဘဲနဲ့ကိုပိုင်ချိုလိန်ဝယ်၍သုံးဆွဲခြင်းနဲ့အခြားပြစ်မှုများစွာစသဖြင့်ယခင်လူများထက်တဏအင်အားမလျော့သောဒေါန်းဒေါန်းပြေကိလေသာပိုင်ရှင်များကိုလက်ဂျိုပင်ကောက်အောင်ကြီးဝက်လက်မြို့ထုထက်ရန်ကုန်တင်မောင်တီကျောင်းဆရာစသဖြင့်တဏရာကဗဒနာကိလေသာထာဝရစရိယကာမတံဝညာနာမဟာဗလက်ကာယကြီးများစရင်ကိုပြုစုရရှိလေသည်လူစရင်စာရွက်ကိုကြည့်ပြီးဝါကြီးသဘောတွေကြနေသည်ဒီလူအင်အားနဲ့ဆိုရင်တယောက်မဟုတ်တယောက်တော့မျက်စိမှောက်လောက်ပြီးကံကောင်းလင်နှစ်ယောက်ပြူးသုံးယောက်ပြူးတောင်ဖြစ်နိုင်သေး၏ဒီကောင်းလေးငါခဲမာယူမူမူနဲ့လှုပ်ပြီးတော့ဓာထုံးမှုတွေပါတဲ့တောင်ဖြစ်နေမှအခဲဟူ၍ပင်တွေးပူမိသေးသည်အားလုံးကတော့တဏှာရာကတွင်လက်မယွန့်ကြီးသာရွှွင့်မြေပြောပြောမြင်လင်တောင်ခလုတ်တိုက်ချင်အောင်ဆောင်ပြီးချော်လဲရောထိုင်မှောက်အိတ်ချင်သည့်လူများကနန်းညံ့မှထခုံရင်ရသူများသာဤလူများနဲ့မစွန်လင်မြည်သူနဲ့စွန်တော့မည်နီဝါဤတွေ့ရင်အပျော်ကြီးပျော်ကပြုံးလိုက်မည်သည်နောက်မှဒီလူတွေအလုံးကိုလိုက်ဖယ်အောင်မှပဲဟုအကြံရပြီးအိမ်ပေါ်မှဆင်းလိုက်သည်အိမ်ပေါ်မှဆင်းစဉ်ရင်မြို့ထဲကနေငိုင်းငိုင်းဆိုင်ဆိုင်နဲ့ပြန်လာတော့ဘဘူးကိုဆန်းကိုတွေ့ရသဖြင့်နမိတ်ကောင်းမည်ဟုဝမ်းသာသွားမည်သည်ဟုတ်သည်လေသူပထမဦးဆုံးရွေးချယ်ထားသည်ကလည်းကိုစမ်းမယ်မဟုတ်ပါလားထို့ကြောင့်ပျော်ရွှင်စွာဖြင့်ဟေးကိုစမ်းအလုတ်ကပြန်လာတာလားကိုစမ်းကခြေလှမ်းရပ်ပြီးသူ့ကိုကြည့်ကဟုတ်ကဲ့ကိုဒီနေ့အလုတ်ဆော့ကြီးပြီလို့ဆော့တော့ပဲပြန်ခဲ့တာကိုစမ်းရဲ့အဖြေစကားကိုနားထောင်ပြီးဝါကြီးကကိုစမ်းရဲ့ပခုံးကိုရင်းနှီးစွာဖက်ကာကိုစမ်းကိုပြောစရာရှိလို့ပြောကိုဘဘူးကိစ္စလားကိုဆန်းကသူနဲ့ဆိုင်တာကိုပဲတွေးပြီးပြောသည်ဒါကိုဝါကြီးကခဟဟရဲရင်မဟုတ်ပါဘူးကိုဆန်းရာအခုဟာဒါလုပ်ဖို့ဆိုပြီးလက်သီးကိုစုပ်ပြီးလက်မလေးကိုကကြွက်ကနေစုပ်ပြလိုက်သည်ဟမ်အရက်တိုက်ဖို့ကိစ္စဟုတ်လားဘယ်တော့လဲအခုလားကိုဆန်းကအရက်ဆိုတဲ့အတန်ကြာတာနဲ့ရောက်ခမကိုငွေတုံးနဲ့တပြိုင်တည်းထဲမြင်လိုက်ရသလိုဟိုပိုက်ဆိုင်ကကျွန်တော်အတွက်လားအတော်ကဘယ်တော့ပြန်မလဲမေးသလိုပင်အငမ်းမရမေးသည်ဒါကိုဝါကြီးကမူမူလေးပြုံးပြီးဟာဟိုအခုတော့မဟုတ်ဘူးငါကြီးကဒါပေမဲ့ဒီညဟာဒီညကြိုက်ပြီဗျာကိုတော့ကိုတိုင်ဆော်မဟဲ့ကိုဆန်းကဝမ်းသာအားရထဟော်သည်ဒါကိုဝါကြီးကပင်ဆက်၍ပို့ပြီးတော့ဝမ်းသာစရာကောင်းတာကိုဆန်းတယောက်တည်းမဟုတ်ဘူးအဖော်တွေနဲ့ဗျဟင်ဘယ်သူတွေပါသေးလဲကိုစမ်းဤငမ်းမရအမေဘယ်သူတွေဆိုတာကတော့ဝါကြီးကလူစရင်ကိုမပြောသေးပဲကိုစမ်းကိုကြည့်သည်ကိုစမ်းကငေးလျက်ကိုစမ်းပူပြီးသိကျင်နေတဲ့အချိန်ကျမှဝါကြီးကကိုစမ်းကိုဝမ်းသာသွားအောင်လူစရင်တွေရေတွက်ပြလိုက်သည်
ကောင်းလေးရဲ့ချက်ဖောင်းရဲ့ဟာတော်ပြီတော်ပြီကျွန်တော်မတော့တော့သူစကားပဲမဆုံးကိုစန်းကထထားလိုက်သဖြင့်ဝါကြီးသည်အံ့အားတင်သွားလျက်နောက်သိကျင်စောနဲ့ဟမ်ဘာဖြစ်လို့လဲကွာဘာဖြစ်ရမှာလဲဗျာဒီကောင်လေးက generation နှာဘူးစစ်စစ်ငယ်ဖြူနှာဘူးရာသက်ပါနှာဘူးတွေဗျာပြုတ်က genius arcanu နှာဘူးခဏတာနှာဘူးပဲရှိသေးတာဗျာဒီလိုနှာဘူးစစ်စစ်တွေနဲ့တွဲမတော့ချင်ဘူးဗျာကိုစန်းစကားကိုကြားတော့ဝါကြီးတစ်ဖက်ကလည်းဝမ်းသာတစ်ဖက်ကလည်းဝမ်းနဲ့သွားသည်ဝမ်းသာသွားရသည်ကငယ်ဖြူနှာဘူးထာဝရနှာဘူးစစ်စစ်တွေဆိုတာသိလိုက်ရလို့ဝမ်းနဲ့သွားသည်ကအာဂါနုနှာဘူးကသူတို့နဲ့မလိုက်ဘူးမတော့ဘူးဆို၍တို့ဗိမဲ့သိတယ်မို့လားပွဲသားဝါကြီးဝါကြီးပွဲသားပဲဒါလောက်နဲ့တော့အလျှော့ပေးရထုံးစံမရှိထို့ကြောင့်တစ်စက်တက်ပြီးလာခဲ့ပါကွာငါစေတနာနဲ့တိုက်တာပါလာကြပါဦးဗျာ။ဘာဖြစ်လို့လဲကွာ။စိန်မူဒူးစာဒူးလိုက်စမ်းပါကွာ။သူစကားကြောင့်ကိုဆန့်တင်းသွားပြီးသူ့ရဲ့သေးကျင်သောမျက်မှောက်ကိုမေ့စင်ဆွေဆောင်ကဘာလို့ဒူးရမှာလဲဗျာ။ခမဆန့်ကြည့်ခြင်းလို့လား။ငါပြောတာအင်္ဂလိပ်လိုစိန်မူဒူးစာဒူးလို့ပြောတာပါကွာ။အမှန်တော့အတိတ်ပဲကဘယ်ရောက်သွားမှမသိ။သူတို့ချင်းတော့အစဉ်ပြေးနေသည်။ဒူးကြပါဦးဗျာ။ดูไล่บ่ากว่าดูบูซุถ้าเพียงดีโลกวาจีก็อาจารย์กงกะลงซ้าเฉ็ดปีบะโลเลยกูสั่งงาอเมเมนดูเหมือนซะเนาะงาก่อไปเหมือนบ้าเปียขะมะตะกาตะบ้อยูเนี่ยเปล่าบ่ากว่าเมนดูซาดูไล่งาก่อไปเหมือนฮะขะมะยี้อ่ะปโยลิเก้ลิบ่าล่ะเปียดีล้ํามาละตี้แจ่นเน่ซอเรล้ําละตี้หมองซ่าเน่เปียเนาะขะมะซ้าเยซ่านจีလမ်းလက်သေးကြောင့်တိသွားမယ်ကိုဆန်းကလက်သေးထောင်ရင်ပြောပြ ਈ ဒါကိုဝါကြီးကပြပြသလဲဖြင့်အဲတမျိုးမထင်ပါနဲ့ကွာငါကော့ပေးမယ်ဆိုတာကော့တေးတိုက်မယ်လို့ပြောတာကွာကော့တေးကော့တေးကော့တေးကိုဆန်းဤမျက်လုံးနဲ့မိအောင်ဆုံးများလင်းလက်သွားသည်လက်လက်လက်ချင်တရားသူ့လိုဘဘူးဆရာတယောက်အနေနဲ့ကော့တေးကိုဘယ်သို့တောက်နိုင်အံ့နီထို့ကြောင့်ကျွန်တော်ဒူးမယ်ဆိုရင်တော့ခမရတကယ်ကော့ပေးမှာနော်ကော့ကိုကော့သေးရမယ်ကွာအေးဒါဆိုရင်တော့ဒူးပြီဗျာကိုစန်းအဖြေလဲရရောဝါကြီးဝမ်းသာအားရလက်သီးနှလုံးကိုခါတစ်ဖက်တစ်ချက်သို့ဆွဲချရီကီသွင်းကထော်သည် Yes ဘာဗျာကိုဆန်းရဲ့ချက်ဖောင်းရဲ့ထွန်းနိုင်ရဲ့အောင်သွေးရဲ့ပါမယ်မကောင်းဘူးလားမကောင်းဘူးမကောင်းဘူးအဲ့ဒီလူတွေပါရင်ကြုတ်မလိုက်ဘူးကောင်လေးကြီးမြက်ကလေးဆံပြာအော်တန်းဟမ်ဘာဖြစ်လို့လဲဘာဖြစ်ရမှာလဲဗျဒီလူတွေကအယက်လေးများဝင်လေမာစိတ်ကတဲမှွန်ပြီးတော့ဆက်စလူထားကြတာကိုဗျတို့တို့လူသဘာရင်တွေအိမ်တွေနဲ့ဘူးတွေကြတော့သိခါကြတာဗောဗျကောင်လေးရဲ့တကားကြောင့်ဝါကြီးပျော်လဲပျော်မပျော်လဲမပျော်ဖြစ်သွားရည်ပျော်သွားရခြင်းအကြောင်းကသူလူရဲမှန်မှုကြောင့်ကြည်လေဒီလူတွေအားလုံးအချင်းချင်းပဲတယောက်ကိုတယောက်ကြောက်ရလောက်သူများမဟုတ်ပါလားမပျော်ရသည်ကနှာကိုင်းကျုပ်ကြီးနှာဘူးနှစ်သိန်းအားဟုသမုတ်ခံရသောကောင်းလေးမလိုက်နိုင်ပါဟုအကြောက်ခံညှင်းဆန်နေ၍ဒါပေမဲ့သိတယ်မို့လားပွဲသားဝါကြီးလေဒကားအရာမှာသေသွားမယ်မသေးရင်တောင်လေလောက်တော့ဖြတ်သွားမယ်။သူ့လိုချင်တာကိုတော့မရရအောင်ပြောရမှာပေါ့။လုပ်ပါဗျ။ခမရမှာမလာရင်တော့ကျုပ်ကတသက်လုံးစိတ်ကောင်းမှာမဟုတ်တော့ဘူး။နေပေါ့ဗျာ။စိတ်မကောင်းလဲလဲသေးပေါ့။ကောင်လေးကမေးယိုကားကြီးနဲ့လမိုင်းမကတ်သောအိုက်တင်နဲ့တစ်ဖက်လှည့်၍မူးနေပါ၏။ဒါကိုဝါကြီးကခေါင်းကုပ်အကြံထုတ်ပြီးဟိုလေဗျာ။ဒီကိုဆန်းတို့ချက်ဖောင်းတို့ဆိုတာဟိုကိုကောင်လေးနဲ့ရှင်းလိုက်တော့ဘာမှမပြောပါလို့တဲ့မော်လီကျူးနှာဘူးလေးတွေပါလမ်းထဲလောက်မှာဟိုလက်သီးတရားရဲ့တဲ့လမ်းလက်သီးလေးတွေပါဗျာကိုကောင်လေးတို့လိုဒုနဲ့တဲ့နဲ့အပီပင်ဘူးခဲ့တဲ့လမ်းမှာလူကြီးလမ်းလူကြီးကောင်လေးဆိုတဲ့နာမည်ကောင်းမျိုးလည်းတခါမှမရခဲ့ဘူးပါဘူးတမိုင်းမတွင်ဘူးပါဗျာနော်ဝါကြီးတကားကြောင့်ကောင်လေးစိတ်ကြီးဝင်သွားသည်ဟိုကသူ့ကိုအပီပင်မနေတာကိုအဲ့ဒီလိုမဟုတ်ဖဲနဲ့ကိုကောင်လေးတို့လို
သမိုင်းတွင်သမိုင်းဝင်မဲ့လူမျိုးသူတို့ခမရလဲအရက်လေးအတူတောက်ပြီးတော့နှာဝရပြုအဲ့လေဂါရဝပြုရင်မှာပေါ့လေဟုတ်ဘူးလားဂါရဝဆိုသည့်တလုံးပါလာသည်နဲ့ကောင်းလေးခေါင်းထောင်တက်လာ၏သူခမရလဲတသက်နဲ့တကူမိသူကများအဖက်လုပ်ပြီးအရေးတူပြုခြင်းခံရသည်မှမဟုတ်တာထို့ကြောင့်ထိုအစီအစဉ်ကိုကောင်းလေးစိတ်ဝင်စားသွားသည်သို့သောဤမြလောက်နဲ့ကျေနပ်လိုက်ပါလင်သူအားလူလဲကောင်းတွင်ဆက်စလူထလာကြီးဟု၍ကဲ့ရဲ့ခံရမည်ဆို၍ဟမ်မလိုက်ချင်ပါဘူးဗျာခုမူလိုက်သေး၏ဒါကိုဝါကြီးကကောင်းလေးဤပခုံးကိုခတ်နှဲ့နှဲ့လေးကင်လှုပ်ကာလိုက်ခဲ့ပါဆိုက်ကားနဲ့ခေါ်ပါပါအောင်မဲဆိုက်ကားနဲ့ခေါ်တိုင်းလိုက်တဲ့အတန်းစားရမယ်မှတ်နေလားကောင်းလေးကခါပေါ်လက်နှစ်ဖက်နောက်ပြန်ထောင်ရင်ရန်တွေ့တယ်။ဒါကိုဝါကြီးကတဖြဲကြီးနဲ့မထင်ပါဘူး။ဟိုလေကော့တေးတိုက်မှာပါ။ကော့တေးအတန်ရသည်နဲ့ကောင်းလေးမျက်လုံးအည်လဲ့သွား၏။ပြီးသည်နဲ့ညောင်နာနာအတန်လေးနဲ့ခမဒါဖြစ်ရင်တော့ဒူးပြီဗျာဒူးပြီဗျာ။သူစကားကိုဝါကြီးကဖြစ်ဆွဲ၍ကိုတေးဦးတော်မှာအိမ်မှာရှိတဲ့ဂံမလားနဲ့ဒူးရမှာဗျဒါကြောင့်ကိုတေးဂံဒူးရည်သံများစီညံသွား၏ထို့အတူချက်ဖောင်းနဲ့ထွန်းနိုင်တို့ကလည်းဒူးပြီဗျာဒူးပြီကိုတေးဂံဒူးနဲ့ဒူးကိုဒူးကြမယ်ဝါကြီးအကျက်စီအောင်တော့မီမှုလေလေးတချွန်ချွန်နဲ့သူလုတ်เสียရှိသေးသည်ကိုပျော်ရွှင်စွာလှုပ်နေ၏ဒါကိုသူမိမကအခန်းထဲမှအောင်ကြီးဆောင်ကြီးထွက်လာပြီးဒီမှာကိုဝါကြီးရှင်အခုတလောဘာတွေဖြစ်ပြီးဘာတွေကြံ့စည်နေရလဲပြောချင်ဝါကြီးမိမအာနုဘလသူစာ၏အမေအာနုဘလဆိုသည်မှာတရေဘလထက်လည်းသေး၍လူသားထဲမှာအကြီးဆုံးဖြစ်သောဘလမျိုးဖြစ်သည်ဖြင့်အာနုဘလဟုပေးထားခြင်းဖြစ်၏ဒါကိုဝါကြီးကတစ်ဖက်ကဝီစကီတဖက်ကရမ်မလင်းကိုအရက်ပေါင်းစုံလောင်းထည့်ထားသောဇလားကြီးတဲ့ကိုတွန်ချပြီးငါကဘာလုပ်နေလို့လဲဇာကြီးရ။အော်ရှင်လုံနေရရှင်မသိဘူးလားယ။တလုံးကလည်းမနှက်ဆောဆောစစ်စစ်အင်းရှိမှခုံချပြီးတွေ့သမျှမြင်သမျှလူကိုရှင်လက်ဖက်အဖြော်တိုက်နေရလေ။အခုလဲဟင်ရှင်အရက်တွေအစုံရောပြီးဧည့်သည်တွေခေါ်အရက်တိုက်မိတဲ့ရှင်ဘာလီကြံ့စီနေရလဲ။မင်းမသိပါဘူးဇာကြီးရဲ့အေးလေမသိလို့မေးတာပေါ့အေးမသိရင်တိတ်တိတ်နေသားဒီအိမ်မှာပိုက်ဆံရှားနေရတာငါလားနင်လားဝါကြီးရဲ့ခန့်ငေါငေါစကားသံငွေရှာလာကတော့ရှင်ပေါ့ဒါပေမဲ့ရှင်ကငွေမှမတုံတက်တာကျမတုံပေးလို့ရှင်ငွေလေးကုန်နေတာကိုရှင်ကအကျေစွမတင်တဲ့အပြင်ဒီကတနေ့တနေ့သူရှာတဲ့ငွေကိုဘလို့တုံးရမယ်ဆိုတာကိုမနေ့ကွက်ချပြီးစီမံတုံးဆွဲနေရတာကိုသူမိမအာနုဘလာကြီးပွားစီပွားစီပြောရင်အခန်းထဲဝင်သွား၏။ဝါကြီးကဤသို့ပင်မိမကိုတော့နိုင်သည်။ဒီညမှအကျစီမအောင်ရင်တော့ဘယ်တော့မှအောင်မြင်မှာမဟုတ်တော့ဘူး။ဟုရေရွရင်ပြင်းပေဆိုသောအရက်ဥယေအစီကိုဇလားထဲလောင်ထည့်လိုက်လေတော့သည်။ညခုနှစ်နာရီခန့်တွင်ဝါကြီးဤသို့ချိန်ထားသည့်လူသံကောင်းများလက်နက်အစုံတက်ဆင်၍ရောက်လာရ၏။သူတို့၏လက်နက်မှာအလကားရသည့်ပါဇက်နှင့်ကပ်ပါနေသည့်ရှာများသာ။ဟာလာရလာရ။တို့ကခမရတို့အားလုံးလူစုံမှလာပါမလားလို့စိုးရိမ်နေတာ။ဝါကြီးအိမ်ပေါ်တက်လာသူများအားလုံးသည်တယောက်ကိုတယောက်ဆွေဆောင်ကြည့်ကြသည်။၁ကိုစံ၂ကောင်းလေး3ချက်ပေါင်း4ထွန်နိုင်5အောင်သွေး6ကိုလက်9အောင်ကြီး10မြို့ထူထက်9တင်မောင်တီအာလုံးပေါင်း9နဝင်အောင်အတိတ်နဲ့အောင်နမိတ်ကတော့ပြပြီဗျဝါကြီးဝမ်းသာလုံးတွေစို့နေသည်လာသမျှလူတွေကလည်းအာလုံးဆရာကောင်းတွေကြီးပဲမို့တယောက်ကိုတယောက်အလွတ်မပေးပဲကြည်နေကြသည်ဒါကိုဝါကြီးကပင်စတင်၍ကဲဒီနေ့ကျွန်တော်ရဲ့ဧကံပွဲကိုကြွားရောက်လာရတဲ့လူကြီးမင်းများကိုကျွန်တော်ကိုယ်တိုင်ဆက်ဟတ်ထားတဲ့အက
ကောင်းဆုံးကော့ဒေးနဲ့အက်ခံပါမယ်။အားလုံးပျော်ရွှင်စွာတောက်သုံးပြီးတော့အတွေ့အကြုံများဖလှယ်ကြရအောင်။ကဲစပြီဗျာ။ဆိုပြီးအားလုံးကိုအရက်တစ်ခွက်စီမောက်မောက်ထည့်ပေးလိုက်တယ်။ပြီးတော့သူကိုယ်တိုင်ကခွက်သေးသေးလေးသာယူထားပြီးသူ့ခွက်သေးကိုမြှောက်ပြီး Guy Cheers အားလုံးခွက်တိုက်ပြီးတော့အရက်မကုန်ပဲခွက်ပြန်မှချကြပါနဲ့။အရက်မကုန်ပဲခွက်ပြန်ချရင်အရက်သမားသိခါကြပါမယ်။ရည်ဆုံးပြောပါတယ်ဒါကြောင့်ခွက်ကိုမချကြီးထဲ့ထားတဲ့အရက်ကိုအကုန်တောက်ကြီးလုံးမှာပါဂိုင်းစပြီဗျာဆိုပြီးခွက်ကိုချွင်ငနဲ့တိုက်ပြီးသူကိုယ်တိုင်ဥဆောင်ကခွက်တစ်လုံးကိုကုံအောင်တောက်ချလိုက်သည်ကြံဖိတ်ရထားသောဂျလေဘီဧည့်သည်တော်များကလည်းသူပြောသည့်အတိုင်းခွက်ကိုယူကာတချိန်လုံးမော့ချလိုက်ကြသည်အာဟူသောရေရွတ်တန်နဲ့အတူအားလုံးမျက်ခွက်ကြီးများညီတက်လာကြသည်။ဝါကြီးကအားလုံးကိုပြုံးပြုံးကြီးဝေ့ကြည့်လိုက်ပြီးဘယ်နဲ့လဲဝါကြီးရဲ့ကော်တေးကောင်းရဲ့နော်ဆိုတော့ငတိတွေကကော်တေးဆိုတာဘလို့လဲလို့ဘယ်သူမှဟဟတောက်ဖူးတာမဟုတ်တော့အသီးသီးခေါင်းငိမ့်ပြီးကောင်းရဲ့ဗျာလေချောင်းလေးကိုမိသားနဲ့ထိုးလိုက်သလားမှတ်ရတယ်အဆက်အတိုင်းပါပဲဗျာဂုတ်ဒေးပါဗျာအလွန်မဲ့သတိဖြင့်ရေရွတ်ကြကုန်၏စိတ်ထဲတွင်တော့ဩကော့တေးဆိုတာတော့အယက်သမားတွေကော့နေအောင်တေးထားတဲ့အယက်ပါလားဟုတွေးမိနေကြသည်ကဲဟောဒီမယ်မြေပဲဗျာရုရှားယက်သမားတွေဆိုရင်ဒီအတွက်အဆက်ကိုသိကြိုက်တာဗျကော့တေးနဲ့မြေပဲလောက်လိုက်ဖက်တာကဘာပေါ်မှာမပေါ်သေးဘူးဆို၍မြေပဲစားလော်ထုံနှစ်ထုပ်ချပေး၏သူသဘောကတော့အယက်သားများများတော့မြမြမှုအေးရောဆိုပြီးလုံနေတာပါ။အရက်မှုလာပြီးဆိုတခါတည်းတန့်အစဉ်ပြေအောင်ဝတ္ထုတွေထဲမှာပြစ်မှုအကျွလွန်ဆုံးဆိုတဲ့အိမ်သာတော့ငိုတောင်းဓမျက်စီးနဲ့လှဲ့ကျင်းရှင်လင်းပြီးသားဒီခေမဆိုတဲ့ဟာကြီးဒါမှလင်မရရင်ဒီတသက်လင်ရတော့မှာမဟုတ်တော့မရလို့မဖြစ်ရကိုရရမီပတ်စဝါကြီးတဲ့ကွာဝက်စည်းတင်တာတောင်းပွဲသားလုတ်ခဲ့တဲ့ကောင်ဒင်းတို့မူးရင်ပြီးပြီမြမြမှုမှသူ့အကြံစီအောင်မြင်ပါဟုဟိုကောင်တွေကလည်းဝါကြီးတကခံထားတာမှုဘာမှမပြောတာဘူးအောင့်သက်သက်နဲ့မိဘတစ်စားနှစ်စားဆွဲယူပြီးစားကြရသည်ဒါကိုဝါကြီးကခွက်သီးသီးကိုအရဲမောင်းမောက်စီထည့်ပေးလိုက်ပြီးကဲလောက်ရပါအောင်ကွာကော်တေးကောင်းတော့သူ့လိုလိုအရန်ကိုချိုးတာဟုတ်ဗျကဲတောက်လိုက်ကြအောင် Cheers အလုံးခွဲ့မြောက်ပြီးချွင်ငနဲ့တိုက်ခါမော့မြူချရပြန်လေသည်အမီးမရှိတော့အာဘူးသာဒီတစ်ခွက်မှာတော့လူတိုင်းထိသွားပြီအလုံးရဲ့မျက်နှာကြီးများခရမ်းရင်သည်ချင်းပြီများလို့ရဲပရောင်ထွက်ကုန်ပြီဒါကိုဝါကြီးကမျက်နှာရိပ်မျက်နှာချေကြည့်ပြီးအရက်ကိုထက်ငဲ့ပေးပြီးနေသမအောင်မြဒီလာသမားဧည့်သည်တွေထဲမှာကိုကောင်လေးကတဲဆွန်ဆိုပြီးတော့ကြားဘူးပါရောလားဗျလုံဆက်ပါအောင်ကိုကောင်လေးရဲ့အများတွေ့ကြုံဆိုတော့ရက်ကလေးကလည်းထွေးနေနောက်သူနဲ့ရှင်ဘောရှင်ဘက်နှာဘူးတွေကြားမှာမှသူ့ကိုအရင်စပြူတာဆိုတော့ကောင်လေးကလည်းမန်တက်သွားကသူ့ရင်ပတ်ပြားကြီးကိုရှစ်ထုတ်ပြီးစွန်ချက်ကတော့ပြောမနေပါနဲ့ဗျာကျုပ်ကြောင့်ကိုဝတ္ထုဖွဲ့ပြီးတော့ရုပ်ရှင်ရိုက်မယ်ဆိုရင်တော့စွန်ချက်ကတော့ကန်းကုန်မယ်ဆိုပြီးတော့နာမည်ပေးရမှာဗျာကြည့်လေကျုပ်အခုတွဲနေတဲ့ကောင်မလေးကကျုပ်ရဲ့24အောင်မြောက်ရည်သားဗျာโอ้ဟုတ်လားวายี้อ่ะอ้ายาบ้ายาถอกกันนี่เปียนเนี่ยหลูတွေကမျက်နာရှုံမဲ့กုံဤဒါကိုမသိကျင်အောင်ဆောင်၍កောင်လေးကဆက်ပြီးဟုတ်တယ်ဗျកောင်မလေးရဲ့မျိုးရိုးကတိတ်ချမ်းသာတာဆွေကြီးမျိုးကြီးတွေပေါ့ဗျာသူစကားကိုထုံးနိုင်ကကြားဖြတ်ပြီးဒါဆွေကြီးမျိုးကြီးလဲလမ်းထိတ်ဆိုင်ကားကြီးမှာခဏခဏတွေ့နေလို့ยุคကแท็กซี่ပေါ်တင်ပြီးတော့လုံးမလို့ကြမ်းနေတော့ခမ ्या ပဲยุคကိုဖဏတ်တရံกระโดดပြီးတော့ငါလုံးမရသေးဆိုပြီးတော့လိုင်းဝင်သွားတာမှတ်မိလားထွန်းနိုင်တကားကြောင့်ကောင်လေးကျုံဝင်သွား၏ထွန်းနိုင်ပြောတာအမှန်ဒီကောင်မလေးကိုစိုက်ကားကိတ်မှာခဏခဏတွေ့ရလွန်းလို့ထွန်းနိုင်ကမတင်ငါဖြစ်နေတော့ကောင်လေးကထွန်းနိုင်ကိုစင်ချောက်ကောင်ဖနက်တရံကတော့ပြီးစီယုံသွားတာသူခမရဘလို့ပြန်ပြောရမှန်းတောင်မသိဖြစ်နေသည်သို့သောသူကသူ့ကိုယ်သူလူလေလူဝါဆိုပြီးတတ်မှတ်ထားတဲ့လူမဟုတ်ပါလားဒါကြောင့်သ
စကားကိုပြန်ဆက်လိုက်ပြီးအဲ့ဒီဆိုင်ကားကိမှတွေ့တွေ့နေတာသူ့ကိုလူမိုက်လေးကိုသူ့ဖះအမွေဖြတ်ပြီးတော့ပြစ်ထားလို့သူကလာကြည့်တာပါကွသူ့ကခဏအခြေပြက်ပြီးတော့ဆင်းရဲသွားတာကွမှန်တော့သူ့အဖေအေးသူ့ဖေဥအောင်တော်လေးမြင်းခွာတန်ရိုက်တာအခုရန်ကုန်မြို့မှာမြင်းလည်းမရှိတော့လို့အလုပ်ပြောင်းပြီးတော့ဖနှက်လိုက်ချုံနေတာဘယ်တော့မှချမ်းသာဘူးလို့လေသူစကားတောင်မဆုံးသေးဘူးကိုစန်းကထအလုပ်ပြန်သည်အားလုံးကမွေမွေချင်းချီမြင်နေကြသူမို့တော်ယုံနဲ့လှဲ့လို့မရနိုင်ဒါပေမဲ့ကောင်လေးသည်ကောင်လေးပဲလေဘယ်အလျှော်ပေးခြင်းလိမ့်မတော့သူ့ဖေဟာဆင်းရဲပေမဲ့သူတို့မျိုးရိုးကထောင်ထဲမှာလေထောင်ထဲမှာတဝက်ယူကျော်ရက်ွက်ထဲမှာတဲစုပ်တွေပေးမှာကပ်ပြီးတော့နေနေတာတဝက်ကောင်လေးရဲ့စကားမဆုံးခင်ချက်ဖောင်းကထပြောပြန်သည်ကောင်လေးကဟိုဘက်လည်းလှဲ့မရဒီဘက်လည်းလှဲ့မရဖြစ်နေသည်သို့သောသူကဒီလိုလူတွေကြားထဲမှာတော်ယုံနဲ့တော့အလျှော်မပေးကျင်တာကြောင့်မင်းတို့ကသူ့ဖိုးမှမသိတာကွာသူ့ဖိုးကသင်္ဘောသားကွာအေးအဲ့ဒါတော့ဟုတ်တယ်သူ့ဖိုးကသင်္ဘောသားစစ်စေးဗျဒီတခါတော့သူ့စကားကိုတင်မောင်တီကထောက်ခံသည်ဒါကြောင့်ကောင်လေးကမန်တက်သွားပြီးအဲ့ဒီသူ့ဖိုးစီကအမွေတွေရတော့ဘာသူ့ဖိုးစီကအမွေရမှလဲကွာသူ့ဖိုးကဒလနဲ့ရန်ကုန်ပြေးနေတဲ့တင်မောဘောကလက်မစစ်သူ့ဘာသာသူတော့ငတ်သေးတာဘာအမွေပေးနိုင်မှလဲတင်မောင်တီဆက်လိုက်တော့စကားကြောင့်ကောင်လေးရဲ့မျက်နှာဇီးရွက်လောက်သာကျန်တော့သည်အတန်ကြာမှဒါပေမဲ့ဟိုသူ့လက်ထက်မှာဟိုရိုးသားကြိုးစားပြီးတော့ချမ်းသာရင်ချမ်းသာမှာပေါ့ကွာအဲ့ဒါမျိုးတွေကလောကမှာဒုနဲ့သေးဟာဘူးသူ့စကားကိုအောင်ကြီးကဘာကိစ္စချမ်းသာမှာလဲဗျဆိုက်ကားကိမှာယောက်ျားသားတွေနဲ့တယုံယုံနဲ့တွေ့လို့ဟိုရဲရတောင်ကြော်စောနဲ့ဖမ်းဝန်ခံထိုးခိုင်းပြီးတော့ပြန်လွှတ်ထားတာအခုသူ့ခင်ဗျာဟိုဟာလည်းလုံမရဒါလည်းလုံမရနဲ့ဖယဲသီးနေပြန်တို့ယူပြီးတော့ရောင်းနေရတဲ့ဟာကိုအောင်ကြီးစကားကိုမျိုးထုထက်ကပါဒါပေမဲ့သူတို့မျိုးရိုးကတတ်ပါတယ်သူစကားကိုကောင်လေးကခေါင်းထောင်ထလာပြီးအဲ့ဒါပြောတာကွမျိုးထုထက်ပြောပြလိုက်စမအောင်ကွမင်းပြောမှနားဝင်မဲ့ကောင်လေးပါမျိုးထုထက်ကကောင်လေးကိုမျက်စောင်းထုတ်ကြည့်ပြီးဟုတ်တယ်သူတို့မျိုးရိုးကတတ်တယ်လူခေါင်းတယောက်မှအယောမခံဘူးလူစုပ်ကြီးတက်တက်တန်တန်လေးစုပ်နေတာကောင်လေးအမိမဲ့သားရင်ထဲကားလိုပါဇက်လေးဟာစီဟာစီဖြစ်သွားသည်ဒီလူအားလုံးကရက်ွက်ထဲမိမတယောက်ရောက်တာနဲ့ခရီးသည်တွင်းကြတိနေသူကြီးမို့ဘာမှလှိမ့်လို့မရဒါကိုဝါကြီးကပင်ကြားဝင်၍ကဲလေဘာပဲပြောပြောရည်သားရှိတယ်ဆိုကြတဲ့ဟာဘယ်ကုံငယ်တော့မှလဲကွာဟုတ်ဘူးလားဒါနဲ့ကိုဆန်းရောသူစကားကိုကိုဆန်းကဘာမှမဟုတ်တယ်လို့ဟာမျိုးနဲ့သွားလေးဖြီးပြီးသူ့ပေါင်သူ့ရိုက်ရင်ကျွန်တော်ကတော့ဘာမှမဟုတ်ပါဘူးဗျာတယောက်နှစ်ယောက်ထဲပါသူစကားစားတာနဲ့အောင်ကြီးကအမှုဖြစ်ခဲ့တာပြောတာမို့လားဗျဘယ်နဲ့ဗျာငါးကြက်တန်ဘိန်းမုံဝယ်ပြီးတော့အမောင်ထဲမှာဈေးတဲ့က90ကိုဘိန်းမုံခွန့်ပြီးတော့ရည်သားတကားပြောရတယ်လို့ဗျာသူမို့ဆိုပြီးစခဲ့သည်ဒါကိုကိုဆန့်ကအဲ့ဒါအမှုမဖြစ်ပါဘူးကွာမင်းရလဲဘယ်ဖြစ်မှာလဲဗျရက်ွက်ရုံမှာနေငွေ15ကျပ်ပေးပြီးတော့ကြေးအေးခဲ့တာကိုသူစကားကိုတလုံးမှဝင်မပြောသေးတဲ့ကိုလက်ကဝင်ညှောင်းနေဒါကိုကိုဆန့်က18ကျပ်ထဲပါကွာမင်းရလဲဈေးမလျှော့ပါနဲ့သူပြောလို့တောင်မဆုံးသေးဘူးကောင်လေးကအောင်မယ်3ကျပ်တောင်တိုးသွားသေး15ကျပ်ကိုတောင်မှ6ကြက်စီနှစ်ခါခွဲပြီးတော့ကြံတဲ့3ကြက်တော့ကအခုချိန်ထိရှောင်းနေရတာမို့လားမင်းတို့ကလည်းကွာတခါတည်းပါကွာသူစကားကိုတင်မောင်တီကဘာတခါတည်းလဲတလောကလည်းပါရမီဘတ်စကားပေါ်မှာကလမာကြီးတယောက်ကိုနောက်ကနေဘာသွားလို့လို့လည်းမသိဘူးဟိုကလက်စုပ်လက်ကင်ဖမ်းပြီးတော့ယုံအပ်ခဲ့တာလေကျုပ်တော့ခမရအတွက်အာမခံပေးရသေးတယ်နောင်မတရမ်းစရာပါဘူးဆိုပြီးတော့မဟုတ်ပါဘူးကွာအဲ့ဒါမျိုးထုတက်ပါဟဲ့ကောင်ဆိုပြီးမျိုးထုတက်ဘက်ကိုလှဲ့ရမ်းတယ်မျိုးထုထက်ကတွန့်လျက်ကိုဆန်းမျက်ပေါက်ကြီးပိတ်မျက်ခြေတွေတုပ်ပြီးပြုံးညင်အောင်သာစောင်းနေလိုက်သည်ဘာမှဆက်မပြောတော့ဆက်ပြောနေရင်ဒီလူတွေနဲ့ခံရဖို့ကြီးရှိတယ်ကိုဒါကိုစကားဝိုင်းမစီမှာဆိုးတဲ့ဝါကြီးကကဲဒါတွေထားပါတော့
ကိုချက်ဖောင်းကရောသူခွင်ပေးလိုက်သည်နဲ့ဘာဖြစ်ဖြစ်ပြောမည်ဟုစိတ်ပိုင်းဖြတ်ထားသည့်ချက်ဖောင်းရင်ကော့ကော်လံထောင်၍စကားဆမိကြံတော့မှာပဲကျွန်တော်ကဟဲ့ကောင်အားလုံးထဲမှာရိုင်းလူထွက်ပေါ်လာသောအတန်ကြောင့်ချက်ဖောင်းအပြုံးနဲ့လက်တို့လေထဲမှာရပ်တန့်သွားသည်နောက်ငကူပြုံးလက်သားမျက်နှာကြီးနဲ့ပင်ဟိုကြည့်ဒီကြည့်ကြည့်လိုက်သည်ပြီးမှသူ့လက်သူပေါင်ထဲကိုဝှဲငကူတို့ပြီးသားကုတ်ကိုထတ်တို့ပြီးပြုံးဖြီးပြီးနဲ့ပင်ပြောစရာမရှိပါဘူးကျွန်တော်မှမရေကြီးဆုံးပြီကလေးကဘာမှကိုပြောစရာမရှိပါဘူးဆိုပြီးငြိမ်သွားသည်ပြောလို့မရဘူးလေသူပြောလိုက်တာနဲ့သူ့ရဲ့ငယ်ရုံးငယ်နာတွေအကုန်ပေါ်ကုန်ပြီကိုရန်ကုန်မြို့ထဲကော့ဆွဲခြင်းအဟောင်းကြီးကိုဆွဲပြီးကောင်းမလေးတွေရှေ့ရောက်ရင်ထိုဆွဲခြင်းတွေကဖဏကောင်းနဲ့ဖဏအဟောင်းလဲစီကြောင်းဒလအသင်းဘောပေါ်တွင်ကောင်းမလေးရှေ့တိုက်တန်းနဲ့မင်းသားလိုသင်းဘောဥပေါ်သွားတက်ရမ်းမိ၍ရေထဲဇောက်ထိုးကြခဲ့ရာတာမန်သမားများဤအသက်တန်ကယ်မမှုကြောင့်သာအသက်ဘေးမှာတည်တည်လေးလွတ်ခဲ့ကြောင်းသူနဲ့အရွယ်မတော်သောကိုဆတ်ဤဂျင်းပေါင်းမီကိုခိုးပြီးဂုံဒီအိတ်ကျိုးနဲ့စီးဝက်သွားပြီးသူနောက်ယူမိကောင်မလေးနဲ့တွေ့မှဂုံဒီအိတ်ကျိုးပြတ်ကျ၍အဆက်နှချမ်းတခွန်းခွန်းကွဲခဲ့ရကြောင်းစသည်ဖြင့်ပြစ်မှုပေါင်းများစွာပေါ်လာကုန်မည်ဟုထို့ကြောင့်ဘာမှမပြောဘဲငိမ့်နေတာကမှတိတ်ခါရှိအောင်မီဟုတွေ့ပြီးအသာသာငိမ့်နေလိုက်ရသည်သူတို့အားလုံးကိုကြည့်ပြီးဝါကြီးဟာကဲကဲပြောတာလည်းပြောတောက်တာလည်းတောက်နဲ့ညောင်းဆိုပြီးအရက်တွေကိုလိုက်ငှဲ့ပေး၏အားလုံးကလည်းပြောစရာစကားမရှိပြီမို့အရက်ကိုသာဖိတွဲနေကြသည်ဤသို့ဖြင့်ညကလည်းချိတ်ချိတ်နဲ့နေပြီပဝန်းကျင်တစ်ခုလုံးအာရကြီးမှောက်တိတ်ဆိတ်နေပြီအရက်တော့နေသူဘူးကိုနှဝင်းကလည်းဇက်ကျိုးနေကြပြီဇက်ကျိုးရင်လက်ထိုးအံမဲဆိုတော့တင်မောင်တီစီပင်လက်ထိုးအံနေပြီဥမပေါက်မှတီလာဆောင်ပြီဆိုတော့ကိုဆန်းကလည်းမျက်နာကြီးအစီပြန်းနေပြီဝါကြီးကအပိုင်ရန်သူဆိုတော့ဒီအခြေအနေကိုစောင့်နေတာငါတို့ကိုရောက်ပေါင်းပြီးတော့ထောင်းလုံးပေါင်းခြေလိုက်ရင်တော့မြန်မာတပြည်မြန်မာပြည်တခွင်ပြဲပြဲစင်ပြီပေါ့ကွာဟုတ်ဘူးလားငါတို့ကိုရောက်လုံးကအိတ်စိုးကိုလုံးလောက်အားရှိတော့တော်ုံတန်လူပဲရှင်နိုင်တော့မှာလေကောင်းလေးဤအားလေးရှာလေးအတန်းအရက်အမှုလွန်လာတော့တယောက်ကိုတယောက်ကြည့်လို့တင့်တယ်လာပြီပေါင်းလို့တဲ့လီပြီဟုတ်တယ်ဗျတို့တို့ကိုရောက်တာပေါင်းကြံလိုက်လို့ကတော့ဟမ်အောင်ကြီးကထောက်ခံသည်ဝါကြီးကအားလုံးကိုဝေ့ကြည့်ရင်ကဲစကားလည်းပြောကြတောက်လဲတောက်ကြအောင်ဒီမဲ့တဖလားကြီးရှိသေးတယ်ဒီရက်မှမကုန်ရင်ကြုံလဲစိတ်ကောင်းမှာမဟုတ်ဘူးဆိုပြီးကုံသမားခွက်တွေကိုလိုက်ငှဲ့ထည့်ပေးသည်ပြီးနောက်အားလုံးကိုပြန်ဝေ့ကြည့်ပြန်သည်အင်းငါခင်မနဲ့ဘယ်သူတင့်တော်ပါမလဲမျိုးထူးထက်တို့ကိုလက်တို့ဆိုရင်မဆိုးဘူးဒီကောင်တွေကအငုံလေးတွေဒါပေမဲ့ဒီကောင်တွေကအလုတ်ကိုလက်ကျောတင်းအောင်လှုပ်ချင်တာမဟုတ်ဘူးအောင်ကြီးနဲ့ချက်ဖောင်းဆိုရင်ရောဒီကောင်တွေကအားကောင်းပေါင်းတန်တော့ဖြစ်ပါရဲ့ဒါပေမဲ့ဝင်ငွေတွေကကောင်းလာတယ်မဟုတ်ဘူးဟိုကောင်ထွန်းနိုင်တို့အောင်သွေးတို့ကရောဒီကောင်တွေကလည်းဘာထူးလို့လဲစားဖို့မရှိလို့ဟိုအိမ်ကနေဒီအိမ်ကနေနေနေရတဲ့သံတောင်းစားလောက်ကောင်တွေအဲကိုဆန်းတို့ကောင်လေးတို့ကတော့မဆိုးဘူးအလုတ်ကင်လည်းရှိတော့ခံသာတာပေါ့ဒါပေမဲ့အကျင့်တစ်ခုပဲပြောစရာရှိတယ်အကျင့်ကမကောင်းတာတော့မဟုတ်ဘူးပေါ့မွေးရပါကိုပြက်နေတာဟိုဘာပဲဖြစ်ဖြစ်ငါခဲမာကြီးလင်ရပြီးတဝတ်တိန်ထူထောင်သွားရင်အိမ်မှာမျက်စိနှောက်တက်တာရင်ပြီးတာပဲမူးတဲ့အကောင်ကိုဆွဲစီမဲဟုစိတ်ပိုင်းဖြတ်ပြီးဝေ့ကြည့်လိုက်တော့တင်မောင်းသည်အမှုလွန်ပြီးဇက်ကျိုးကြနေပြီလူဟာလဲထိုင်းနေရင်ဇက်ခနဲ့ငိုက်သွားလိုက်ဇက်ခနဲ့လန်သွားလိုက်နဲ့ရိုလာကိုစတာစီးသလိုရိုင်ထိုးရိုင်ထိုးဖြစ်နေသည်ပိုင်ပြီဒီတခါတော့ပိုင်ပြီဟုစိတ်ထဲကကြွေးကြော်ပြီးဟာကိုတမောင်ဒီအတော့မူးနေပြီပဲဗျအိတ်ချင်နေပြီမှတ်တယ်
ကျွန်တော်အိမ်ရယ်လိုက်ပို့မယ်ဒီမှာပဲအိတ်ဆိုပြီးတမောင်ဒီကိုအတင်းထတွေ့သည်တမောင်ဒီကလည်းအမှုသမားတို့ရဲ့ထုံစံတိုင်းခေါင်းကြီးကိုစိုက်လုံကြီးတွေကျွတ်ပြီးကျွတ်ကမမူးသေးပါဘူးဗျဒီလောက်နဲ့မူးလို့ရရေဆိုရင်တမောင်ဒီတို့အသက်ကြီးပြလိုက်မယ်ဘာမှလဲရက်ွက်တန်းမှာ eBay တမောင်ဒီဆိုတဲ့မြာအလကားရထားတာမှမဟုတ်တာဆိုပြီးညင်းတယ်ဒါကိုဝါကြီးကလည်းအကြံသမားမှုလာပါကိုတင်မောင်ဒီယာအိမ်လည်းပြန်မနေပါနဲ့တော့ဒီမှာပဲအိတ်ကျွန်တော်ခန်းနဲ့တွေ့ပူမယ်ဆိုကတင်မောင်ဒီကိုဂျိုင်းကနေမအထူသည်တင်မောင်ဒီကလည်းရပါတယ်ဆိုဝါကြီးကငါဘာသာငါရှောက်နိုင်ပါတယ်ရှောက်နိုင်ပါတယ်သာဆိုတယ်လူကလေးဘက်ကြီးထောက်လို့ကဲကိုတင်မောင်ဒီကျွန်တော်တွေ့ပါမယ်ဟေးလူသားမှရင်ဘာမှတွဲနေကြမလို့ငွေလာကလေးကတယောက်ထဲတွဲလာလဲကောင်တင်မောင်ဒီပါဗျာဆိုပြီးဝါကြီးဆွဲခေါ်ရာလုံကြီးမနိုင်ကောဝါမနိုင်ပါတော့သည်ဟုတ်သည်တယောက်ထဲကိုတွဲနေသည်ပခုံးပေါ်ခေါင်းတင်ရင်ပြောပါလေဝါကြီးရဲ့စိတ်ထဲတွင်တော့ပိုင်မီပိုင်မီဒီတခါတော့တကယ်ကိုပိုင်မီတွေးမိရင်ကိုရဲ့ရောက်ဖတော်လောင်းကြီးကိုအာဝါပင်ကကြွခနဲ့ပေးမိရင်ဥမြူးနေသည်သူ့ကြံစီကဒီလိုပါအမှုလွန်နေသူကိုသူ့အမှုလွန်နေသူကိုသူ့ခဲမအခန်းထဲတွေ့ပို့ထားမယ်အခန်းထဲရောက်ရင်အိတ်ကြီးလာတော့ခဲမနဘေးမှာတိတ်ထားမယ်ပြီးရင်လူကြီးစုံရခေါ်ပြီးခဲမအခန်းထဲတွင်လက်ဘူးလက်ရက်မိပါသည်ဆိုပြီးအတင်းလက်ထပ်ပေးမယ်မိသူကညင်၍ရာအံ့တော်နီယခုတော့တယောက်ပါလာပြီအချင်းတကောင်တော့ပိုင်ပိုင်ကြီးမိပါဟာလွတ်ပါဗျကျွန်တော်မတွဲသမ်းပါနဲ့ကျွန်တော်ကကို့ဖာသာကိုတွဲနိုင်ပါလေယူသနာပင်ပန်းချုံအောက်မှာမင်းတို့အမေရှိတယ်မကောင်းတဲ့အရန်စိုးနဲ့ဖမ်းဖို့ကြံထားတယ်တွေ့လားကျုပ်ကတချင်းတောင်ဖြောင်းအောင်ဆိုနိုင်နေတယ်ဗျအေးကျောင်းဆရာတင်မောင်ဒီကအမှုသမားတို့ဖြစ်လေဖြစ်ထားရှိသောဇာတိဂုံနဲ့ပြောသည်ဒါကိုဝါကြီးကလည်းပြစ်မှတ်ကိုတဲ့တဲ့မရောက်မှဆို၏ရပါတယ်ဗျာခမရခမ်းမသိမှဆိုလို့ပါကျွန်တော်ကအရောက်ဖို့မှာပါဟုတ်တယ်သူကအရောက်ဖို့မှာသူခဲမှခန်းထဲကိုအရောက်ဖို့မှာခန်းထဲရောက်ရင်အပြင်ကရက်ထိုးပစ်ထားခဲ့ပြီပြီးပြီဝါကြီးဦးမြူးကတင်မောင်းတီကိုတွေ့ထားရင်အခန်းဘက်ကိုခြေဦးလှဲ့လိုက်သည်အခန်းဝရောက်တော့ဘယ်ခန်းလဲဒီခန်းလားတင်မောင်းတီဘလုံးမထွေးနဲ့အမေဒါကိုဝါကြီးကအစ်စ်ပေါ်ဗျာခမားဒီမှာအိတ်ရင်တော့အိမ်မက်လှလာပါမက်ပြီလာအခန်းထဲဝင်ခုဆိုရင်တွဲအဘိုးရပါလေဗျရုပ်ဖာသာရုပ်ကျုပ်ကျက်လေးပါမယ်ယူသနာပင်ပန်းချုံအောက်မှာမင်းတို့အမေရှိတယ်မကောင်းတဲ့အရန်စိုးနဲ့ဖမ်းဖို့ကြံထားတယ်မင်းတို့အမေရှိဟမ်ဟမ်ဟာဟာဘာကြီးလဲဟာအမှုလွန်နေသောတင်မောင်တီအလန့်တရားအော်သံကရင်မော်ကြည့်လိုက်တော့ဟမ်အိုးဘလို့ဘာကြီးပါလဲဝါကြီးပင်ကြောက်လန့်ကြအတန်ထွက်သွား၏သူဤရှိကရင်မော်တွင်ဘောက်ဆွဲကွန်ကားကိုအရှိတဲ့တဲ့မှမြင်ရသောမြင်ကွင်းမျိုးနဲ့အိပ်ဆက်နေသောဝါကြီးခဲမှတရေပလာပေါင်ကြီးနှစ်ချောင်းနဲ့ဘိုက်ခုံးကုန်းကြီးကိုမြင်နေရသည်မှာဘောက်ဆွဲကွန်ကားကြီးလေတင့်ပြီးရက်ထားသည့်အတိုင်းသာတောင်ကားကအစ်စ်မဟုတ်မှန်တွေကမဲမောင်နေသည်ဒီကြားထဲမှာအိတ်စိုးတွေကဂွီးဆိုသည့်အတန်ကကြားနေရသည်ထိုအတန်ရောက်မင်းတင်မောင်တီအမှုပြေသည့်အပြင်မျက်လုံးမှာပြူသွားပြီးဝါကြီးလက်ကိုအာကိုတကြီးနဲ့ဖက်ထားရင်အောင်မလေးဗျာလှုပ်ကြပါဦးလှုပ်ကြပါဦးဘာကြီးလဲရဟာခင်ဗျာခင်ဗျာကြုတ်ဘာလို့မလို့လဲဘာလို့မလို့လဲတေချောင်းကြံလာလားဝါကြီးကတင်မောင်းတီလက်ကိုနှစ်သိမ့်သောသဘောနဲ့အတင်းဆွဲရင်ဘာမှမလုပ်ပါဘူးဗျအခုကအခုက
သူစကားမဆုံးမီတဲမောင်ဒီမခဲကြပါအောင်မျိုးပြုတ်ကိုဘောက်ဇဝကွန်ကားနဲ့လိုက်တိုင်နေပြီခဲကြပါအောင်ခုအော်ရင်ဝါကြီးလက်ကိုစောင့်တော့ကအခန်းပြင်ပြေးထွက်ပြီးတကားကိုဒုံငနဲ့ပိတ်ချလိုက်သည်အခန်းထဲမှာဝါကြီးနဲ့တရေပလနှစ်ယောက်ထဲနှစ်ယောက်ထဲကမှတဲမောင်ဒီတွန်းလိုက်သောအချိန်နဲ့တရေပလဤဂရင်ချေရင်တွင်မှောက်ရက်သားကြီးဘောက်ဆွယ်ကွန်မဝါကြီးအားကြက်ကလေးငက်ကလေးဖမ်းသလိုဖမ်းယူကြိတ်မြူခံရတော့မီလက်တကန်းအနေထားထို့တော့မှဝါကြီးလည်းကြောက်သွားပြီးဆက်ခနဲ့ခုံအထားဘောက်ဆွယ်ကွန်ကြီးရဲ့အိတ်စောမှလည်းဆိုသောညံစီသည့်ဒေါသနဲ့ဆက်နှိုးတန်ကြီးအာနေပါဦးဟာတကားဖွက်ပါဦးဝါကြီးတန်ကုန်ဟင်းရင်တကားကိုထူစီတယောက်ထဲကြံမသူလဲဘောက်ဆွယ်ကွန်ကားကြီးထထွက်လာမှကြောက်နေမိသည်မရေတရေနဲ့အလှဲ့ကြည့်ရင်ဝါကြီးကြောက်လန့်တကြားထအော်မိပြန်သည်တေမောင်ဒီကတော့စကမေးပင်မရတော့အိမ်ပေါ်မှတခါတည်းခုန်ချပြီးခြေကုံတုပ်လေပြီဟေးဟေးအပြင်ကတကားဖွင့်ပေးပါဦးဟာတကားဖွင့်ပေးကြပါဦးဝါကြီးကတကားကိုတဒုံဒုံထုပြီးတန်ကုန်ချစ်អော်သည်ကြောက်လွန့်၍နှစ်ဖူးမှゾချင်းများပင်စိတ်ထွက်နေသည်လှုပ်ကြပါဦးများဒီမှာပိတ်မိနေပြီဗျပိတ်မိနေပြီကဲကြပါဦးဝါကြီးရဲ့ခရောင်ကရန်អော်တန်းထိုချိန်ကျမှအပြင်မှမူးရစ်တောက်စားနေသောကိုဆန့်တို့កောင်းလေးတို့ကလည်းဟာဟိုခန်းထဲမှာဝါကြီးဘာဖြစ်နေလဲမသိဘူးကွာသွားကြည့်အောင်ဆိုပြီးတကားကိုပြေးအဖွင့်ထိုချိန်ကျမှတုံးတုံးခြေဆံကြ၍လွန်ထေးထေးကလန့်နူပြီးထထိုင်းအာတန်ကုန်ချစ်អော်သားများစီညာသွားရ၏ပြီးတော့တိုင်ပင်ထားသည်အလားဘာကြီးလဲဟာကြောက်ကြောက်ဆိုပြီးအလုံးဖနှောက်နဲ့တင်မှာတသားလေးကြအောင်အိမ်ပေါ်မှခုံပေါက်ပြေးစင်ညာကုန်လေသည်ဝါကြီးပင်ရောင်းတောင်းတောင်းနဲ့နောက်ပြန်လှည့်ကြည့်မိတော့အာဘောက်ဆွဲကွန်ကားမှာမြောက်ဝံဘဝသူကွန်ပျူတာအဖက်နဲ့တဖြည်းဖြည်းပြောင်းနေတယ်လို့ပုံမျိုးနဲ့လွန်ထေးထေးငုတ်တုတ်ထထိုင်နေတာမြင်တော့ဝါကြီးလန့်အော်မိသည်နောက်မှသတိရကတကားကိုဒုံးငနဲ့ပိတ်ပြီးရင်ဘက်ကိုဖိကအခန်းတကားကိုမီ၍ဖြည်းဖြည်းလျှော့ချရင်ငုတ်တုတ်ထိုင်ကအကြောက်ဖြေးနေရလေတော့သည်ဘဲကဘယ်လိုထွက်ကြလာမှမသိတဲ့ဇောကြွေးများကလည်းနှက်နဲ့ပင်လုံလို့အဲ့ဒါမင်းတက်ကနေမှားသွားတာကွာတက်ကနေမှားသွားတာမျိုးမြင့်ထွန်းရဲ့စကားကိုဝါကြီးကဘာတက်ကနေမှားတာလဲကွာမင်းမဲအရက်တိုက်ပါဆိုပြီးပြောလို့ငါလည်းသူတို့ကအရက်တိုက်ပြီးတော့စီးယုံတာပဲကွာဝါကြီးကအိတ်ချမူတူစုပ်တိစုပ်ဖွားနဲ့ဖြေရှင်းသည်ဒါကိုမျိုးမြင့်ထွန်းကဆရာကြီးအိုက်တင်နဲ့မင်းကအရက်ကိုဒီတိုင်းအစိမ့်ကြီးတိုက်လိုက်တာဝို့ကွာအဲ့ဒါကပထမအမှပြီးတော့အစိမ့်ကြီးပြလိုက်တယ်။ဘယ်ဟိုဘက်ကအယောင်ထိုင်းပစ္စည်းကိုရုတ်တရက်မြင်လိုက်တော့လန့်ပြေတော့တာပေါ့ကွာ။ဟာအဲ့လိုမှမပြရင်ဘလို့ပြရမှာလဲကွာ။ကလကာလေးဆင်းပြီးတော့တအီးနဲ့ဆွဲတင်ပြီးပြရမှာလား။ဆက်ခလုတ်နှိပ်ပြီးဖွင့်မဲလောက်အောင်မှာလား။ဟာမင်းကလည်းကွာဒုံဝေးလိုက်တာဒီလိုကွာ။မျိုးမြထွန်းကစကားမဆက်သေးပဲသပွဲကုံကိုခောက်နေသည်။အတန်ကြာမှမင်းနိုင်ကလပ်တွေဘာတွေသွားဘူးလားမြို့မြထွန်းရဲ့အမေကိုဝါကြီးကကြိုက်ခဲနေတော့သူ့ကောင်းကိုလက်မနှစ်ဖက်နဲ့ပဲပဲနဲ့နဲ့နှိမ့်ရင်းအေးသွားဘူးတယ်လေကွာဘာဖြစ်လို့လဲဟိုတလောကကားတသိအယောင်ဝယ်ဖြစ်လို့တောင်းကလပ်သွားပြီးအောင်ဝဲခံလိုက်ကြသေးတယ်အေးအဲ့ဒါကိုပြောတာကွာမြို့မြထွန်းကသပွဲကုံကိုအားရပါရပုံရင်ပြောသည်ဒါကိုဝါကြီးကဟမ်ဘာမှလည်းမပြောရသေးဘူးနဲ့များအေးအခုပြောမှလေကွာဒီလိုကွာမင်းအဲ့ဒီကိုသွားတော့ကောင်မလေးတည်းကမလှနေဘူးလားဟာလှတာပေါ့ကွာမင်းမြင်တယ်များလှမှလှအေးအဲ့ဒီကောင်မလေးတို့မင်းအပြစ်မှမြင်မှုသလားဝါကြီးမျက်မှောင်ကျုပ်စဉ်းစားရင်မြင်မှုသားပဲဘာဖြစ်လို့လဲအေးအဲ့လိုကလပ်ထဲမှာမြင်ရတာနဲ့အပြစ်မှမြင်ရတာနဲ့ဘာကွာလဲဘာကွာလဲဆိုတော့
ဝါကြီးကတကားကိုမဆက်သေးပဲသူ့မေးသေးကိုပုတ်ပြီးစဉ်းစားနေသည်အတန်းကြာသည်ထိစဉ်းစားကြည့်ပြီးမှဘာကွာလဲဆိုတော့အော်မှတ်မိပြီကောင်မလေးတယောက်ကလက်ထက်မှာမြင်ရတာမြန်မာရုပ်ပြတဲ့ဆနေမလိုလိုကီဝေးတဲ့မင်းသမီးလိုလိုဦးမသားမင်းလိုပဲကွာအရန်ကိုဆွဲဆောင်မှုရှိတာသဘင်ကတချမ်းဆောင်နဲ့အသားရည်လည်းနတ်သမီးလေးအတိုင်းပဲဝင့်မဲ့နေတာကွာအင်းအပြင်မှာတွေ့ပြန်တော့ မျိုးမြထွန်းကထောက်ပေးသည်။ဝါကြီးကဆက်၍အပြင်မှာမြင်ရတော့ကွာသူ့စပင်ကတချမ်းဖုံးထားတဲ့ဘက်ကမျက်လုံးကတိမ်ဆွဲနေတာကွာ။အသားရည်ကလည်းမွဲချောက်ချောက်ပဲ။ဝဲကွက်မဲမဲတွေကလည်းပါသေး။ဘယ်လိုမျက်စိမှောက်ပြီးတော့အဲ့ဒီညကြမှာလှနေတယ်မသိပါဘူးကွာ။အေးအဲ့ဒါပဲအဲ့ဒါပဲအဲ့ဒါပြောတာ။မျိုးမြထွန်းကအားရပါးရထောက်ခံပြန်သည်။ဒါကိုဝါကြီးက မဲဆိုလိုတာအဖြစ်အရှင်းနေပြီလေဒီကလပ်ထဲမှာမိမတွေကလှပြီးတော့အပြင်မှာဘာလို့မလှလာလဲဆိုတဲ့လျှို့ဝှက်ချက်မျိုးမြထွန်းရဲ့စကားကိုဝါကြီးကတန်ယောင်လိုက်ကလျှို့ဝှက်ချက်ဘာလဲလျှို့ဝှက်ချက်ကမျိုးမြထွန်းကမိမ့်မိန်ကလေးပြုံးပြီးတိုးတိုးလေးပြောလိုက်သည် lighting ဝါကြီးကတန်ယောင်လိုက်သည် ဒါကိုမျိုးမြထွန်းကဟုတ်တယ်ကွာအတီးကလူကိုပြူစားသွားတာကအရက်တစ်ခုတည်းမဟုတ်ဘူးကွာလိုက်တယ်မှာပါတယ်ဝါကြီးကမျိုးမြထွန်းကိုငေးကြည့်နေသည်မျိုးမြထွန်းကဆက်၍မင်းစဉ်းစားကြည့်လေမိအောင်တွေကနီးတလဲစိမ့်တလဲပြတလဲဝါတလဲနဲ့ဖြက်ဖြက်ကိုပြေးနေတော့လူတွေရဲ့မျက်နာပေါ်မှာအယောင်တွေကစုံပြီးတော့မျက်စိမှောက်တော့တာပေါ့ကွာ ဝါကြီးမျက်စိတဲသူကလပ်ရောက်သွားတော့ငါအဖြစ်ပြက်တွေကိုပြန်မြင်နေမိ၏ဟုတ်တယ်လိုက်တင်ကြောင့်ပဲအဖြူဆိုလဲပိုပြီးဖြူဖွေးသွားတာလိုက်တင်ကြောင့်ပဲအဝါနဲ့အပြာပေါင်းပြီးစိမ့်သွားသေးတာလဲလိုက်တင်ကြောင့်ပဲလက်တစ်ချက်မှောင်တစ်ချိုးနဲ့မြင်မြင်သမျှလှနေတာလဲလိုက်တင်ပဲဟုတ်တယ်ကွာလိုက်တင်လိုက်တင်မယ်လိုက်တင်နဲ့လှည့်သားရမယ်ကွာလိုက်တင်ကောင်းရင်တော့ငါခင်မှာထွက်ပြီ ဒါဆိုရင်ငါအိမ်တစ်ချမ်းတော့ပေါ့သွားပြီကွာသူ့ရဲ့ဝမ်းသာအားရတကားကိုမျိုးမြထွန်းကနေဦးကကြံသေးတယ်ဟမ်ဘာကြံသေးလို့လဲတီးလုံးလေကွာလူတွေရဲ့စိတ်ကိုနှိုးဆွသေးတဲ့တီးလုံးတီးွက်မျိုးအတန်ကြာတာနဲ့ရင်ခုန်သေးရမယ်တီးလုံးမျိုးဟာဟုတ်ပေါ့ငါကောင်ရငါတကားမှမစဉ်းစားမိဘူးကွာမှားလိုက်လေကွာ ဝါကြီးကဝမ်းသာအားရထောက်ခံသည်အဲ့ဒီလိုဒီလုံးရယ်အဲ့ဒီလို disco light မီးရယ်ပေါင်းလိုက်ရင်တော့မင်းခင်မဘောလူတွေရဲ့စိတ်မပြောင်းရင်မင်းကြိုက်တယ်လို့ပြောမင်းခင်မသရဲမအောင်မာရီလီမွန်ရိုးနဲ့တောင်ထက်မှမှတ်သွားသေးရမယ်ကွာဝါကြီးဝမ်းသာအားရပြုံးပြီးခေါင်းညိတ်သည်ပြီးမှသတိရသွားသလိုနဲ့အင်းဒီလုံးတို့ကတော့ငါ့အိမ်မှာအခွေရောဆောင်းပေါက်တွေရောရှိတယ်ကွာ အေးဒါဆိုပြီလေမြို့မြထွန်းရဲ့ထောက်ခံတာဒါကိုဝါကြီးကဒါပေမဲ့ငါ့မှာဟိုလေကွာဂလက်တွေမှလို့ disco light ကတော့မရှိဘူးကွာမင်းအဲ့ဒါတွေခက်တာပေါ့သူစကားမဆုံးခင်မြို့မြထွန်းကအားမလို့အားမရထအော်သည်ဒါကိုဝါကြီးကဦးကြောင်ကြောင်နဲ့ဟာလေ disco light ဝယ်ရမှာလားကွာအဲ့ဒါကြီးတွေကဈေးနှဲမှာမဟုတ်ဘူးနော်ဆိုရိပ်ပြောသည် ဒါကိုမျိုးမြထွန်းကဝါကြီးနှစ်ထင်ကိုလက်ညှိုးထွေးငတုံဒီချင်းကဘာချင်းလဲသိလားဟမ်မသိဘူးအေးမသိရင်မှတ်ထားကွာဒီချင်းကဇက်ပွဲတွေဇက်ကောင်းပွဲတဲ့အချင်းကွာဟင်အဲ့ဒီတော့အေးဇက်ပွဲတွေထဲမှာအဲ့လို disco music တွေကဇက်တန်းရှိတယ်ကွာအဲကလပ်တွေလောက်တော့မကောင်းဘူးကွာဟမ်အဲ့ဒါကိုငါသွားဝယ်ရမှာလား မျိုးမြထွန်းကပြုံးရီခေါင်းခါပြီးဝဲစရာမလိုပါဘူးကွာဘလို့ဝါကြီးအမေဒါကိုမျိုးမြထွန်းကအပေါင်ခံလိုက်အောင်ပေါ့ကွာပွဲစားငတုံးရဟုတ်ပြီကွာအတူလဲရလိုက်တင်လဲရဝါကြီးခဲမလင်လဲရအဲ့ဒီညကိုမာရီလီမွန်ရိုးညလို့နာမည်ပေးရမယ်ကွာဝါကြီးဝမ်းသာအားရရည်တန်ကြားရည် မျိုးမြထွန်းလဲပြုံးသည်ဘာကြောင့်ပြုံးတယ်လဲဒီဘာမှမစွန်းတဲ့
ဇက်ပွဲရမီးလုံးတွေကိုအပေါင်ခံမှုဂတိဂတိလာပြောနေတာအခုတော့ပွဲသားအချင်းချင်းထဲ့လိုက်နိုင်ပြီပွဲသားအချင်းချင်းပွဲကပြန်စားနိုင်ပြီလေပွဲသားတဲ့သေသွားမယ်အိမ်မှာဒစ်စကိုလိုက်ကြီးကိုအားရပါးရဆင်းနေတဲ့ဝါကြီးကိုကြည့်ပြီးသူမိမသူစားအံ့အားတင့်သွားတယ်။ဒါကြောင့်မျိုးလုံးမျိုးမျက်စံများနဲ့ဟင်ရှင်ရှင်ဒါကြီးဒါကြီးကဘာလို့အုံးမလို့လဲ။သူမိမသူစားရဲ့အမေကိုဝါကြီးကသူ့အလုပ်သူလုပ်ရင်းလှဲ့မကြီးပဲ။ပါတီလေးပါတီပါတီကျင်းပါမလို့။ပါတီကျင်းပါမလို့သူ့ဖြေစကားကြောင့်သူ့မိမမျက်လုံးပူပြူးသွားတယ်။နောက်မှတရိယာသွားတယ်လို့နဲ့ပါတီဟုတ်လား။ဘသူတွေနဲ့ကျင်းပါမှာလဲ။ရက်ွက်ထရလူတွေနဲ့ပဲကျင်းပါမှာပေါ့ဟာမင်းကလဲ။သူစကားကြတာနဲ့ဝါကြီးမိမသူစားဒေါသထွက်သွားပြီ။ဘာ?ရက်ွက်ထရလူတွေနဲ့ကျင်းပါမယ်ဟုတ်လား။ဒီမှာကိုဝါကြီး။ဟိုမှာမတ်သူစား။ဘာလဲကွာ။ရှင်ခုတလောဘာဖြစ်နေရလဲဟာဘာဖြစ်လို့လဲဘာဖြစ်ရမှာလဲတလောကလည်းအိမ်လာတဲ့သူတိုင်းကိုလက်ဖက်ရိုက်တိုက်မင်းညာကလည်းရက်ွက်ထဲမှာနာမည်ပြန့်ရှိတဲ့ကိုဆန်းအန်းတို့ကောင်းလေးတို့ကိုခေါ်ပြီးအရက်တိုက်ပြန်အခုလေပါတီကျင်းပါအောင်မဟုတ်လားအေးဟုတ်တယ်ကွာဘာဖြစ်လဲဘာဖြစ်ရမလဲရှင်အဲ့ဒီအတိုင်းလုံနေရင်ကျွန်မမနေဘူးနော်ရှင်မဲယူနေလားကျွန်မပဲယူသွားမလားတခုခုတော့ဖြစ်နေပြီဒီတိုင်းဆိုကျမမနေဘူးနော်သူမိမမတ်သူစားရဲ့စကားကိုကြတော့ဝါကြီးဝမ်းသာသွားတယ်သူမိမအိမ်မော်ကဆင်းသွားရင်သူ့ခေမတရေဗလာကြီးပါပါသွားမယ်ဒါဆိုရင်မျက်စိနောက်တက်တာပြီဒါကြောင့်ဝမ်းသာအားရပဲမနေနိုင်ဘူးဆိုတာအိမ်မော်ကဆင်းမယ်လို့ပြောတာလားမဟုတ်ဘူးကျမအမေကိုပါခေါ်ပြီးရှင့်ကိုဆုံးမခိုင်းမလို့အာသူစားစကားကြောင့်ဝါကြီးကြက်သေးသေးသွားတယ်။မျက်စိထဲမှာလဲသူစားအမေဘလူးမကြီးရုပ်ကကွက်ခနဲ့ပေါ်လာတယ်။သွားပြီသွားပြီ။ဘလူးပလာပါရောက်လာရင်သူနေစရာတောင်ရှိတော့မှာမဟုတ်။ဘလူးပလာကတရေပလာထက်ဗလာကြီးပြီးတရေပလာထက်ပူပြီးပြာရခတ်သေးပိုးကြောင်ရိုက်သေး။အခုတရေပလာတယောက်နဲ့တင်မျက်စိနောက်နားနောက်နေပါတယ်ဆိုမှ။တေးပြီ။ဘလူးဗလာတရေဗလာအာနုဗလာသုံးယောက်ပေါင်းရင်သူ့ကိုလူသားစားလူရိုင်းတော်တဲ့ပြစ်ချကာမှတက်သားပေအောင်မီအာနုဗလာကတော့သူ့သမီးအောင်ဗလာလေးကိုဂရစ်ခွင်ပြီးသူ့အမေဘလူးဗလာကြီးကိုသွားခေါ်ဖို့ဆင့်သွားလေရဲ့တေးပြီတိန်ဒီညမှာအကြံမအောင်ရင်တော့သူ့ဘဝကမစင်စားရဲရပါပဲ။ဆင့်ချေတော့အောက်ကဖားလို့နင်းပြဖြစ်တော့မယ်။မိမများဟာတယောက်တည်းဆိုရင်အကြောင်းမဟုတ်ဘူး။နှစ်ယောက်ဆုံးလာရင်လူတွေဟာသူတို့အတွက်ပတုပတုနဲ့ပြောစရာဖြစ်လာတယ်။သုံးယောက်ပြည့်ပြီဆိုတာနဲ့သူတို့အားလုံးဟာကြားတွေဖြစ်ပြီးလူတွေကိုဒုက္ခပေးဖို့အမြဲကြံနေကြတော့တယ်။အခုတော့သုံးယောက်ဆုံးပြီ။ဆုံတာမှအကြီးကြီးတွေဆုံတာ။ဘလူးဗလာတရေဗလာအာနုဗလာသုံးယောက်လုံးကသူ့အစ်စ်နဲ့သူအပြာသမားတွေကြီးပဲသူတို့သုံးယောက်နဲ့ဆိုရင်ရိုလာကိုစတာသွားထိုင်ကြည့်တာကမှမျက်စိတက်တာအောင်ပဲစိတ်ရှုပ်ပါတယ်ဆိုမှလမ်းဘေးဖုံးပြင်တာနဲ့တွေ့နေတယ်လို့ဖြစ်နေပြီရှုပ်လိုက်တဲ့ဝါယာတွေတပုတ်ဦးကအဖေခေါ်လောက်ပါရဲ့အဲ့ဒါလောက်ကိုခြားလက်ပတ်ရမ်းအောင်ကိုပြတာပြတဲ့နေရာမှာခပတ်နဲ့အစင်ကြီးပဲနောက်စားလိုက်မဲ့အစားကလည်းကြောချမ်းစရာဖြစ်ပေတော့မယ်။နှစ်ယောက်ထဲတောင်လက်ဆောင်ရထားတဲ့ပဇွန်ယောက်ကိုဘဲလော်ဝါသလိုဘလောက်ဘလောက်နဲ့ထဲ့ဝါလူဝါ။အိမ်ရှိကဖြတ်သွားတဲ့မုံတယ်မှန်သမျှကိုမလွတ်တန်းဝယ်ဝါ။ဈေးသွားရင်တောင်အိမ်မှာချက်စားဖို့ကနည်းနည်း။သူတို့အပြော်ဝါဖို့ကချင်းပြေလုံနေတာ။အခုသူတို့တက်ဆိုတဲ့သူတို့အမေကြီးပါရောက်လာမယ်ဆိုတော့စဉ်းစားသာကြည့်ပေတော့။ဒါကြီးကဒီကလေးတွေကိုဒီအကျင့်ရအောင်အနီးကအကြီးကျက်တင်ပေးလိုက်တဲ့ပုပ္ပစရိယာကြီးအိမ်မှာအခြေချစရာမရှိတော့တဲ့အပြင်အိတ်ကတ်ထဲမှာလည်းငွေပဲတော့မှထည့်လို့ရတော့မှာမဟုတ်တော့သံတောင်းသားအလုပ်ရုပ်တာကမှချမ်းသာအောင်ပဲဒါကြောင့်
ောက်ဆုံးနေ့ကိုသာအသုံးပြုဖို့ဝါကြီးဆုံးဖြတ်ရပြီ။ဒါကတော့ခဲမကိုလင်ရအောင်ပေးစားကိုပေးစားရမယ်။ပြီးရင်သူ့အမေကြီးကိုပါသူနဲ့အတူပါအောင်ညှက်ထည့်ပေးလိုက်မယ်။ငါးလက်ကလွတ်သတင်းကျွတ်လို့ဖြစ်ရမယ်။အေးကရော။ညာဦးပိုင်းကလေးကဝါကြီးအိမ်မှာတီးလုံးတန်တွေစုညံ့နေတယ်။ကားကြခုံကြသူတွေတော့မရှိသေးဘူး။အားလုံးကနည်းနည်းစောနေသေးတော့မီးပောင်တင်းနေတော့မယ်။သိတယ်မဟုတ်လား။ပွဲသားချင်းပွဲကပေးပြီးအပေါင်ခံထားတဲ့ disco light တွေကတော့စိတ်တစ်ခါဝါတလဲနီးတဖုံပြတစ်ချက်နဲ့မသိမရှင်းငပေမလိုဖြက်ဖြက်ကိုလူလို။အားလုံးဆိုတာသိတယ်မဟုတ်လား။မနေ့ကတနာပေမထီတိုင်းရှာသူကိလေသာအာကောင်းမောင်းတန်တွေကြီးအဲဒါပေမဲ့တင်မောင်တီကတော့မပါရှာတော့ဘူးမင်းညကလေးကသူ့ကိုဘောက်ဆွဲကွန်ကားနဲ့တေချောင်းကြံမာတဲ့ဆိုပြီးလမ်းပြားဖြားနေတာဘလို့မှခေါ်လို့မရတော့ဘူးဒါကြောင့်ဒီညမှာရှစ်ယောက်ထဲရှိတယ်အဲသူပါဆိုရင်တော့ကိုနဝင်ပေါ့ဘွားကြီးအားလုံးကိုအကဲခတ်ပြီးကြည်နေတယ်နည်းနည်းအရှင်ရရပြီလားလို့အရှင်ရလာပြီဆိုတာနဲ့ဒီစကိုလိုက်ကိုဖွင့်အစွမ်းကုန်အရှိန်မြင့်ပြမယ်သူခဲမကိုအကြောင်းမရှိအကြောင်းရှာပြီးဂါဝင်အဖြူရှိဝခိုင်းပြီးဖြတ်လျှောက်ခိုင်းမယ်ရုတ်တရက်ဒီစကိုလိုက်မီးရောင်နဲ့ကန်စွတ်ကန်ဆက်သူခဲမတည်းရပလားရုတ်လာပြီးတွဲကကျင်သူပေါ်ရင်တော့ပွဲသိမ့်ပြီသူစိတ်ထဲမှာလဲအဓိကပြတ်မှတ်အနေနဲ့ကိုဆက်နဲ့ကောင်းလေးကိုဥတီထားတယ်ဒီလူနှစ်ယောက်ကဘတ်စကားလူကြက်ကြက်ထဲမှာတောင်ကလမာတော့ပါတော့မရှောင်လက်ကမြင်းတက်ကြတယ်မဟုတ်ပါလားကလမာတောင်လူထူထူကြမှာမိတ်တုံမိတ်တုံမီးအောင်အောင်ဒီလူတွေလှတယ်လို့ထင်နိုင်ကြတယ်ဆိုတော့သူခေမတည်းရဲ့ဗလာတော့ဖြစ်နိုင်ရေ40ရာခိုင်နှုန်းလောက်တော့ရှိတယ်ပေါ့ဒါကြောင့်60ရာခိုင်နှုန်းအထိတက်လို့တညာအရက်တွေကြီးဖိတိုက်နေတယ်သိတယ်မဟုတ်လား60ရာခိုင်နှုန်းဆိုဂုံတူးမရရင်တောင်အောက်မှတ်ကတော့တေချာနေပြီဟိုလူတွေကလည်းအလကားရတဲ့အရက်ကန်စမ်းမဲ့ပါလို့ပါ냐အဖုံးဖင်တောင်ဖွင့်ခဲ့တဲ့လူတွေဒါမျိုးကြိုက်မှကြိုက်ပေါ့နောက်ပြီးအဲ့ဒီလူတွေကဇက်နောက်လိုက်ပြီးလူချမ်းရောင်ရောင်ကားဆွဲရောင်ရောင်လှုပ်ခဲ့ရသူတွေဆိုတော့ကရင်ခုံရင်စိတ်ကလည်းကြီးတယ်အခုတောင်တီးလုံးကန်တွေကြတာနဲ့တင်မတိမသာခိုးပြီးလက်ချိုးခြေချိုးတွေဖြစ်ကုန်ကြပြီဒါကြောင့်ကဲအခုချိန်အားစပြီးတော့ကျွန်တော်တို့အားလုံးမတက်ရက်ပြီးတော့ပျော်ပျော်ပါပါကခုံတောက်စားကြရအောင်တူတူကအမှန်တော့သူ့ဘာသူလဲဘာဘာသာစကားမှမသိမိ ሁ ရောဆိုပြီးအာလုံကြီးနဲ့ရှောက်ဩနေတာခွက်ကိုမြောက်အာလုံခွက်နဲ့ချင်ကနဲ့တိုက်လိုက်တယ်အာလုံလဲဝါကြီးနဲ့တူအရက်ခွက်ကိုညိုင်းလူမော့ချလိုက်ရတယ်အဲ့ဒီချိန်ကျမှဝါကြီးကသူ့ဂျန်စီတိုင်းမိเจ้าတွေကိုမှိတ်ပြီးဒီစကိုလိုက်မိကိုတက်တက်ဖွင့်လိုက်တယ်ဟာဟမ်အာလုံအာအသင်ကုန်တယ်ပြီးတော့ပျော်ရွှင်ပြီးအော်ဂါဟစ်ကစတင်ကခုံကြတော့တယ်ဝါကြီးကတော့မကဘူးကနေသူတွေလက်ထဲကုန်းနေတဲ့အရက်ခွက်ကိုလိုက်ဖြည့်ပေးတယ်ဟိုကောင်တွေကလည်းဒုံဒုံတိုင်းတိုင်းတီးလုံးတန်ကြာဒီစကိုမီးလုံးအောင်အရက်တောက်ပြီးဝုံဝုံညာအောင်ပျော်ပျော်ပါပါကခုံနေကြတယ်တွေ့ကြပြီပေါ့ကွာတတော်သားတောင်ထမင်းဝါရင်ဘာဖြစ်ဆိုလားပဲဒီထမင်းဝါတဲ့ကောင်တွေထမင်းဝါလို့ကတော့အပုတ်ကောင်ဒုတ်ထောင်အဲ့လေရုပ်ဆောင်ထားတော့ပါတော့တိတော့မှမဟုတ်တော့ဘူးဟွတွေ့ကြပြီပေါ့ကွာကိုကောင်လေးပြောရလားပြောပါတယ်ဗျပြောပါတယ်ဗျကိုဆန့်ရောပြောရလားပြောတယ်ဗျပြောတယ်ပြောတယ်ကိုချက်ဖောင်းရောရှယ်ပြောပေါ့ဗျာအားလုံးပြောနေပြီဆိုတော့ဝါကြီးသူ့အကြံကိုအကောင့်ထဲပေါ်ဖို့စဉ်းစားပြီးအခန်းထဲကိုဝေ့ကြည့်လိုက်တယ်။ကိုဆက်ကမြန်မာတငယ်တော်အကနဲ့ကောင်လေးရဲ့အန်ဒါဂရောင်းပေါင်းနေပြီ။ချက်ဖောင်းအောင်သွေးတို့ကမျက်နှာချင်းနေဆိုင်ပြီးတယောက်ကိုတယောက်ဘာလုပ်ပြနေကြသည်မသိ။ကိုလက်နဲ့မျိုးထုတက်ကရမြင်ပေါ်မှာစောင့်ရှောက်ထိုင်ပြီးကြက်ဖတ်ခွတ်ပြိုင်နေတယ်။အခြေအနေကအားလုံးကောင်းနေပြီ။ဒီချိန်မှမှဒီထက်ပိုပြီးစူညာပေါက်ကွဲတဲ့တခြင်းနဲ့သူခေမကိုပွဲထုတ်ရမယ်သူခေမကိုလည်းညနေကလေးကညကြရင်ဧည့်သည်တွေလာမယ်
အဖြူရောင်ဝတ်ဆက်ဝတ်ထားလို့မှားကြထားပြီသားအဖြူရောင်ကလူတွေရဲ့ကိလေသာစိတ်ကိုနှိုးဆွစေလဲမဟုတ်ပါလားဒါကြောင့်သူတို့သမီးတိုင်းဟာအဖြူရောင်ကောင်းဝင်ကိုဝတ်ကြတာပေါ့ကဲဒီကိစ္စအများများပြအောင်ခဲမခန္ဓာကားကိုခောက်ပြီးဟေးနောင်တတီနင်အခက်မြင်ခဏထွက်ခဲ့အဲ့ဒီလိုမှာပြီးဇက်ရှိန်ပုံမြင့်စီရန်ဒီလုံးတံပိုးမြိုင်နဲ့သားဆိုးရဲ့ရောသမမွေခွေကိုကောက်ချင်းလိုက်ရာမေရမီအချိန်ဖိုင်းစီတို့ခုံဆိုင်ပြေးလွာလို့လာခဲ့ကြလေပြီဒီနေ့ဒီနေ့နေတိုင်းအစချီတရားခွေအခွေဖွဲ့မှားပြီအားလုံးမြို့နေရကနေတရားခွေကြီးပေါ်ထွက်လာတော့အားလုံးကြောင်ငေးကြည့်ကြကုန်တယ်အဲ့ဒီအချိန်မှာပဲဖြတ်ခနဲပွင့်လာတဲ့တကားတကားနဲ့မဆက်မပြဲဖြစ်နေတဲ့ဝါဝပြေပြေမဲမဲမွဲမွဲတဲတဲခန္ဓာကိုယ်ကြီးတစ်ခုကအဖြူရောင်ခေါင်းဝင်ရှည်ကြီးကိုလက်မိုင်းမကတ်စွာသွတ်လို့ဟဲ့ဘလုတ်တော့ဘာကြီးလဲဟာအာဟာလုတ်လုတ်ကြပါဦးဟမ်ဒါဒါဒါဘာကြီးလဲဟာဒါကြီးဟာဒါကြီးဟာကြီးတူးတူးကြကြီးဆိုပြီးကြောက်လန့်ကြနဲ့နီးဆက်ရာလှန့်ဖက်ထားရတယ်ဝါကြီးကလည်းမတင်ငါလို့လှဲ့ကြည့်လိုက်တော့အဟဲ့အောင်းမလေးဘာကြီးတဲ့ဟာကလူကလူသူပါလန့်ပြီးထအော်မိတယ်ဟုတ်တယ်သူအနောက်ဘက်ဝမှာအဖြူရောင်ခေါဝင်ကြီးကိုဝစ်လို့မျက်နှာသေးနဲ့ယက်နေတဲ့သူ့ခဲမတရေပါလားလင်းတလဲမှောင်တလဲမိအောင်အောင်မှာယက်နေပုံကနာနာဘာဝကိုမှပြန်သေးပြီးတရေဖြစ်နေတဲ့တရေသေးလို့ပြန်ဖြစ်တဲ့နှစ်ပြန်သေးတရေယုံမျိုးကြီးအသားကနက်ပါတယ်ဆိုမှအဖြူရောင်ဝတ်ဆက်ကြီးဝစ်ထားတာဆိုတော့အာလုံးသေးထွက်မတတ်ရည်တွေတပြတ်ပြန်ထပြီးငိမ့်ကုန်ကြတယ်။ဒါကိုအမဲမြင်နေကြဝါကြီးကသူ့ခဲမမှန်းသိတာနဲ့ဘာဘာမှမဟုတ်ပါဘူးဗျာကျုပ်ခဲမပါ။ခွေရမအဖွင့်လိုက်ပြီးတော့တရေထင်သွားတာ။ဆိုပြီးဟန်မပြက်ဒီလုံးဝေးပြန်ထဲလိုက်တယ်။အုံအုံတိုင်းတိုင်းနဲ့ပြန်ပြီးစူညံကုန်တယ်။ဒီလုံးအခွေပြန်ထဲလိုက်မှဒရကူလာဇာကာနောက်ခံတီလုံးထဲလိုက်တယ်လို့ပိုရိပ်ကြောက်စရာကောင်းသွားပြီးဟိုအဖွဲတွေပြန်ပြီးတော့မြူကြွမလာနိုင်တော့တယောက်ကိုတယောက်ဖက်ပြီးကရုံကရင်နဲ့ကြက်သေးသေးနေရတယ်အဲ့ဒီချိန်မှာပဲလွန်းထေးထေးကလည်းဝမ်းတွင်ယူမဟုတ်လားယီဟောအဲ့ဒီလိုအော်ပြီးခုံးဝင်လာတော့အော်မလေးဗျာလာပြီဗျာလာပြီဗျာဟာလှုပ်လှုပ်ကြပါဦးဖုတ်ဖုတ်ဟာဘာကြီးခုံးဝင်လာတာလဲဆိုပြီးအားလုံးခုံးရှောင်ကြတယ်လွန်းထေးသေးကတော့ဘသူမှဂိမ်းဝဆိုင်တော့ဘူးအပီပြင်ကိုကတော့တာပဲသူကပုံကြီးကလည်းအလူကန်ရှိတွေမှာရှိတတ်တဲ့ရသေပုံတွေဘိုးတော်ပုံတွေတဲကလူဝင်ကနေတဲ့အယုတ်ကြီးအတိုင်းပဲမမတ်ကြီးနဲ့လက်နှစ်ဖက်ကိုယမ်းလို့ခုံဆွခုံဆွဖြစ်နေတယ်ကာရင်ခုံရင်သူပြေးသွားတဲ့နေရာတွေဆိုလူကရှဲ့ရှဲ့သွားကြတယ်နောက်ဆုံးတော့ဝါကြီးရဲ့အနောက်မှာဝင်ပုံပြီးကြောက်လန့်နေကြနဲ့ကြည်နေကြတယ်။အားလုံးဗဇက်တွေဟာမျက်လုံးတွေကြောင်လို့ဒါကိုတောင်းဝါကြီးကကောင်လေးကိုဆွဲခေါ်ပြီးကိုကောင်လေးခမည်းပြောတော့အယံမှုလာရင်တော်ရုံမင်းမလှလာတယ်ဆိုကျုပ်ခင်မမလှဘူးလားဗျာဆိုတော့ကောင်လေးကမျက်လုံးလေးကလေးကလေးနဲ့ကျုပ်အဲ့လောက်ထိမူးအောင်မတော့နိုင်ပါဘူးဗျာလို့လှုပ်အောင်အရက်ပေးပါဦးသူ့လက်တွေကင်ကြီးတော့လက်ဖျားတွေကအေးနေတယ်။ကြံတဲ့လူတွေကိုကြည့်တော့လဲမျက်စိစုံမိတ်အန်ကျိတ်နေသူနဲ့ယူကြောင်မူကြောင်ဖြစ်ပြီးသတိလက်လွတ်နဲ့အရက်တွေစွတ်တောက်နေသူနဲ့လက်အုပ်ချပြီးခရီးစားတွေတွတ်တွတ်ရွတ်နေသူနဲ့ပုံစံကိုစုံရော့ပဲ။ကို့မှာတော့သူတို့ပြောအောင်ဒစ္စကိုလိုက်နဲ့ကလပ်ပုံစံဖြစ်အောင်လုပ်တာပါ။အခုကိုကောင်မကြီးခုံးဝင်လာကမှကလပ်ကနေတစေကြီးပွဲဖြစ်သွားတယ်။အားလုံးကိုငိမ့်နေတော့တာ။ဝါကြီးခဲမတရေပလဝင်းနေယူတယောက်သာနှခါသေးမသားကြီးဖုတ်ဝင်လာတဲ့အတိုင်းတောင်းတောင်းကြီးခုံလို့ပျော်လို့မြူးလို့သူတစ်ချက်ခုံလိုက်တိုင်းအိမ်ကြီးကတုံးတုံဆင်းသွားတယ်။ဒီလိုနဲ့ပဲဒီလိုနဲ့ပဲအားလုံးအကြောက်လွန်ပြီးတောက်လိုက်ကြတာအိမ်အပြင်ကစအိမ်နောက်ဖေးအစုံအတုံးအယုံကိုလဲကုံညာရော့ဆိုပါတော့။ဝါကြီးလည်းရလို့ရညာအခန်းထဲဆွဲထည့်ကြည့်ပါတယ်။ဘသူမှမလိုက်တဲ့အပြင်
အိမ်နိုင်မှာကို့လုံးကြီးနဲ့ကို့ချစ်တော်ကိုချီပြီးတုံးလုံးပက်လက်ကိုအိတ်နေကြတယ်။ဝါကြီးခဲမတရေပလာလဲမောမောနဲ့အခန်းထဲမှာအိတ်နေပြီ။ဝါကြီးတယောက်သာစိတ်ပြက်လက်ပြက်နဲ့ထိုင်းနေတော့သူ့အပေါင်းခံထားတဲ့ဒီစကိုလိုက်မီးရောင်ကြီးကလည်းလင်းတလက်မှောင်တလဲ။မထခြင်းထခြင်းနဲ့ပဲသူ့အိတ်ခန်းကိုထထွက်လိုက်တယ်။မနဲ့မိုးလင်းတာနဲ့သူ့ဘဝကမတွေ့ရဲစရာ။ဘလူးပလာတရေပလာအာနုပလာမဲအောင်ပလာပြီးပြီသေးပြီမသေးရင်တောင်လေလောက်တော့ဖြတ်ပြီလေမဖြတ်ရင်တောင်ဒေါန်တန်းလေးပဲနာလောက်တော့ဖြစ်ပြီဒီတရေပလာကြီးကလည်းဘလို့မှရောင်းလို့မထွက်မနဲ့ပြန်ဆိုရင်လူကစုံပြီဝါကြီးတပြင်းနာနာချကသူ့ခန်းထဲသူလေးပင်သောခြေလမ်းများနဲ့ဝင်လိုက်သည်အခန်းထဲရောက်တာတောင်အိတ်လို့မရသည်ရှေ့ဖြစ်လာမဲ့အိမ်တွင်းဆူနာမီဘေးကိုတွေ့ရင်ရင်းနှွေးလေးနေမိတယ်အနဲ့မိုးလင်းတာနဲ့သူ့ရဲ့ဘွားကတနည်းတဖုံပြောင်းလဲပြီအိမ်မာကဟိုသုံးယောက်ပြားရခတ်ပုံထဲကဘလို့မှနေလို့ဖြစ်တော့မှာမဟုတ်တနေ့ကလမ်းပေါ်မှာအချိန်တွေဖြုံးကုံဆုံးရမယ့်အချိန်ပေါင်းများစွာဒီသဘူတခွင်မှာအဲ့လေဘာဒီကြောင်ကြောင်တွေးနေမိပါလဲဘာပဲပြောပြောဝါကြီးကရစ်ပစီလိုနေရတော့မလို့ဖြစ်နေပြီပွဲသားတန်းဘူဘူးလောင်လောင်ကြီးထဲမှာလဲတနေ့ကအဲ့ဒီထက်ကိုပူဖို့မယ်ကျော်ဘူးနားဘူးမျက်စိဘူးကိုအကြီးကြီးကိုပူရတော့မှာပါလားအိမ်မာကလည်းနေနိုင်မှာမဟုတ်ဒါဆိုရင်သူ့ဘဝကနှက်ပြီးသွားပြီးတက်နေုံသာရှိတော့မယ်နှက်ပြီးရောက်ရင်လဲသေပြီမသေးရင်တောင်လေဖြတ်ပြီလေတောင်မှအကြီးကြီးကိုဖြတ်ပြီအတွေးတွေကကပောက်တိကပောက်ချာဖြစ်နေတယ်။ဒါကြောင့်ကရင်မော်ကိုကိုဘက်လိမ့်ဒီဘက်လိမ့်နဲ့အိတ်မပြောနိုင်ဖြစ်နေတယ်။သူပါဆက်လောက်ရမယ်ဆိုတာစဉ်းစားမရဖြစ်နေပြီ။အဲ့ဒီချိန်မှာပဲဟမ်အိမ်ထဲကချွတ်နင်းတာခြေတန်းကတိုးတိုးဖွာဝါလေ။သူအသေးချာထက်ပြီးနားဆွင့်ကြည့်တယ်။ဟုတ်တယ်။ခြေတန်းမှခြေတန်းစစ်စစ်တယောက်ယောက်များနိုးလာတာလားမဟုတ်ဘူးအယက်မှုပြီးနိုးလာတဲ့ခြေတံမျိုးမဟုတ်ဘူးအယက်မှုပြီးနိုးလာရင်ခြေတံကပြင်းရမယ်အတိုးအကျယ်မညီဘူးရိုင်းရိုင်းထိုးထိုးဖြစ်နေရမယ်အခုဟာကအငိမ်ဟာသူစဉ်းစားနေတော့မှပဲခြေတံကရက်သွားတယ်နောက်တခုခုကိုထုတ်ပိုးနေသလိုတချွတ်ချွတ်အတန်းသေးကြပြီတယောက်ယောက်ပဲဘယ်ကောင်သစ္စာဖောက်ပြီးလဲမသိဘူးဝါကြီးစဉ်းစားပြီးအိယာဘော်ကနေအตาရထားလိုက်တယ်။အဲကန်းထဲမှာကကောင်းလေးတို့ကိုစန်းတို့ကကိုခြေတော်ကိုလုံကြီးနဲ့ကိုတိုင်နဲ့ကိုချီကတုံလုံးပက်လဲ။ထွန်းအကျင့်ရုပ်ကောင်းလေးအိတာတောင်အစဲလေးနဲ့အိတ်တဲ့ကောင်းလေး။ဝါကြီးတစ်ချက်ပြုတ်တက်သွားပြီးဖြစ်သေးပါဘူး။နောက်ဖက်သွားကြည့်ဦးမ။ဆိုပြီးထွက်ခဲ့တယ်။အနောက်ဖက်မှာလဲဘာမှမထူကြ။ကိုလက်နဲ့မြို့ထူးတဲ့တို့မှာမှောက်တချို့လှန်တချို့အိမ်ရှိကပြန်လှန့်ကြည့်လိုက်တော့လဲချက်ဖောင်းတို့အောင်သွေးတို့လေလံတင်းနေကြပြီ။ဒါဆိုဘယ်ကအတန်လဲ။ဝါကြီးကျမ်းမြင်ကိုကတ်ပြီးနားထောင်ကြည့်တယ်။ဟုတ်တယ်။အတန်ကကြားနေရတော့မယ်။သူ့ခန်းထဲကတော့မဖြစ်နိုင်။သူအခုပဲသူ့ခန်းထဲကထွက်ခဲ့တာပဲ။ဒါဆိုဟုတ်ပြီ။သူ့ရဲ့ခဲမှတရေပလာခန်းထဲကပဲဖြစ်မယ်လို့စဉ်းစားမိပြီးခြေကိုဖွားနေကလွန်ထေးထေးရဲ့အခန်းနာကိုကတ်လိုက်တယ်။ဒီကောင်မကြီးအဝတ်စားတွေဘာတွေထုတ်လို့ဘာလို့မလို့ပါလဲမဟုတ်မှလွယ်ရောကိုအเจ้าကိုတီးပြီးအလိုက်တတိအိမ်မော်ကနေဆင်းပေတော့မယ်ထင်ပါပြီးတော့အခန်းတကားကိုအตาရဖွင့်ကြည့်လိုက်တော့ဟမ်သူအကြီးကျယ်အာအာတင်သွားတယ်လူစိမ့်တယောက်အင်ကြီးဗလာချင်းနဲ့လွန်ထေးထေးအခန်းထဲမှာဟိုရှာဒီရှာနဲ့အလုရှုပ်နေတယ်သူခေါင်းပေါ်မှာလဲအထုတ်တထုံနဲ့ပွားပြီးပွားပြီးကြည့်သူသူကကြပြီ။ဝါကြီးလိုတုံဆိုင်မနေတော့ပဲတကားကိုတွန့်ဖွင့်ကဟိတ်မပြေးနဲ့။သူ့ဩတန်ကြောင့်အခန်းထဲကကောင်တုံတက်သွားတယ်။ပြေးစရာအပေါက်ကလည်းမရှိဘူး။ဗတင်းပေါက်ကလည်းတန်စကားနဲ့အခိုင်မာလုပ်ထားတော့ပြေးလို့မရဘူး။မဲပါလုပ်ထားလဲကွာ။အေးဝါကြီးရဲ့ဩတန်အခန်းထဲကကောင်ကတုံကရင်နဲ့သူ့ဘက်ကိုလှည့်လက်အုပ်ချင်းကျွန်တော်ချမ်းသာပေးပါဗျာ။က
ကျွန်တော်ကတခိုးမဟုတ်ပါဘူးဗျာမရှိလို့ဒီတစ်ခါလေးလှုပ်ရှားမိတာပါခွန့်လို့ပါကျွန်တော်တခိုးမဟုတ်ပါဘူးကျွန်တော်တခိုးမဟုတ်ပါဘူးတခိုးမဟုတ်ပါဘူးအတန်ကြာတော့ဝါကြီးကောင်းတယ်လက်ခနဲ့အကြံရသွားတယ်ဟုတ်ပြီပိုင်ပြီဒီတစ်ခါမှတကယ်ကိုပိုင်ပြီသူ့ဘာသာသူစဉ်းစားပြီးဝမ်းသာအားရပြုံးကအေးပါကွမင်းတခိုးမဟုတ်ဘူးဆိုတာဥပရိယုတ်ကြီးကလေးငါသိပါတယ်ဗျာအခန်းထဲကလူသူထင်တယ်လို့မဟုတ်တဲ့ဝါကြီးရဲ့စကားကြောင့်အံ့အားသင့်သွားတယ်ကြည်လေတခိုးခိုးနေတာမြင်ရဲ့သားနဲ့အိတ်ရှင်ကိုယ်တိုင်ကတခိုးမဟုတ်ဘူးဆိုပြီးပြောနေတော့ဝမ်းလဲဝမ်းသာသွားတယ်ဒါကြောင့်ခေါင်းကိုခတ်သက်သက်ညှိလိုက်ကဟုတ်ဟုတ်ကဲ့ကိုအကိုကသဘောပေါက်လွယ်တာပဲကျွန်တော်ဘာမှမကိုဘူးနော်ဆိုပြီးခေါင်းမော်ကထုတ်ကိုဘုတ်ကနယ်ပြစ်ချပြီးဟီလာပါတိုက်ပြနေသေးတယ်။ဒါကိုဝါကြီးကလည်းသူ့အကြံနဲ့သူဆိုတော့မိမ့်မိန်ကြီးပြုံးပြီးအေးပါငါသိပါတယ်ကွ။အသွေးမွေးကြီးတာနဲ့ဟိုမင်းကမိကောင်းဖခင်သားသမီးဆိုတာငါသိပါတယ်။ဒါနဲ့ငါခင်မနဲ့မင်းနဲ့မေတ္တာမျှနေတာကြားပြီလား။ယာဝါကြီးရဲ့မစီမဆိုင်အမေကြောင့်တခိုးကြောင်သွားတယ်။ပြီးမှနားမရှင်းတယ်လို့ဟာမျိုးနဲ့အကိုကဘာပြောလိုက်တယ်ဩငါခင်မနဲ့မင်းနဲ့ရီးစားဖြစ်နေတာကြားပြီလားလို့ခက်မြန်မြန်ပြောလိုက်တဲ့ဝါကြီးရဲ့စကားကိုတကိုးကလည်းအဖမ်းမခံရပြီးရောသဘောနဲ့ချော်လဲရောထိုင်လှုပ်လိုက်ကာလေးနှစ်ထဲပါအကိုရဟာလေးနှစ်တောင်သားကွာတော်တော်ကြာပြီပဲဆိုပြီးအခန်းဝနာမှာအိတ်နေတဲ့ကောင်လေးကိုခြေနဲ့ကန်နှိုးလိုက်တယ်ကိုကောင်လေးကိုကောင်လေးကိုကောင်လေးထပါဦးကောင်လေးကလည်းယူကြောင်မူကြောင်နဲ့ဟေးအမ်ဘာလဲကွာဆိုပြီးထလာလေဟမ်အခန်းထဲကတခုကိုမြင်တော့ကောင်လေးအာအာတင်သွားတယ်ဒါကိုဝါကြီးကနေမဲခမားတို့ကကြုတ်ခဲမအောင်ရည်စားမရှိဘူးလေဘာလေးနဲ့မှုကျိုးမြစ်ချိုပြောခဲ့တယ်မို့လားကောင်လေးကခေါင်းညင်ရင်အေးလေဘာဖြစ်လို့လဲဘာဖြစ်ရမှာလဲဗျဒါကျုပ်ခဲမရဲ့ချစ်သူဗျအခုကျွတ်တို့အမူးလွန်ပြီးတော့သတိလက်နေလုံးလာချိန်တွေ့တာချစ်ခဲ့တာဘယ်နဲ့နေလဲဆိုပြီးတခိုးဘက်ကိုလှဲ့မေးတယ်တခိုးကလည်းသူလွတ်ရင်ပြီးရောဆိုပြီးတွားလေးဖြဲလက်ကလေးလေးချောင်းထောင်ပြီးချစ်ခဲ့တာလေးနှစ်အပြစ်မဲ့စွာဝေးလွန့်ဒါကိုဝါကြီးကကောင်းလေးသိအောင်တခိုးကိုလက်ညှိုးညွှန်ပြပြီးတွေ့တယ်မို့လားလေးနှစ်လုံးလုံးဒီလိုခိုးကြောင်ခိုးဝဲတွေ့နေရတာဘလောက်ကြီးမားတဲ့မြတ်တာလဲကွာအဲ့ဒီဒုက္ခတွေကင်းဝေးသွားရအောင်မပေးစားတဲ့မူလားကောင်းလေးကလည်းကြောင်တောင်တောင်နဲ့အော်အင်းဟုတ်ဟုတ်ကဲ့ပေးစားတင်တာပေါ့ဆိုတော့ဝါကြီးကအားရသွားပြီးတခိုးဘက်ကိုလှဲ့ကာကဲညီလေးမင်းဘာမှဘူးမနေတော့နောက်လည်းငါခင်မအောင်ဒီလိုခိုးကြောင်ခိုးဝဲမတွေ့ရအောင်အကိုကိုတိုင်တစ်ခါတည်းပေးစားမယ်ဗျာဘသူနဲ့ဝါကြီးကရင်ဘတ်ကိုတပုံးပုံးပုတ်ပြီးပြောလိုက်တဲ့စကားကြောင့်တခိုးကြောင်သွားတယ်ဝါကြီးကလည်းအချောင်ရရှိတဲ့အခွင့်အရေးကိုလက်လွတ်မခံပဲဟိုငါခင်မမင်းရှိသူနဲ့လေဟေးလွန်ထစ်ထစ်ထားထားဒီမှာနင့်ကိုကိုရောက်နေတယ်ဆိုပြီးခြေကနှုတ်လိုက်တော့လွန်ထစ်ထစ်ကလည်းစောင်းပုံရကနေလက်အပြီးငုတ်တုတ်ထအထိုင်အော်မလေးဘာကြီးလဲဟာတခိုးကကြောက်လန့်နေကြထော်တယ်ဒါကိုဝါကြီးကဒါမင်းချစ်သူလွန်ထေးထေးလေကွာဆိုတော့တခိုးဒူးတွေတကက်ကက်တုံမျက်ရည်တွေဝိုင်းပြီးခုနသူပြစ်ချလိုက်တဲ့အထုပ်ကိုခေါင်းပေါ်ပြန်ရွက်ကကျွန်တော်တခိုးပါဗျာတခိုးအစ်စ်ပါဒါတွေကျွန်တော်လာခိုးတာပါမင်းညတဲ့ဟိုဘက်ရက်ကွက်မှာလဲခိုးခဲ့ပါလေဟိုတခါအင်းကခိုးထားတဲ့ကက်ဆက်ကလည်းကျွန်တော်အိမ်ထဲမှာထခိုးမှာဝှက်ထားပါတယ်ကျွန်တော်ဖေကလည်းသခိုးပါပဲမျိုးနဲ့ရိုးနဲ့ကိုခိုးတဲ့သခိုးမျိုးခွင့်လွတ်ကြပါဗျာရိုက်ပုတ်ဆုံးမှပြီးတော့ရဲစခန်းကိုများများပို့ကြပါလို့တောင်းပါပါတယ်ဗျာဆိုပြီးတောင်းပါနဲ့ဒါကိုဝါကြီးကလည်းပြတ်တယ်မရဘူးလေဝါကြီးကိုဒီလိုပတ်လို့မရဘူးပြောပြီးဆက်လက်နံပါတ်1ပဲမင်းနဲ့လွန်ထေးထေးနဲ့ရီးစားလို့ပြောတာကိုကောင်းလေးကြားတယ်နော်ဆိုပြီးတက်သေးခေါ်လိုက်တယ်ဒါကိုကောင်းလေးကလည်းဒီတခိုးနဲ့မှသူ့ခင်မမညာရင်သူ့ဘက်ပြန်လှည့်လာမှစိုးရင်ရတာကြောင့်
ကောင်းကိုခတ်တတ်ညိတ်ပြီးဟုတ်တယ်ဟုတ်တယ်ချစ်ခဲ့တာ၄နှစ်အပြစ်မဲ့စွာဝေးလင်းလို့ပြောပြီးစလင်နံပါတ်၁ပဲဗျာကောင်းလေးကပါဆွတ်ဆက်ထောက်ခံနေတော့အခုမျက်ရည်တွေဝိုင်းသွားတယ်ပြီးတော့ဘုရားဟောဇတ်ထဲကဘုရားရှင်ကိုတော်မြတ်ကညီတော်အာနန္ဒကိုချွတ်ချင်လို့ပြတော်မူခဲ့တဲ့မိလောင်တင်ငုတ်တို့ဘောကမြောက်အိုမာကြီးလိုဂရင်မော်စောင့်ညောက်ထိုင်ကံစမ်းမဲ့ထိုင်စောင့်နေတဲ့ဝါကြီးခဲမကိုတလက်အပေါ့ဝါကိုတလက်ကြည့်ရင်ဒါဖြင့်လေဒီလိုလောက်ပါလားဘယ်လိုလောက်ရမှာလဲအကိုတို့အပေါ့ကိုနည်းနည်းလေးဟပါဟပါရင်ဟပါရင်ကျွန်တော်ကဒီထုပ်ကိုခေါင်းရွက်ပြီးတော့ရဲစခန်းမှာကျွန်တော်ကသခိုးပါဆိုပြီးတော့သွားရောက်အဖမ်းခံမှမယ်ကိုရာဒါဒါကြီးတော့မယူပြရသေးနဲ့နော်ငိုပြီသခိုးငိုပြီငိုတာမှရှက်ကြီးတငယ်ငိုငိုတာမျက်ရည်တွေအတောင့်လိုက်ထွက်အောင်ငိုငိုတာဒါကိုဝါကြီးကမတနာအားပါဘူးဒါမျိုးကိုဒီအချိန်မျိုးမှာကိုကိုကိုထက်ဘသူ့ကိုမှမတနာနိုင်ဘူးခါကိုတောင်းခက်မှတ်မှတ်ထောက်ပြီးအောင်မယ်ငါခဲမကိုများမစားကောင်းတဲ့ဘိန်းမုံမှတ်နေလို့လားရဲစခတ်မသွားရဘူးကွာငါခဲမပဲယူရမယ်တကူကမျက်ရည်လဲရွဲနှက်တွဲလဲနဲ့အဖိုးလဲတကူအဖေလဲတကူကျွန်တော်လဲတကူပါဗျာထောင်ထဲမှာလဲကျွန်တော်တို့အမျိုးတွေအများကြီးရှိပါတယ်ဓာကြီးကိုယူမဲ့စားတော့အမျိုးတွေရှိတဲ့ထောင်ထဲသာလဲပတ်ခွင့်ပေးပါဗျာတကယ်ကိုတောင်းတနာပါ really ကိုတောင်းမနာပါဗျာအောင်မယ်တဲ့အစင်တမ်းမြင့်တဲ့တခုအင်္ဂလိပ်လိုပါဂျားညက်ပြောလိုက်သေးတယ်ဒါကယုတ်ကပညာတတ်တခုဘူးဗျအကိုရဲ့ကျွန်တော်မကြက်ပါနဲ့ကိုရာကျွန်တော်သွားဝင်ပြီပါတော့နော်နော်တခုကငိုပြီးရှစ်ခိုးတောင်းပန်လိုက်တယ်ဝါကြီးကလည်းမရဘူးပြတ်တယ်ထောင်နဲ့မပေါ်ဘူးကွာအိမ်တော်မဲချပြင်မယ်ငါခင်မနဲ့အိမ်တော်မဲချပြင်မယ်မင်းလိုတကယ်ခိုးတာကိုခိုးပါတယ်လို့ဝန်ခံရတဲ့မင်းလိုစိတ်ထားဖြူတဲ့တခိုးမျိုးကိုတခိုးအဖြစ်လဲငါမသက်မနိုင်ဘူးကွာအာတခိုးပါဆိုနေဗျာမင်းတခိုးမဟုတ်ဘူးသူစကားကိုတခိုးကမျက်လုံးလေးကလေးကလေးနဲ့ဟိုအင်းဝဘရင်သရိုးမင်းဖျားကိုသိလားကိုတခိုးကဝါကြီးကိုဖြတ်မေးလေဒါကိုဝါကြီးကမျက်မှောင်ကျုပ်ပြီးသိရလေဘာဖြစ်လို့လဲသူ့ကိုဟိုယမဲတင်းသားတိလဝနော်ဟိုစကားသိနေတာလေအေးအဲ့ဘာဖြစ်လဲဘာဖြစ်ရမှာလဲကိုရအဲ့ဒီသရူမင်းပြားကြီးကိုတိုင်ကစင့်ဖန်ခဲ့တဲ့တခိုးကြီးငတ်တက်ပြားဆိုတာကျွန်တော်တို့အဘေးရဲ့အဖို့ပဲကိုရမျိုးနဲ့ယိုးနဲ့တခိုးပါဗျာအင်းဝခက်ကနေဒီခက်အထိကိုရက်ရွာကိုဒုက္ခပေးပြီးတော့ဂရီဂရီနဲ့ခိုးခဲ့တဲ့မျိုးယိုးပါဗျာreally အစ်စ်မှဝန်ခံတာပါဗျာအခုဖြစ်ကြောင်း license ထုတ်ပေးတဲ့ဌာနရှိရင်ကျွန်တော်ကပထမအဆုံး license ရမယ်တကူပါဗျာအောင်မအစ်စ်မြင့်တကူစာတတ်ပေးတဲ့တကူနဲ့မှလာတွေ့နေရသည်ဒါပေမဲ့ဝါကြီးကတိတယ်မဟုတ်လားမရဘူးဆိုအစာတူးလို့တောင်းရတာမဟုတ်ဘူးဒါကြောင့်အဲ့ဒါတွေငါမသိဘူးကွာငါခင်မကိုမင်းယူကိုယူရမယ်ကဲကောင်းလေးသူတို့ချစ်သူမြောက်ကိုလက်ထပ်ပေးအောင်ရက်ွက်လူကြီးသွားခေါ်ကွာဟိုကောင်တွေနှိုးပြီးတော့စာချုပ်တွေတသိကောင်တွေဝဲဆိုတော့ကောင်လေးကကြံတဲ့လူတွေကိုလိုက်နှိုးတယ်အဲ့ဒါလည်းမြင်ရောတခိုးကအကိုကျွန်တော်ကိုအဲ့လိုတော့အကြက်မကိုင်းနဲ့ဗျာအကြက်ကိုင်းတော့ကျွန်တော်អော်လိုက်မှာနော်ဟမ်မင်းကဘယ်လိုអော်မှာလဲတခိုးတခိုးလို့អော်မှာဗောဗျာလူတွေရောက်လာရင်ကျွန်တော်တခိုးပါဆိုပြီးအဖန့်ခံလိုက်မယ်ဒါပဲတခိုးကမျက်ရည်တုံရင်ခပ်ပြက်ပြက်ပြောတယ်။သူစကားကြတော့ဝါကြီးပြပြတလဲဖြစ်သွားတယ်။တခိုးကတခိုးလို့អော်လိုက်ရင်တခိုးကတခိုးပဲပြန်ဖြစ်သွားပြီးသူ့အကြံမအောင်ဖြစ်သွားတော့မှာကို။နောက်မှတရိယာသွားပြီးတခိုးအနာကိုကတ်ကာမင်းနာမည်ကဘလို့ခေါ်လဲ။ကျော်ကိုပါ။ဘယ်မှာနေတာလဲ။ဘိုးလေးမျိုးမနောဟရီလန်း။ဟေးငါအမှတ်ထားပြီ။မင်းငါခဲမအောင်မယူဘဲနဲ့တခုတ်လို့អော်ရင်မင်းကိုလိန်လယ်မှုနဲ့မဒိမ့်မှုနဲ့ပေါင်းပြီးတော့ထောင်ထဲပို့ပြမယ်။အာဝါကြီးစကားကြောင့်တခိုးကြောင်သွားတယ်။နောက်အိတ်ချင်မှုဒူးနဲ့ကြောင်တောင်ထိုင်းနေတဲ့လွန်ထေးလေးကိုတလှဲ့ဝါကြီးကိုတလှဲ့ကြည့်ရင်
ခမရဗျာတော့နောက်တဲ့လူဒီယုတ်ကြီးကိုမတင်းကျမဲဆိုလို့ဘယ်တရားသူကြီးကယုံပါလဲဗျာတခုတကားကြောင့်ဝါကြီးအကြက်ရိုက်သွားတယ်ဟုတ်တယ်သူခမယုတ်ကမတင်းကျင်းမှုမပြောနဲ့ယုတ်မျက်နှာနဲ့တင်ရှိနေတဲ့အာသဝေါကုန်ခံပြီးဇန်သမာဘတ်ပါရသွားနိုင်တယ်ဒါပေမဲ့သိတယ်မဟုတ်လားဝါကြီးပဲစကားမရှိနဲ့ကွာငါဦးလေးတရားသူကြီးရှိတယ်ငါစကားကိုတော့သူကယုံပါပဲနောက်ပြီးတော့နာမည်ကြီးမင်းသမီးတယောက်ရဲ့ဝါရှိကိုမျက်နှာမှာကတ်လိုက်ရင်ဒီအမှုကအသေးချာပေါက်ဖြစ်နိုင်တယ်ကွာဟိုဖြစ်ကိုဖြစ်မယ်ဆိုတာငါအတက်ပြောရတယ်ကဲပြောနေကြတယ်ကွာတက်တေကန်လို့ဖို့ဟိုနန္နာလိုက်ပြက်ကြရင်ကိုစုပ်ကွာဝါကြီးကပြောပြောဆိုဆိုနဲ့နဘေးမှာကတ်ထားတဲ့ပြက်ကြရင်တွေကနန္နာလိုက်ပုံကိုမျက်နှာပဲကွက်၍စုပ်လိုက်သည်ဟမ်တခုခေါင်းကုတ်သွားတယ်သူခမရမှာလဲဒါကြီးကိုမရဘူးဘလို့ရှင်းပြရမှမသိဖြစ်နေတယ်အဲ့ဒီချိန်မှာပဲအမှုလွန်နေတဲ့လူတွေအားလုံးနိုးလာပြီးဟာလုံးထိထိချစ်သူကဒီကောင်းလားအေးနော်ရုပ်ကမဆိုးဘူးတခိုးရုပ်ပဲအင်းဒီလောက်ပိန်ဒီလောက်မဲနေမှာတော့တခိုးပဲလှုပ်ရှားနေတယ်ဆိုပြီးစူညမ်းကုန်တယ်ဒါကိုတခိုးကရလို့ရညာအခုပြောတာနောက်တော့ကြနေသေးတယ်ကျွန်တော်ကဆိုတာနဲ့ဝါကြီးကဝင်ပြီးဟိုမင်းကသာကိုပဲရှင်းပြလိုက်ပါမယ်ကွာ။အောင်မယ်။ဒီကောင်းကအဲ့ညီတောင်ကြိုချွတ်လာတာဗျ။ဟောဒီလွန်ထစ်ထစ်ကရင်နာမှာနော်။ဟုတ်တယ်နော်လွန်ထစ်ထစ်။ဆိုတာနဲ့ဟိုခရောင်မကလည်းကတုံနဲ့ခေါင်းလိုက်ညိမ့်နေ။ဝါကြီးကပဲဆက်ပြီးကဲညီလေးအေးနေလိမ့်မယ်။ရော့။အခုအဲ့ညီယူဝတ်ထား။ဆိုပြီးသူဝတ်ထားတဲ့အဲ့ညီကိုရရရော့ရော့ချွတ်ပေးကသူ့လူတွေဘက်ကိုလှည့်လိုက်ပြီးခင်ဗျားတို့ကလည်းဗျာဘာကြောင်ကြည့်နေတာလဲရက်ွက်လူကြီးကိုခေါ်စာချုပ်စာတမ်းတွေတော့ဝယ်လေဒီမှာသူတို့ချစ်သူနှုတ်ကိုပူပူနွေးနွေးလက်ထပ်ပေးအောင်ဟဲ့ဟဲ့ဟဲ့ကြီးတူးတူးကြဆိုတော့အားလုံးဝယုံသုံးကားနဲ့အိမ်ပေါ်ကဆင့်ချသွားကြတယ်အားလုံးကသူအရက်တိုက်ထားတဲ့လူကြီးဖြစ်ပြန်တော့တော့ကြဒါမှမရရင်ဟိုတရေဗလာကြီးကိုသူတို့စီထိုးထည့်ခံရမှာကြောက်တာကြောင့်အားလုံးပဲရက်ွက်လူကြီးခေါ်စာချုပ်တွေဝယ်ပြီးတခါတည်းလက်မှတ်ထိုးပေးဖို့လုပ်ကြတယ်ဒီအထိကိုတခိုးကလည်းငင်းပါသေးတယ်မဟုတ်ပါဘူးရက်ွက်လူကြီးတို့ရဲ့ကျွန်တော်ကခိုးဖို့ဆိုတာနဲ့ဝါကြီးကကြားဖြတ်ပြီးဟုတ်ပါတယ်သူတို့ချစ်သူနှစ်ယောက်ကခိုးပြကြဖို့လုပ်နေတာပါအဲ့ဒါကိုကျွန်တော်ကမြင်ပြီးတော့ကဲခိုးပြမနေနဲ့လို့ငါကိုယ်တိုင်ပေးသားမယ်ဆိုပြီးတော့ရက်ွက်လူကြီးကိုခေါ်ပေးသားတာပါဗျာနော်ကွာအေးကောသူစကားကိုတခိုးကလည်းဒီလိုပါဗျာဟိုထုတ်ကလည်းဆိုတာနဲ့ဝါကြီးကဝင်ပြီးအဲ့ဒီအထုတ်လေအဲ့ဒီအထုတ်နှစ်ယောက်သားတိုင်ဝင်ပြီးတော့ခိုးပြေဖို့လွန်ထေးသေးအဝတ်စားတွေထည့်ထားတာမယုံရင်ဖွင့်ကြည့်ဆိုတော့ဖွင့်ကြည့်လိုက်တော့လွန်ထေးသေးရဲ့အဝတ်စားတွေဟုတ်နေတယ်ဟုတ်မှာပေါ့တခိုးကလွန်ထေးသေးအခန်းမဲ့ဝင်ပြီးခိုးရသေးတာကိုဒီလိုပါဗျာသူနဲ့ကျွန်တော်ဆိုတာချစ်ခဲ့တာ၄နှစ်အပြစ်မဲ့စွာဝေးလွန့်ပြောပြီးစလစ်နံပါတ်၁ကိုခေါင်းလေးကြားတယ်နော်ဟုတ်တယ်ဟုတ်တယ်ကြားတယ်ဒီနားနဲ့ကိုဆက်ဆက်ကြားလာခေါင်းလေးကပါမိမ့်မိန်ကြီးဝင်ထောက်ခံတယ်သူ့အထာမကြရင်ပြီးရော်လေဒါကိုတခိုးကဘယ်နဲ့ချစ်သူဆိုပြီးစလာတော့ဝါကြီးသီးမခံနိုင်တော့ဘူးဟဲ့ကောင်မဒိန်နော်မဒိန်ဆိုတော့တခိုးကြုံဝင်သွားတယ်မတိမ်းမှုနဲ့ထောင်ထဲဝင်ရလို့ကတော့သေပြီ။ဒါကြောင့်စကရောဖော်ရောနဲ့ဘယ်နဲ့ချစ်သူဖြစ်ကြသလဲဆိုရင်ဆိုပြီးရှော့ချလိုက်ရတယ်။နောက်လဲဘာမှဆက်မပြောရတော့ပဲလူကြီးစုံအားရှိလက်မှတ်ထိုးလိုက်ကြရတယ်လေ။ဝါကြီးခမရလဲမျက်ရည်လဲလောက်အောင်ပဲဝမ်းသာလို့သူ့ရဲ့အယောင်ထိုင်းပစ္စည်းကြီးရောင်းထွက်သွားလို့လေ။လွန်ထစ်ထစ်ကလည်းကြောကိုကိုမြင်မြင်ချင်းဂယုနာတက်သွားတာလားမရရတာကိုလက်လွတ်မခံချင်တာလားတော့မသိဘူးကျော်ကိုရဲ့လက်ချောင်းမဲမဲလေးတွေကိုသူ့ဗလာကြီးနဲ့မလွတ်တန်းကိုညှစ်ဖက်တွေ့ထားတော့တယ်ရက်ွက်လူကြီးတွေကလည်းသူတို့ကိစ္စပြီးပြီဆိုတော့နှုတ်ဆက်ပြီးပြန်ကုန်ပြီဤသို့ဖြင့်ကဲဒီလင်ဒီမယားအိုအောင်မင်းအောင်ပေါင်းရပါစေမောင်ကျော်ကိုနဲ့မလွန်းထိထိတို့သင်တို့သွားလို့ရသွားနိုင်ပြီ
အမြအမြအမြဆိုပြီးဝါကြီးကစုပေးသလိုပါလိုလိုနဲ့ပထုတ်လိုက်တယ်။တခိုးကငုံမဲ့မဲ့တရေပလာကတခိုးလမောင်းကိုချိတ်ပြီးပျော်တပြုံးပြုံးအထုတ်ကလေးကလည်းအစင်နဲ့ဆိုတော့ဝါကြီးကကောက်ပြီးတခိုးရဲ့ခေါင်းပေါ်ကိုဖက်ကနဲ့တင်ပေးလိုက်တယ်။ဝါကြီးကတော့အလုံးကြီးတစ်လုံးကျသွားပြီ။ကျသွားတာမှအလုံးကြီးအကြီးကြီးဖူးနောက်တစ်နေ့မနေ့အစောကြီးမှာဝါကြီးကိုသူ့အိမ်ရှိပက်လက်ကလက်ထိုင်လေးပေါ်တွင်စိန်ကြကြကော်ဖီထိုင်တောက်နေတာကိုတွေ့ရသည်သူ့မျက်နှာတွင်မော်လဲအပြုံးမှန်နေပွင့်လို့သူ့မျက်စိထဲတွင်လဲမြင်မြင်သမျှလှပနေပုံရ၏တစ်ပင်လဲလှမျက်ပင်လဲလှရုပ်စွာအစုံကြီးကမင်းသွားဆွယ်လေးတွေနဲ့ကပိုကယိုလှနေသေး၏မင်းညာကသူ့လုပ်ရက်ကိုပြန်တွေ့ပြီးဂုံယူမဆုံးပီတိဖြစ်မဆုံးဖြစ်နေမိ၏သူဤစိတ်ထဲတွင်လဲပွဲသားကြီးဝါကြီးပွဲသားကြီးဝါကြီးနဲ့နာမည်လဲကြီးလောက်ပါပြီလေဟုဂုံယူလျက်ဟုတ်ပေသည်မိတို့မြရောင်းရင်မစွန်နိုင်သောခဲမပုတ်ပုတ်ပွားပွားဝါဝါပြဲပြဲရွဲရွဲတွဲတွဲကြီးကိုလင်ရအောင်ပေးသားနိုင်သူဘယ်သူရှိအံ့နီဤလောကကြီး၌ဝါကြီးမှလွဲ၍နှစ်ယောက်မရှိနိုင်အိမ်ရှိကဖြတ်သွားဖြတ်လာလူများကိုပင်ဟာဝိုးလင်းကြီးဘဲတော့ဟာဟာဟဲကောင်ထွန်နိုင်မင်းဒီနေ့ချက်ဖောက်လို့နဲ့တွေ့သေးလားဟာအကြီးမြတ်တင်ပါလားဈေးကပြန်လာတယ်မှတ်တယ်မကြီးအောင်လမ်းထိတ်ကိုလားကိုသားဆိုတော့နေကောင်းလားစသည်ဖြင့်ပျော်ရွှင်စွာအော်ဟစ်နှုတ်ဆက်နေသည်သူဝမ်းသာလုံးဆိုးလို့သိပ်မကြခင်မှာပင်သူမိမအာနုဘလာကြီးကသူ့အမေဘလူးဘလာကြီးကိုခေါ်ကပြန်ရောက်လာသည်ကိုနှစ်ယောက်ကလည်းဝါကြီးကိုနှုတ်မဆက်ဝါကြီးကလည်းသူတို့ကိုနှုတ်မဆက်သူ့ဖာသာသူခြေနဲ့ပြီးပြုံးပြုံးကြီးကော်ဖီတောက်နေလိုက်လွန်ထထင်းလွန်ထထင်းရေဆိုသောခေါ်တန်များကြားရ၏ထိုတန်ကြားလေဝါကြီးပျော်လေသူ့အလုပ်အတွက်ဂုံယူလေဖြစ်နေ၏အတန်ကြာမှသူမိမအာနုဘလာကြီးအိမ်ရှိထွက်လာပြီးဒီမှာကိုမြင့်ဦးလွန်ထထင်းရောဝါကြီးကမကြားရင်အောင်စောင်းနေလိုက်သည်သူအပြုံမူကြောင်းသူမိမအာနုဘလာကြီးပူ၍အားမလိုအားမရဖြစ်သွားကသူနာအထိဆင့်လာပြီးဒီမှာကိုမြင့်ဦးလွန်ထထင်းရောလို့မင်းနေလေဝါကြီးကချက်ချင်းအဖြေမပေးသေးပဲကော်ဖီတစ်ကြိုက်ကိုစိန်နဲ့တောက်လိုက်သေး၏ပြီးမှမျက်နှာပြဲပြဲကြီးကိုပြီးပြီးကြီးပြုံးပြီးလင်းနောက်လိုက်သွားပြီးဟင်သူမိမအာနုဘလာကြီးမျက်လုံးပြူသွား၏။နောက်ဝါကြီးစကားကိုဆက်ဆက်မရသလိုကြောင်ငေးနေ၏။အတန်ကြာမှ"ဟင်?လွန်ထထိတ်ကလင်းလောက်လိုက်သွားတယ်။မဖြစ်နိုင်တာရှင်။လွန်ထထိတ်ကအယောက်ျားနဲ့ပတ်သက်တီကောင်းအောင်အပေါက်ခံရဘူးတာမဟုတ်ဘူး။မနောက်ပါနဲ့ကိုဝါကြီးရဲ့ရှင်ဘဘာမြတ်သောဖတ်ထားတယ်လေပြောစမ်း။သူမိမစကားကြောင့်ဝါကြီးစိတ်ဆိုးသွားပြီ။ဟာနေညီမတီကောင်ပေါက်ခံမှုတာမခံမှုတာတော့ငါလည်းမသိဘူးအခုချိန်လောက်ဆိုရင်တော့တီကောင်ကိုတောင်သူကပြန်မြုံနေလောက်ပြီဗျတကယ်လဲသူညီမတရေပလောက်ပဲငါပဲအလကားနေလကားဖွဲ့ရအောင်ပါလားဟာဝေးရောပဲသူစကားလဲကြရောသူမိမအာနုဘလာကြီးပြာရာခတ်သွားပြီမမကြီးလွတ်တက်လင်းအောင်လိုက်သွားပြီတဲ့ဆိုတော့သူတက်ပိုးပြာရာခတ်တော့သူအမေဘလူးဘလာကြီးအိမ်မော်ကနေပြာရာခတ်ဆင်းလာပြီးဟေးဟုတ်ရဲ့လားလုံးတည်းတည်းမှာရီးစားရှိတယ်လို့လဲတခါမှမကြမ်းမိပါဘူးသူ့ကြာဘာလုပ်လဲဘယ်ရလဲခိုင်းလို့ရောကောင်းရဲ့လားကြည့်အောင်အဖွားကြီးပြောပုံကယောက်ျားသားများကိုသူတို့ကခိုင်းနွားလောက်သဘောထားတာထိုစကားကြတော့ဝါကြီးလည်းတင်းသွားပြီးခမားကြီးတို့တသက်လုံးကတ်စားဖို့လို့တော့ခိုင်းကောင်းပါပေါ့ခမားတို့ကဘာမှလုံးမစားရပြီရောမို့လားသူစကားကိုကြားတော့အဖွားကြီးကလည်းခါကိုထောက်ပြီးဟဲ့ငါကလူကြီးနော်လူကြီးကိုဒီနင်ဒီလိုပဲပြောရသလားခမားတို့ကလူသားကြီးနေလားအုံနောက်ကကြီးတာမှမဟုတ်တာဒီတခါအိမ်သားထဲမှာအင်းအင်းကိုအသေးပုံခွေးပါပြီးတော့ရေမလောင်းခဲ့ရင်ကျုပ်နဲ့တွေ့မှာဒါကမလှပတဲ့နင့်အိမ်သားကိုအလှဆင်ပေးတာဟဲ့ဒါတော့မျှရတော့စိုက်နိုင်ပါတယ်အနောက်ကြက်မွေးတောင်
ဘလို့ဆက်ရမယ်မသိလို့ဘာလှစင်တာလဲဗျခမကြီးဘာသာခမကြီးလုံသွားတာများနောက်ပြီးတော့ခမဟိုတခါပြန်ကန်နီးမှာအားလုံးနှုတ်ဆက်ခဲ့ပါတယ်မေမေတင်သိင်ဆိုပြီးတော့အိမ်သာတဲ့ရေးသွားတာရောအော်ဒါငါကနင်တို့ကိုအလိုက်တတိနဲ့နှုတ်ဆက်တာကိုဂါဝရဂါဝရလေဘာမှဂါဝရနေကြမလို့ခမကိုလည်းဘယ်သူမှအိမ်မခေါ်ဘူးဒါကြောင့်ပြန်ရင်လည်းနှုတ်ဆက်စရာမလိုဘူးအောင်းမပြောလေကဲလေပါလားနေငရေကြီးမှမကြောက်ဘူးလားဟိုမိခင်ကသာနှုတ်တလုံးမို့မကြေခဲ့တာဗျခမကြီးပေါ်မှာတော့နှုတ်နှလုံးမို့ကြေတဲ့အပြင်ကိုနွားနီနှုတ်မုံနှစ်ထုပ်ပါကိုအကျွေးတင်နေပြီအဲ့ဒါပြန်ဆက်ပြီးမှငရေအကြောင်းပြောအဖွာကြီးပွားစီပွားစီနဲ့ပြန်လှည့်သွားသည်ဒီစကားကိုတော့အဖွာကြီးရှင်းမပြောရဲ့ဝါကြီးရဲ့သမီးသူ့ရဲ့မြေးနဲ့နွားနီနှုတ်မုံများကိုခိုးစားတော့ငါဝါကြီးနဲ့ပက်ပင်းအကျဉ်းကြီးမိထားဘူးသည်တခါတည်းပိတ်ပဲဆက်ပြောနေလဲဝါကြီးကိုနိုင်မီမဟုတ်သိတယ်မဟုတ်လားပွဲသားဝါကြီးကနှုတ်သီးကောင်းရှာပါဟဲ့ရက်ွက်တယ်လိုက်စုံစမ်းကြည့်ဦးလေဒီတင်းကဟုတ်ချင်မှာဟုတ်မှာအင်းဟုတ်ရင်တော့ကြွားလို့ကောင်းပြီဆိုတော့သူမင်းမအာနုဗလာလဲပြာရခတ်ပြီးစုံစမ်းဖို့ပြင်းနေတော့သူတို့အိမ်ရှိကဖြတ်သွားတော့ကောင်းလေးကိုမြင်တော့ကောင်ကောင်လေးကောင်ကောင်လေးကောင်လေးကလှဲ့ကြည့်သည်ဩဝါကြီးတို့သူသားတို့ပါလားဟမ်ဟိုဝါကြီးကဘာကြီးလဲလူလားပါလားကလူကလူဩသူသားတို့အမေကိုကောင်လေးကမဲမဲဝဝဘလူဗလာကြီးကိုမြင်တော့လန့်သွားသေးသည်လန့်လဲလန့်เสียမျက်နှာကြီးနဲ့အဝိစင်ကချင်ပန်းစီကိုမီးမြိုက်ပြီးလီဗိုက်စ်ဝစ်စုံဝစ်ထားပေးတယ်လို့မဲမဲပွားဝကုံကုံကွာကွာကြီးကျပင်ကလည်းကောက်ထားသေးတာကိုသူသားကသူ့ယောက်ျားဝါကြီးကိုတလဲကောင်လေးကိုတလဲကြည့်ကကျမညီမလွန်ထည့်ထည့်လင်းလောက်လိုက်သွားလို့ဆိုဆိုတော့ကောင်လေးခေါင်းကုပ်ပြီးအေးညတော့ဝါကြီးကသူစကားမစွန့်ခင်ဝါကြီးကဆိုပြီးမျက်စာပြစ်တယ်အဲ့ဒီတော့မှကောင်လေးလည်းသတိရပြီးအေးဟာညာသူ့ကြီးသားနဲ့အိမ်ထဲကိုချိန်တွင်နေတာတွေ့တာရှိစားနဲ့ချင်းတွေ့တယ်ဟုတ်လားသူ့မှာရှိစားရှိလို့တခါမှမကြဘူးပါဘူးအေးအဲ့ဒါတော့မသိဘူးဟေးညာကသူ့ကြီးစားနဲ့ချင်းတွေ့တာသူ့ကောင်လေးကိုအင်ကြီးကျွကြီးနဲ့ဟိုပတ်ပင်းမိတာပဲအဲသူတို့ကတောင်ပြောသေးတယ်အဲသူတို့ကတောင်ပြောသေးတယ်ချစ်ခဲ့တာ၄နှစ်အပြစ်မဲ့ဆိုတာဝေးလွင်ပြောပြီးစလစ်နံပါတ်၁တဲ့ကောင်လေးကပါထောက်ခံတော့သူစားဘာမှမပြောတာတော့ဘူးဒါကိုတောင်မှအထွန့်တက်ပြီးနေပါအောင်သူရှိစားနာမည်ဘာလဲလဲဘမနေရလဲဘာလို့တာလဲဆိုတော့ကောင်လေးကမျက်မှောင်ကျုပ်ပြီးဟမ်သူနာမည်ကကျော်ကူဆိုလားဘာလားနေသားတော့ဘိုးလေးဆိုလားဘာလားလောက်ကတော့တခုတခုဆိုတဲ့အတန်ကိုအာနုဗလာကမျက်လုံးကြီးပြူပြီးတန်းရောင်လိုက်ဝါကြီးကကောင်လေးကိုမိုက်ကြည့်ကြည့်သည်ဒါကိုကောင်လေးကစကားချက်ချင်းလွှဲလိုက်ပြီးအဲ့ဒါဒီလိုပါလွန်ထည့်ထည့်ကိုသူခိုးတဲ့ညတော့ပြောပါရဲ့ဘာလုပ်တယ်ဆိုလားအဲ့ဒါပြောမလို့အိုးရှေ့ဟောင်ကလည်းဘာမှမရှိရပါလားသူစားဤရေရွတ်တာဒါကိုအိမ်ကပြင်းမှာဝမ်းလျှော့သေးတော့မဲ့မြောက်မသားလို့ငုတ်တုတ်ကြီးထိုင်းနေတဲ့ဘလူးပလာကြီးကတစကန်းထပြီးဒါနဲ့ရုံရုံချောရလာရင်ဟိဟိဆိုပြီးထမေးသေးတယ်အဲ့ဒါသာကြီးတဆွေလုံးတစ်မျိုးလုံးဆက်စလူတွေကောင်လေးအဖြေမပေးမီသူတို့ကိုကြည့်မရတော့ဝါကြီးကကြားဖြတ်ပြီးခမရသမီးရောခမရတို့အမျိုးထက်စာရင်ရောအပုံကြီးကိုလှတယ်အကျင့်ကလည်းအပုံကြီးကောင်းတယ်ဗျဆိုပြီးတခိုးဘက်ကပါထောက်ခံလိုက်သေး၏ဘလူးပလနဲ့အာနုပလတို့လည်းဘာမှဆက်မမေးတော့ပဲအိမ်မော်ကိုစောင်းကြီးအောင်ကြီးနဲ့တက်သွားတော့၏ဝါကြီးကတော့ထိုတော့မှပြုံးလို့ရွှင်လို့စက်ဖြီးဖြီးနဲ့ကောင်လေးကိုမျက်စိမိတ်ပြီးပခုံးတွန့်ပြတယ်။ဘာမှမတတ်နိုင်ဘူးပေါ့လေ။ဝါကြီးအပြောများပတ်ဝန်းကျင်ကိုကူးဆက်နေပြီ။ထိုရပိုက်တွင်ဝါကြီးနဲ့တွေ့ပါကအ ਨੇ ဆုံးလက်ဖက်ရည်တော့တောက်ရပြီမှ။ကံကောင်းလျင်အရက်လေးတမျှများနဲ့ကာရာအိုကေပါဆိုရနိုင်သည်။ခါတိုင်းတွင်အယောင်ဝယ်ဖြစ်၍
ပွဲက မျိုးမျိုးမြက်မြက် ရလျင်ပင် ဘယ်တော့မှ အောင်ပွဲမခံသော ဝါကြီး ယခုတော့ နေ့စဉ်ရက်ဆက် အောင်ပွဲခံနေသည် သူ့ အောင်ပွဲက ဝါရင် အယောင်ထိုင် မှုတက်ခဲမှ လင်ရသည် အောင်ပွဲ ဘာနဲ့မှ မလဲနိုင်လောက်အောင် အပျော်ကြီးပြောနေသည် အိမ်တောင်ပြုသည့်နေ့ တာမဏေက ထွက်သည့်နေ့ ထောင်ထွက်သည့်နေ့ များသည် လူတိုင်းအတွက် အပျော်ဆုံးနေများဟု ဆိုလျင် ဝါကြီးအတွက်တော့ တနေ့တော့ ကျန်းနေပေလေ အုံးမီ ထိုနေ့က ခဲမလင်ရသည့်နေ့ပင်ဖြစ်ပါသည် သို့သော တတ္တဝါတို့၏ ကံကြမ္မာတွင် ကံကောင်းခြင်းကြီးပဲမဆိုးမိုးနိုင် ကံဆိုးသောနေ့သည်လည်း များစွာရှိပေလေ အုံးမီ ထိုနေ့က ဝါကြီး ထိုနေ့က အိမ်တိန်အယောင်းဝယ်ဖြစ်၍ ပွဲကမျိုးမျိုးမြက်မြက် ရခဲ့သော်လည်း အယောင်းဝယ်ဖြစ်၍အိမ်ရှင်ကိုလိုက်ရဝဲလက်ကိုလိုက်ရနဲ့ဝဲသားတန်းတစ်ခုလုံးဒေါင်းဒေါင်းပြေးအောင်လမ်းလျှောက်ခဲ့ရသည်ကြောင့်မောမောနဲ့အိမ်အပြန်ဟမ်အိမ်ထဲမှာမြင်ရသောမြင်ကွင်းကြောင့်ဝါကြီးကြက်သေးသေးသွားသည်ဟုတ်ပါသည်သူလင်ပေးစားခဲ့သောသူ့ရဲ့ခဲမှတရဲပလာကြီးသူ့ရဲ့လင်တော်မောင်တစ်ခုလက်ကိုမလွတ်တန်းဖက်ပြီးအိမ်ရဲ့အဲကန်းတွင်မိမ့်မိန်ကြီးထိုင်နေ၏ သူ့ဘေးမှာကဘလူပလာနဲ့အာနုပလာမိသားစုအလုံးကြီးသုံးလုံးကငုံသွားလိုက်ပွင့်သွားလိုက်နဲ့ခေါင်းငင်းရိုက်တိုင်မင်းနေကြသည်အတွေ့အကြုံချင်းဖလဲနေကြပုံရသည်အားလုံးကပြုတ်လို့ရှင်လို့ရဲလို့မောလို့သူ့ကိုမြင်သည်နဲ့သူမိမအာနုပလာကပြပြတလဲနဲ့ထိုင်ကုန်ချပေး၏လာလေးကိုဒီမှာထိုင်အောင်ဆိုသဖြင့်ဝါကြီးလည်းမထိုင်ညင်ထိုင်ညင်နဲ့ထိုင်ကုန်ပေါ်တွင်ထိုင်ချလိုက်သည် နောက်တခိုးကျော်ကိုနဲ့သူ့ခဲမတရေပလာလွန်ထေးသေးကိုမကြည့်တကြည့်ကြည့်ပြီးဆိုဘာကိစ္စရှိလို့လဲဆိုတော့သူ့ခဲမတရေပလာကရှက်ကိုရှက်ကန်းအမူအရာနဲ့ဟိုလေအကူကြီးတစ်ခုတောင်းမလို့ပြောဝါကြီးကအစကတည်းကမကြည်လင်သည်မို့ခက်ဆက်ဆက်ပြောဤဒါကိုသူမိမအာနုပလာကကြားဖြတ်၍ဟိုလေ လွတ်ထဲထဲတို့အိမ်အောင်ကြသွားတာတော့မှန်ပါတယ်ဒါပေမဲ့သူတို့မှာကလေအခုလောလောဆယ်နေစရာအိမ်ကမရှိတော့ဟိုမှာကတ်နေဒီမှာကတ်နေနေအရန်ဒုက္ခရောက်နေကြတယ်တဲခုတ်ကနေကလည်းစိတ်တက်ကုန်တော့အမြဲမနေနိုင်ကြဘူးအဲ့ဒီတော့သူတို့လင်မယားကိုကိုကြီးရဲ့အနေနဲ့ဒီမှာခဏလောက်ဘာသူမိမသကားကြောင့်ဝါကြီးမျက်လုံးပြူသွားပြီဒါကိုတရေပလာကပါဝင်ပြီးဟုတ်တယ်ကိုမြင့်ဦးရဲ့ ကိုကြီးခလေးလေးကလွန်ထေးသေးစကားကြောင့်ဝါကြီးကြောင်သွားသည်ဘသူဟူသောအမေကိုကြာအပြစ်လွန်ပြီးသေသွားသောလူကြီးမသားယုံနဲ့သူ့ယောက်ျားတစ်ခုကိုမျက်စောင်းထိုးပြီးဟောရီယာကိုကျော်ကိုကိုပြောတာလေသူကမိထက်အသက်လဲကြီးတယ်ဒါပေမဲ့ရုပ်ကလေးကသွားတူတူကလေးတွေနဲ့ baby face လေးလို့နှုတ်နဲ့ဥအပ်နေတဲ့အတွက်ချစ်စနိုးနဲ့ ကိုကြီးခလေးလေးလို့ခေါ်တာ။အောင်မဒါတော့မြက်ကွင်းကြီးကချောင်ကလောင်အသားကြီးမှုန်မဲမဲဝဲဆုပ်ဆုပ်နဲ့ဗက်လပိုင်လိုက်နေတဲ့တခိုးကိုများကလေးနဲ့ဒူလို့ကိုကြီးခလေးလေးတဲ့။ဝါကြီးအတော်ယွန်သွားဤ။ဒါကိုအလိုက်မသိတော့သူ့ရဲ့ခဲမတရေပလာကဆက်ပြီး။အဲ့ဒါလေကိုကြီးခလေးလေးကအခုလောလောဆယ်အလုပ်လည်းမရှိသေးတော့ဒီမှာပဲခဏနေပြီး အလုပ်လုပ်စရာခွင်ရှာမလားလို့ဘာလုပ်မှာလဲ။ဝါကြီးဤအလန့်တရားအမေလန့်လဲလန့်စရာဒီကောင်လုပ်စရာဆိုလို့တလုပ်ပဲရှိတာဝါကြီးကအတွင်သည်သူ့အမေကိုလွန်ထေးထေးကအလုပ်ကတော့ရှာတော့မှာပဲဘာပဲဖြစ်ဖြစ်ကိုကြီးခလေးလေးကလုံနိုင်ပါတယ်။ဝါကြီးခေါင်းခါရံပြင်သည်သို့တော့ဒါကို သူမိမအာနုပလာကပါဝင်ပြီးဟုတ်သားပဲကိုမြင့်ဦးရဲ့သူတို့ခမရလောလောဆယ်နေစရာမှမရှိသေးတာခဏတော့လက်ခံထားလိုက်ပါအခုတော့တဲခုကမှနှစ်ညအချုပ်ထဲမှာတညအိမ်ပြန်လာတာတဲ့ဝါကြီးထိုင်နေရာမှာဘိုင်းကနေပင်လဲမတက်ဖြစ်သွားရသည်သူခမရပေါ့သေးခြင်းလို့ခဲမလင်ပေးစားတာတခိုးတယောက်ပါအိမ်မော်အစ်စ်ပါလာပြီးမဟုတ်ပါလားဘာမှလဲမပြောတာတော့ထို့ကြောင့် ခဲမအပြင်တခုကိုပါအိမ်မော်တင်ထားဖို့သာမလွဲမရှောင်သာနဲ့သူစုံဖြတ်လိုက်ရတော့၏။
chedan. Nyayi mingi, ene ga de shesha chedan yao. Waji eyama lan no toare. Now, de cha do na swenji de. Hote, de shesha bini de chedan, ya ni yaro. Nayi ji lai do, nya senanayi senamini. Di chen yi ma, bedu ga pa ta lo dale. A pa yi la, ma pian nai. A pa yi balubala ga, de nego, ya ya ka, ene le atendo bi. Nya so yin, lu de gong yi tat de de lo, e mo ja bi, e ni da da. De ye ba la miya la. Da le ma pian nai. De ye ba la ga le, nya ba no de lo, ya do yin go ma shi ge. Na ma, se akong na se lao. Mongkaisa senwe ne yin dao, no me lu ma ho. Tu mei ma, anu ba la ga, tu a na ma. Wa yi, ma de nga zay ne, e ya ga ni, a da ta lai de. Piro, che go po nem bi, a bien ba go chong ji lai do. La la, taku, yao pa jo go ba la. E nga ne ga bi u de go, taku jen puen bi, ba re sha ne di ma di. Taku ga, da cha taku le ma ho. เอ็งเรียนตะโคเฮ้ยไม่บาลงน่ะเลยตู้ตันจ้ารอตะโคก็ดုံแดดตัวเลยนาวตู้โกเปลี่ยนแห่จีกาบ่มาไม่หลบบ่ปุ๊บเปียปิสิริส่งมาส่งสิทธิ์ยินนี่ล่ะปิสิริส่งมาส่งสิทธิ์อย่างอ่ะบาฤทธิ์สิเลยสุดาไม่อ่ะตีรู้ล่ะไม่ตีรอไม่ปิสิริหมดล่ะสุดอตะโคก็ตู้ปะสะแท้โกละกะเล้แท้ไล่บีอู้อ่ะแลดาดาปิสิโลตบอทาပြီးတော့စစ်ပေးနေတဲ့ဟာကိုဦးကလည်းဒေါသအားကြီးပဲအေးမင်းပစ္စည်းလို့သဘောထားရမလို့ငါပစ္စည်းငါဘာသာဘာဖြစ်ဖြစ်မင်းထိရမလို့ဆိုတော့တခုကခေါင်းလေးညှိပြီးဟုတ်ကဲ့ဒါဆိုလဲပြီးရောကျွန်တော်အိတ်တော့မယ်နော်ဆိုပြီးသူမိမ့်မတရေပလာရဲ့အခန်းထဲကိုဝင်သွားတော့တယ် Now the Nijaro, a low dabu, why ye, nay you gilido, nay machirobu. Danga nayo, do nayo, biao navy. Inganema, nanio, like share. Pemama, shallow matribu. Inemare, ma biao sapu, biao tunido, why ye send a mea pianide. Now ma, why ye the dia dabi. Hobby, who gong kura bepim. Send a me be, kema yoja, the coat your go, cobby. ဟဲ့ကောင်ဟိုကောင်အဲရကောင်လာသားသူခေါ်တန်ကြောင့်ဟိုကောင်အိတ်ချင်မူလူနဲ့ထလာတယ်သူ့လက်မောင်းကိုဝါကြီးခဲမတရေပလာကကြည်ကြပါအောင်ဖက်ပြီးနှစ်ယောက်ထဲကြက်ကြက်ညံ့ညံ့နဲ့တခုကိုလမ်းလျှောက်တင်းတယ်လို့မျိုးနဲ့ကပ်ပါလာတယ်ဘာလဲကိုရုပ်ကဘာမှမသိတယ်လို့ဦးကြောင်ကြောင်နဲ့မင်းငါနိုင်နဲ့တိုင်ကနိုင်ဘယ်မှာဖွက်ထားတယ်လဲပြောသားဝါကြီးအမေကိုတခုက မျက်လုံးလေးကလေးကလေးလှုပ်ပြီးဗျာကျွန်တော်မယူပါဘူးဗျာဖះပေးပေးရမ်းပေးပေးပါကိုရဲ့တခုစကားလဲကြားရောဝါကြီးတင်းသွားဤတရေပလာကိုကြည့်တော့မျက်စိမျက်နာပြက်လဲမင်းမယူလို့ဘယ်သူယူမှာလဲကွာဟမ်ဘယ်မှာထားတယ်လဲဆိုတာသာပြောဒါကိုငတိကမျက်နှာသေးလေးနဲ့ကျွန်တော်တကယ်မယူပါဘူးကိုရမိုးချိုပြစ်ဆိုပြီးပြန်ပြောတယ် ဒါကိုဝါကြီးကမင်းမယူဘူးဆိုတာဟုတ်တယ်နော်တကယ်ပါအကိုရအေးဒါဆိုရင်မင်းအခန်းထဲကိုငါဝင်းရှာမယ်ဆိုပြီးသူတို့အခန်းထဲကိုစွ့ဝင်သွားတော့ဟင်ဟာဆိုတဲ့အာမေရိတန်နဲ့အတူဟိုလင်မယားကတားဖို့လှုပ်သေးတယ်ဒါပေမဲ့တားလဲမတားရရဘူးဝါကြီးရဲ့စိတ်ကိုသူတို့သိတာကိုဝါကြီးအခန်းထဲမှာလှည့်ပတ်ရှာတယ် นายีโกเบม่ามาไม่ตรีบุนอกมาตรุอึ้ยาโกหล่านจี้ไล่มาดิมาตรีบีนายีนะลงลงโกเอ้ยยาออกแท้แท้ผั่วทาดานายีตรีแลเปลี่ยนตรีย่อวาจีกาดอดาถั่วทวาบีดิแมนายีตรีดีนายีโกเมนโคมาทายเบตะโคอะโคมาแลกว่าเฮ้สรอกตะโคกาเมลงเล้กะเลกะเลลุยกกะเล้กาเปียงผีบีเนอะโกจนเราอะด้วยโหลาช้องเย็นเนี่ย ยังแก่ดาล่ะมาไม่ติดอ่ะเปียสุบี้เปาะดีเด้ดากูวายี้แค่มาเตยเบลากะบาหุบป่ะดีนายีเดียมีโยตาบู
ကိုကြီးကလေးလေးကရိုးသားပါတယ်တောက်ခေါက်ရုံကလွယ်ပြီးဝါကြီးဘာမှမတတ်နိုင်တော့ဘူးလှုပ်လိုက်ရင်လဲခြေလွန်လက်လွန်တွေဖြစ်ကုန်တော့မှာဒီလိုနဲ့ပဲအဲ့ဒီနေ့ကစပြီးဝါကြီးရဲ့မျက်ကွင်းတွေချောင်းချောင်ကျလာတယ်။လူလဲပိန်ပြီးကြောင်စီစီဖြစ်နေပြီ။မေ့ကြည့်တော့ကျွန်တော်ဗျာညာတိုင်းသခိုးထထပြီးဖမ်းနေရတာဗျာ။သခိုးကလည်းဗျာသခိုးပြီးသားပါပဲ။နေဘက်ဆိုရင်တော့ဒီနေ့ကုန်ပဖျက်နှစ်ဖျက်နဲ့အိပ်ပြီးတော့ညာဘက်မှာဆိုရင်တော့အိမ်ထဲမှာနေတညာလုံးလှဲ့ပတ်ခိုးနေတာဗျာ။သခိုးကိုဖမ်းရတာနဲ့တင်ကျုပ်ကမျက်ကွင်းကိုချောင်းကြောပဲ။ဒါနဲ့သူ့တငယ်ရင်တွေကအဲ့ဒါဆိုလဲထဖမ်းမနေတော့နဲ့လေကွာမနဲ့ကြမှာပစ္စည်းပြန်စစ်ပြီးတော့ပျောက်တဲ့ပစ္စည်းပြန်တောင်းပေါ့ကွာအေးဟုတ်တာပဲဟာအဲ့ဒီရန်ငါမေ့နေတာအဲ့ဒီစနစ်ကိုကျင်သုံးတာပဲကောင်းတယ်ကျင်သုံးယုံနေမကဘူးကွာလက်ကင်ထားမယ်နောက်ပြီးတော့ကို့အိမ်မှာကိုပိုင်သခိုးရှိတော့မြင်ပါသခိုးရံလဲအေးတာပေါ့ကွာဟုတ်ဘူးလားအင်းသူတို့ပြောတော့လဲဟုတ်တယ်လို့လို့ကိုပိုင်သခိုးရှိတော့ပြင်ပသခိုးရံကဲနာပေါ်တယ်ဒီတိုက်ဆိုအင်တိန်သခိုးတယောက်နှုံးနဲ့ကိုပိုင်ပဲမွေးထားရမလို့ဘာပဲဖြစ်ဖြစ်ဝါကြီးအဲ့ဒီကြံကိုလက်ခံသွားတယ်ဒီလိုနဲ့ဝါကြီးဟာအဲ့ဒီညမှာနှစ်နှစ်ခြိုက်ခြိုက်ကောင်းကောင်းကြီးအိတ်လိုက်တယ်ဒါပေမဲ့ညဝက်လောက်လဲကြရောကိုဝါကြီးကိုဝါကြီးအဲ့ဒီဆက်သူမို့သူဖြတ်ခနဲ့နိုးလာရဤကြည့်လိုက်တော့သခိုးကြော်ကိုကိုချောင်းချောင်းနဲ့တခုကိုသူ့ကရင်ချင်းရင်မှာဒူးကြီးတုံလဲတွေ့တော့အာအာတင့်သွားတယ်။ဘာ?ဘာလဲကွာဟမ်?သူ့ရဲ့ကြောင်ကရန်အမေ။နိုးပြီလားဗျ။နိုးရင်လဲထလိဗျာ။ထသမ်းပါ။နိုးနိုးကြကြလှုပ်ဆက်ပါဗျာ။ဟမ်?ဘာလှုပ်ဖို့ထမှာလဲကွာ။ရုပ်ကိုလိုက်ဖမ်းဖို့လေ။လှုပ်ဆက်ပါဗျာ။ထသမ်းပါ။ဟမ်?မင်းကိုလိုက်ဖမ်းရမယ်။တခုတကားကြောင့်ဝါကြီးမျက်လုံးပြုတ်တက်သွားတယ်ဒါကိုတခုကအေးလေဗျာဖမ်းမဲ့လူမရှိတော့ရုပ်ခိုးရတာဘယ်မှာဖိရှိတော့မှလဲဗျတယောက်ယောက်ကဖမ်းတဲ့လူရှိမှရုပ်ကခိုးရတာကိုဖိရှိတာပေါ့ဗျတကယ်တည်းဗျာမသိတတ်လိုက်တာဩဖမ်းတဲ့လူရှိမှခိုးတဲ့လူကဖိရှိတာအေးလေဗျာဒါမှတခုနဲ့အင်ရှင်ကညံကစားလို့ကောင်းတာပေါ့ဗျအခုတော့ရုပ်တယောက်ထဲခိုးနေရတာဆိုတော့ကိုငါပစ္စည်းကိုပြန်ရှာတယ်လို့ကြီးဖြစ်နေတာလှုပ်ဆက်ပါဗျာထားသမ်းပါနည်းနည်းပါးပါအလိုက်တည်ဆက်ပါဟမ်သူစကားကိုကြားတော့ဝါကြီးကြောင်သွားသေးဤတခုခိုးတာကိုလိုက်မဖမ်းလို့အလိုက်မတည်ဘူးလို့အပြောခံနေရပြီဒါနဲ့ဦးကြောင်ကြောင်နဲ့ထပြီးဩအေးအေးငါကအင်ရှင်ဆိုတော့အလိုက်တည်ပေးရမှာပေါ့ကွာကဲသွားခိုးကြီးကွာငါလိုက်ဖမ်းပေးမယ်ဆိုပြီးတခုကိုခိုးခွင့်ပေးလိုက်ဤဒါကိုတောင်တခုကသူ့ကိုလက်ညှိုးထုတ်ပြီးခမရတကယ်ပြောတာနော်တကယ်ပြောတာပါကွာမညာရဘူးနော်မညာပါဘူးကွာကဲဒါဆိုရင်တော့ခိုးပြီးဆိုပြီးအပြင်ကိုထွက်သွားတယ်ဝါကြီးခမရလည်းတခုပြင်မှာဆိုလို့တခုကိုထထဖမ်းပေးရတာကအမောထပြီးတော့ဖမ်းပေးနေရတယ်လို့မင်းဟာဟုတ်သေးပါဘူးမျိုးမြထွန်းရဲ့အပြစ်တင်စကားဝါကြီးကခေါင်းကုပ်ပြီးငါလဲကွာအဲ့ချိန်မူးတူးနဲ့ဆိုတော့ကြောင်သွားတာပေါ့ကွာဩသူလဲပြင်းနေရှာမှာဆိုပြီးတော့ဂယုနာတက်သွားတာလဲပါတာပေါ့ကွာအေးမင်းအဲ့ဒီတိုင်းသာဆက်လို့တခုကပို့ပြီးတော့အယောင်တက်လာလိမ့်မယ်ဗျဝါကြီးကခြောင်ကျနေတော့သူ့နှထင်ကိုသူပြန်ထောက်သည်အဲ့ဒါဆိုရင်တော့ငါဘာလုပ်သင့်တယ်လဲဟမ်ဝါကြီးရဲ့အမေဒါကိုမြို့မြထွန်းကခေါင်းကိုတဆက်ဆက်ညိမ့်ပြီးပွဲသားဝါကြီးဝါကြီးပွဲသားလူတိုင်းကိုဖြန်ကြခဲ့တဲ့ကောင်ကဒီသခိုးနဲ့ကြမှာခန်းနေရတယ်ဗောဟုတ်လားမြို့မြထွန်းဤစကားကြောင့်ဝါကြီးရှိုးတို့ရှမ်းနံဖြစ်သွား၏နောက်မှတက်ပြင်းချပြီးအေးကွာပြောခြင်းတယ်လို့သာပြောကြတော့
ငါတော့ဒီကိစ္စကိုဘလို့ဖြေရှင်းရမယ်ဆိုတာပဲသိချင်တော့လားဒီတစ်ခုကအတော်ရုပ်မာတဲ့တစ်ခုကွာဘယ်တော့မှပေါင်းတဲ့ကောင်မျိုးမဟုတ်ဘူးဘလို့လူမျိုးကမှလည်းဘလို့အခြေအနေမျိုးမှမပေါင်းတဲ့လူမျိုးကွာပြောရရင်တော့သူ့ကိုယ်သူတောင်ပြန်မပေါင်းနိုင်ဘူးကွာဟိုမင်္ဂလာတရားတော်တဲ့တောင်မှမိမိကိုယ်ကိုရှောင်းသွေးလွယ်လို့မမီဝဲနဲ့ကင်းအောင်နေအဲ့ဒီလိုတပုတ်ထက်တူရမယ့်လူစားမျိုးကွာအင်းအဲ့ဒါလောက်ကြီးလဲစိတ်မညစ်ပါနဲ့ကွာဒီကိစ္စအောင်မဲ့ဒီလိုလို့ဘလို့လဲဝါကြီးကမြို့မြထွန်းသာကတ်ပြီးမေးသည်ဒါကိုမြို့မြထွန်းကမင်းဘာမှမလုပ်နဲ့တော့ဟမ်မြို့မြထွန်းရဲ့စကားကြောင့်ဝါကြီးကြောင်သွားသည်နောက်မှမင်းဟာလဲကွာဒီလိုလို့ဘာမှမလုပ်နဲ့ဒါနဲ့ပဲပတ်ရှုံတာဝါကြီးရဲ့မကြေမနက်ရေရွတ်သံဒါကိုမြို့မြထွန်းကငါဆိုလိုတာကမင်းသူ့ကိုထထဖန်နေတဲ့အလုပ်ကိုမလုပ်နဲ့တော့သူလာနှုတ်ပြီးတော့ဖန်ခိုင်းရင်လည်းထမဖန်နဲ့တော့ဟာငါမဖန်ရင်လည်းသူကအကုန်ခိုးမှာပေါ့ကွာခိုးလည်းမင်းကပြန်တောင်းလို့ရနေတာပဲအင်းဒါလည်းဟုတ်သားဝါကြီးခေါင်းကုတ်ဤမြို့မြထွန်းကဆက်၍နောက်ပြီးတော့မင်းထမဖန်ရင်သူကလည်းခိုးရတာပြင်ပြီးတော့ဆက်ခိုးတော့မှာမဟုတ်ဘူးအေးအဲ့ဒါလည်းဟုတ်သားအဲ့ဒီလိုခိုးခြင်းသိပျောက်သွားရင်တော့ဒီကောင်းလဲလူကောင်းပြန်ဖြစ်သွားမှာအဲ့ဒီတော့ကြာမှာသူ့ကိုအလုတ်တစ်ခုလှုပ်ခိုင်းပြီးတော့ခဲမရဲ့ရောက်ခမရဲ့သူ့ရဲ့ကိုအိမ်ခွဲခိုင်းလိုက်ုံပေါ့ကွာဟုတ်ဘူးလားမြို့မြင့်ထွန်းရဲ့စကားကိုဝါကြီးအားရသွားပြီးဟုတ်တယ်ကွာမင်းရန်ကောင်းတယ်ဒီကောင်းကိုသခိုးညင်ပြောင်းအရင်လောက်ရမယ်ပြီးရင်အလုတ်တစ်ခုခုရှာပေးပြီးတော့ရောက်ခမရောခဲမပါထည့်ပေးပြီးတော့အိမ်ခွဲခိုင်းရမယ်ဒီတော့မှဝါကြီးရဲ့ဘဝကအေးချမ်းမှာဝါကြီးထိုအတွင်းနဲ့ပင်ပျော်သွား၏နောက်သူ့ခြေလမ်းများကအိမ်သို့အားပါသွားညကချိတ်ချိတ်ထနေပြီလာမိုက်ညမှုဝင်းကျင်တစ်ခုလုံးငခုငပိကောင်ကြီးစီစမ်းထားသလိုနှက်ပြောင်လို့ဝါကြီးတယောက်နှစ်ချိုက်စွာအိမ်မောကြနေပြီသူခမားလဲတနေကုန်ပင်ပန်းခဲ့သမျှညကြမသာနှစ်ချိုက်စွာအနားယူရတာမဟုတ်ပါလားခါတိုင်းညဆိုတကိုးလိုက်ဖမ်းရလို့အေးအေးပြက်ခဲ့တာများပြီဒီညမှာတော့အတိုးချအနားယူနေရလို့လားမသိဟောက်များတောင်ဟောက်လို့ထိုချိန်မှပင်ကိုဝါကြီးကိုဝါကြီးခြေတော့ကိုကင်ပြီးလှုပ်နိုးတဲ့အောင်ဝါကြီးဆက်ခနဲ့နိုးလာတယ်ဟမ်ဘာလဲဘာလဲကလေးချင်းရင်ကိုကြည့်လိုက်တော့တခိုးအိမ်တွင်တခိုးချွေးတန်နေရွှဲ့ပြီးတခုခုအရေးကြီးနေတယ်လို့ဟာမျိုးနဲ့ပြာတောက်နေတယ်တခိုးကိုမြင်တော့ဝါကြီးစိတ်ညစ်သွား၏ပြီးတော့စိတ်ပြက်လက်ပြက်နဲ့ဘာလဲကွာဘာလဲမင်းဟာသာမင်းအိမ်ထဲမှာကြဲတဲ့လောက်လှုပ်ငါလဲမင်းကိုညာလဲစောက်မဖမ်းနိုင်ဘူးအိမ်ရေးပြက်တယ်ကွာငါအိတ်တော့မယ်လာမနောက်ရက်နဲ့ဆိုပြီးပြန်အိမ်ရန်အပြင်ဟာနေပါဦးမြထပါဦးအခုကိစ္စကျုပ်ကိုလိုက်ဖန်ခိုင်းဖို့မဟုတ်ဘူးဗျာအရေးကြီးတဲ့ကိစ္စခမားပါမှဖြစ်မှာခဲမယောက်ျားစကားကြောင့်ဝါကြီးကြောင်သွားတယ်ဟမ်အရေးကြီးကိစ္စဘာအရေးကြီးကိစ္စလဲပြောပြလို့မဖြစ်ဘူးဗျာခမားလိုက်ခဲမှရမှာလာပါခတ်သက်သက်လေးထသမ်းပါဆိုပြီးအတင်းဆွဲထူနေတော့ဝါကြီးခမားဘူးမသိဘာမသိနဲ့ထလိုက်သွားမိတယ်မတော်ဒီကောင်အပြင်မှာပြဿနာတက်ခဲ့မှဖြင့်ပြဿနာအိမ်မော်ရောက်ပြီးဝလုံးသုံးတာနဲ့တွေ့လို့သိတဲ့အမှုကြီးသေးကြီးတဲ့အမှုထောင်ကြသေးဖြစ်နေအောင်ပဲကြောက်ကိုသွားနေတဲ့လမ်းကိုဝါကြီးလည်းမသိဘူးလမ်းညိုလမ်းကြားအိမ်ညိုအိမ်ရကသွားနေတာညကလည်းမောင်မောင်နဲ့ဆိုတော့ဘဲကိုရောက်နေမှန်းကိုမသိနိုင်ဘူးဒီကြားထဲမှာဟိုကောက်ခြေလန်းကလည်းမြန်နေဟေ့ကောင်ဘဲဝါကြီးရဲ့စကားမဆုံးလိုက်ငတိကနှုတ်ခမ်းပေါ်လက်တင်ရင်ဆိုပြီးလှုပ်နေတယ်တိတ်တိတ်နေဆိုတဲ့သဘောရက်ွက်ရဲ့ကြောင်ကျိုးကြောင်ကြားတနေရာရောက်တော့ကျော်ကိုရဲ့ခြေလန်းရက်သွားတယ်နောက်ဟိုကြည့်ဒီကြည့်နဲ့လှုပ်ပြီးလမ်းဘေးကခြုံတစ်ခုတည်းကိုဝင်သွားတယ်ပြီးတော့ပြန်ထွက်လာတော့အထုပ်ကြီးတစ်ထုပ်ကိုဝါကြီးရဲ့ရှေ့ပစ်ချပြီးယော့အဲ့ဒါထမ်းသွားအမ်ကျော်ကုတ်စကားကြောင့်ဝါကြီးကြောင်သွားတယ်
ฮะงาดายูท่านยังไหมเบลท่านมาเลยตู้ดันเนเน่เจ้าตัวเลยถ้ากูเจ้ากูก็ตู้นักขโมยเล็ดเดียมีดูดูลูกบ้าเปล่าตู้มีอะไรจะตัวเปล่าไหมเมียนเมียนท่านมาเปล่าเอ็งกูท่านตัวอายุจีลูกบ้าแล้วก็เนี่ยตู้มีอะไรตัวเมียเปล่าเมียนเมียนเมียนสุดหรอว่าอีเล่อูจางยองเนี่ยอ๋ออีบ้ากว่าอีสุบีอัดเท้ากูท่านไรเด้อัดเท้ากา อดอลี่กูนี่เนี่ยเอาเลี้ยบอะไรถ้ากูว่าจีก็เลยอาณาจีเนี่ยอันยี่บีทายาตัวบ่ไม่ยังยี่กูเนี่ยเอาทุกเดียวทุกเนี่ยพี่น้องคนอะไรงั้นมาหูจ้าวคนอะไรก็เถอะบูบีจังยาเลยไอ้นายอยู่ไอ้นายยังกันนี่พี่น้องลายอะไรไอ้ยังดอกว่าจีเอาทุกกูพิชชี่อ่าข้าวกว่ากี่ยวกว่าที่ไรถ้าพี่ออกมาเนี่ยเนาะสูบี ข้ากูนับยังไก่ทายาเลยตู้เย็นยาวเนี่ยเนี่ยเจ้ากูก็ทุกเดือนกูวันตาอายาบ้าเว้เนี่ยพี่เอาเนี่ยเด้ถ้ากูว่าจีก็ไม่มองเจ้าบีทุกเดือนเราเนี่ยเนี่ยได้เว้ท่านเนี่ยอะไรเดียวพาทุกเดือนเลยกว่าเป็นที่มาเลยเปล่าฮะหูกล้องพี่จะก้าวว่าจีจะดีดีตัวเลยหูกล้องอะไรก็ดีดีเนี่ยทุกเรื่องมาบีข้าเนี่ยเว้นตัวบี ที่เรามาว่าจีอะไรนะย่าเนี่ยตู้นับผู้ตู้ใหญ่บีฮะที่กองที่กองคู่ละละพี่แม่ฮะถ้าสูงาตะคู่เดียวตะคู่สบายพี่ว่าจีเจ้าหลานบีไปเงี้ยเนี่ยพี่จะตัวเลย ฉันนอมามามาลูมามาเตียวชีเดฉันนอมามามาลูมามาชีเกเดฉันนอมามามาลูมามาเตียวชีเดฉันนอมามามาลูมามาชีบูเดมามาลูเวสเปนมาบอกผู้มามาลูเวกินยินาเนมามาลูเวเยซูลงเจ้า มามาลูเว่เขาก็พอดีเลยผู้กองตะคุยเยี่ยวเชิญว่าตะเชิญสูนี่เลยแต่ว่าอีหลังจีไรดอตะคุยก็ไม่เลยดูเขามาเตะเวลาอีก็ดูเล่นน้องมองเยเวรีกูพันยี่สิบปีนี่ละเวอะไรเปล่าเอาสูเรเวตะข้ามาไม่ตัวบุ๋มเชิดเลยเดี๋ยวจะว่ามาจังเจ้าเนี่ยยังไม่สูตะคุยลงอภิอาชาเดียไม่ใช่อ่างดองเป่าเนี่ยละ ถ้ากูว่าอีเขามาแต่ยังเวลาก็พันยี่กูเว้ยเว้ยเนเน่สิบีบัดดีด้วยสิบเบนี่ละตัวเราไล่เล่ไล่เพื่อเดเล่ไม่ยากเว้ยเล่นได้อยู่เนี่ยส่งบุตะคู่เวรูเวอะไรตะโกลงอภิสุรอบัดดีด้วยกันเลยตะโกลงอภิกูสี่อะไรกันละอารมณ์เลยสิบีอ๋อดีก้องบงอ่ะนูรู้ต้องสาเดแต่ต้องใจโยกอะไรรู้สิบเป็นเส้นเนี่ยลบอยู่ลาดลูกูพี่เนี่ยละ ดิโยดีเอท่าไทยไล่บีบ่าวมาเย็นนี่เลยว่าจีอุเลมีอ๋อแค่เดมามาเอ๋มองอะไรลูกบีบีพี่อ๋อจูเดนจันซีบีโร่จูซาบานาลูกอะไรถ้าอุดมมาเอ็งอะไรมากูยินยันเอาอามาเป็นแม่บ้ามาลูกอะไรมาฮุบเอามามาเอ๋ทุกเรื่องไหวมาอยู่ในเรื่องตัวสาวนี่อ๋อยิ่งเลวเช่นนี้ละถ้าจังเลยน้องไล่เด็กไปพี่เนี่ยละบ่ดิลูกยันนุยันนุมีว่าโร่ ลงอันตะคู่อุจิอุสองลงไหนบัวรอดีเด็ดเด็ดแล้วมันมีมาอู่มาใหม่เอ๋งั้นดีเอ๋จะกันนะถ้ากูตุ้มไม่มาแต่ยังเป็นลากาบ้าเฮ้าล่ะกูยึดคลิปเลยอะลูกกูจู้จู้ซาซาลงนี่เดี๋ยวเฮาตุรู้กันมาตั้งนานเลยเปล่าแค่เพียงแค่ยังลูกชิ้นเนี่ยบ่เลยดีโน่ละเอามาอันใดพอดีนี่เนี่ยจ้าละตะคู่กันตุ้มยังเอ็นตะคู่รากู เอานี่เลยว่าจีเอ็ดเขาดันยาวนี่เอาสโลงสกามสเปย์ยิงจ้าตัวนี้ว่าจีโดดาวูตุรุตีเดลีผมเนี่ยนายเนี่ยต่อยอยู่ที่ขับบ่าวเกิดนะเก๋เลวจ้าตั้ง ลาจะบอกองกว่าไปกองเลยกว่าฮะอาจารย์งงยังงงเนี่ยเราจูดาได้รู้ตะคู่อะตะคู่ลงมาเนี่ยมันได้ได้เช่นนี้จ้าละ
拉来过，白高你来过，瓦吉来过，拉家的，拉新家的，湖南高啊，人口多家的，哎，你去嘛，没听没得都咋个？都得米买我们那个，可得困起人，米不干白嘛，别出拉人。过瓦吉，嘿，不老皮皮，我这黑钱的，得怕到，得怕的。来这是你我很紧忙，请教表叔呗。学什么班，得来不能太少你呀嘞。嗯，万一的确要多一，比嘛，没么的呀，大你咱都咋？没你妈那都练得苦啊，俺也没来个人你的，俺来上表你的路，充满你的阿瓜。出前段，你不叫那干嘛？别钱啊，别路，要当帮当呢，要你妈么地做，都咋没？不路不拉个。话以后，来牛咬咬吞烟。哎，阿拉说呢，没弄呢。嗯，看伢爷爬地路就过弄开你阿拉嘞。嗯，爬撇的，白阿啥撇的，说啦，看伢爷地路啦。阿话伊，那个个杨面拿嘛，不月杨当帮当，也杨面碰乱抓逼。没对不嘞，你阿熬你大姑。哼，过一毛得比少干你大姑，就个个罗外边比罗倒霉阿嘛拉呗，哈。过他们来啥的，过过来烧干毛干漏你的，找到我接住干的哈的，哼！他口叫过个，都那个一边买晒家皮，一边买面的嘞，面孔面漏我，一边跟月在哪里啊讲哦，面孔松呀来带的嘛，带那个月他个甩给他的面的地里呢，大里大妈妈呢，我领我面那个家血液蛋白的家的好，都。都，好嘛！我一百个别个了别个了，连那几笔，连有高高的来投入。哦，没得嘛的，就是呢，巧拿长笔刀，家东家的呀，看来家撇的，哦，连买家的哦，一点空文笔刀，哼，大多那个书布、袄袄、香袄、皮内，也是讲究手段笔刀，路没上大笔木的妹妹耶。给，俺不要了。你看路马的路，苦到现在并不好了。路不拉马伊啊，都得米得也不拉呢，都得么得苦不嘛？得怕少年来人，妹妹你送便宜。哼，话伊啊嘞，话伊呗，白马拉卡马累么嘞？爸，就个龙阳欧美好啦，就怕他就高阳高文里呢，得得龙不会打话伊，话伊不会打，说比了你来打呀？你得苦挨么要了吗？哎，那的苦奶奶呀，拉得拍，苦呀吧，就是不么的，巴么的呢？问他们了，那苦是不呀？偏呀，拉个得拍呢？你家的一堆么西路，你得在那苦刚当么偏来母屋说比，上表你啦，就个来看呀嘛啦，嗯，还没有老起来作业，好的高明呢，奶奶注意比了，好的也不急呢，看啥比了，表咱嘛，表来啥嘛？哎的嘛，个来可得困他嘞，阿努不啦，都咋嘛个？哎，是。怎么没个烧干垃圾了啊？先表来的帮啊！怎么没看到嘛？我弄的什么没事呗？七月几是你的喽喽？好点的咪？打卤鸡哦，卤鸡还没得呗？俺屋里麻辣个，白大爷阿婆，好八月得一说啦，二月得有冷牛片来的喽。面当的送没几杯，这个干部你要个，阿东用送兄妹八十的见面呢。都没表演的，第六路牛啊，路人在追让我们项目说的，把那铺带住没，别为别的，手机破问他可啥的节目。俺妈个，我闹事的嘛，个拉吃的啥嘛，谁我闹说比养人了，谁不爱说比养人没，我闹几秒过去的，好的已经不记得嘛，都免了，把门那龙拿他们搞不，白龙的龙嘛，帮你了，东龙的阿路可呀没。出现东龙的本性，每个有那些嘛哩，玻璃也那路，那龙大庙，嘿。巴瑞曼我们的，包多多江当当，不在这西的面搞标多啦。大哥，好得可妙啊！好巴的妹妹，大滴巴的。阿妹，得可那家里边带来几年家巴啦？华姨来莫那边不？路几多巴多，马木奈那边。得也不拉个来问比了。爹妈，年年说你太累了，怎么都没打住的也不话哦。可老师啊，都没见也累的，妈妈也。
ตมี้โรอ่ะตูโรโลตะกโนโซรายีโหมะตัดพูไปแม้ลุมูเยมาတော့ตูโรโลปัญญาตัดတွေแท้ปอตัดป่ะเด้อ่ะดับมาบ่อารายารายอะยะดะกาซีดะกาแห่พี่တော့อะเต็นตုံနေดาเลมะตัดคันနိုင်มะล่ะถ้าจองเน่งโหยักกว่าแท้อ่ะลွန်เท่ๆซีดะกะดูโซပြီးတော့ข้อขอနေจ่าดาบ่ฮึวาจีเอ้แก่ๆลั่นสกาจองตะเยบะล่ะจีปู่ဝင်ตัวหิ ตุ๋นเลนတော့มาตะโคจ่อกูก็ไม่อาทิถ้าจีโซได้เลยตาเนี่ยดิแม้กูว่าอีกูนายเห็นพี่ย่อโซပြီးတော့งาสกาน้อยอ่ะโซပြီးတော့ป่อโซပြီးมะเนบาเน่เปียมามากูกูโตตื่นจ้าอีโซได้เซฟ ட்ரெய்னிங் นี่เนี่ยปัญญาตัดลาดาบ่าเปียดาမျိုးก็เลยจนเราတို့โลอังกฤษภาษาไล่ซ่าได้หลูดิมาติดาดิတော့กูว่าอีเนี่ยสกาดิโหเปลี่ยนหยุดได้มาออกมายายาซะซะปัญญาได้ตะโคเนี่ยลาด้วยเนี่ยได้เฮ้ ဒီမဲ့ငါအိမ်မှာနေရင်တော့ငါဆုံးမတာကိုခိုင်းရမယ်ကွာငါပြောတဲ့အတိုင်းနေကြဂလန်ကဆန်လုံးမယ်ငါစီကမလိုက်နိုင်ဘူးဆိုရင်တော့လူကြီးသောလူလက်သောမိမသောတခိုးသောကလေးသောခွဲမနေဘူးနော်အိမ်မွားနေဆင့်သွားကြဒါပဲဟင်ရှင်ရှင်ရှင်ကကျမနဲ့သမီးလေးကိုဘာဖြစ်တနာလဲဆွဲထည့်တယ်ပေါ့လေဟေးငါဆွဲထည့်တာမဟုတ်ဘူးကွာမင်းဟာမင်းဓာတ်ခုတ်ရလက်ဝင်ရှူတာဟမ်ပြောလိုက်ချက်မှု ရောက်ွက်ထဲမှာဘာပြဿနာတက်တက်ထစ်ခနဲ့ဆိုဝင်းပါပြီခွေခွေချင်းရံဖြစ်တာအစားလိုက်ဂုံးတိုက်ဂုံးထောလုံနေတဲ့မိမဟင်ရှင်ပြောလိုက်ကဲလေပါလားအမလီရက်ကလို့ရီဒီအမိုက်တောင်းကြီးကိုဝိုင်းဝန်းပြီးမဆုံးမကြတော့ဘူးလားဟမ်အပြစ်မဲ့တဲ့ကျမတို့မိသားစုကိုဒီလောက်တောင်နှိမ့်ဆက်နေတာဘလို့ဝွေကြွေးပါလိမ့်တော့ဒါက မဲအောင်မလာလေးကသူ့အမေငိုတော့ဘူးမသိပါမသိနဲ့လိုက်ငိုတာဒါကဟိုငပေါ်မှာလွန်ထေသေးသူများဆူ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 လှုပ်ရင်ဘာမဆူလိုက်လှုပ်တတ်တဲ့ဝါသနာကြောင့်ဒါကဟိုတခုသူမိမတရေပလာကြီးရဲ့ကွဲပြဲမတက် ပလစ်ပလက်ငိုးနေတာကိုကြည့်ပြီးလန့်ငိုတာဒီငိုသံကအကျယ်ဆုံးပဲကိုဖွားကြီးဘလူးပလာကရက်ွက်နဲ့ဝါကြီးကိုရန်တိုက်ပေးတဲ့အနေနဲ့အမှုမကြည့်ကြည့်အောင်အာကောင်ချစ်လို့ဩငိုတာ ဒါကဝါကြီးခရိုင်း orchestra ကိုကြပြီးစိတ်ညစ်လွန်မကစိတ်ညစ်ပြီးငုံမိတာ။ဟိုတိုင်နေနေရင်အာဖဂန်နစ္စတန်ကိုဘုံကျဲတိုက်ခိုက်နေသလိုပဲ။ငိုသံကမှစုံပလုံကိုစေလို။သူစားကအငိုကိုရုတ်တရက်တိတ်လိုက်ပြီးမာနတာညီနဲ့ပြောဤ။တော်ပြီတော်ပြီဒီလောက်တောင်ရက်ဆက်ပြီးရိုင်းဆိုင်နဲ့ရှောက်ကြမပေါင်းနိုင်တော့ဘူး။သူစကားကိုသူ့အမေဘလူပလာကထောက်ခံတယ်။ ဟုတ်တယ်အခုအိမ်ပေါ်ဆင်းဆင်းမယ်ဆင်းမယ်အခုကိုဆင်းအမ်ပြောပြီးမှဝါကြီးကြောင်သွားဤဟမ်ဘာကိစ္စနဲ့ဆင်းရမှာလဲဗျဒါအကျုပ်အိမ်ဆင်းခြင်းဆင်းနင်းလို့ဆင်းတရေပလာကအငုံးမျက်လုံးများဖြင့်အောင်းမှာဘာလို့ငါတို့ကဆင်းရမှာလဲနင်းနဲ့ငါအမလင်မယားဖြစ်ပြီးမှဒီအိမ်ကိုဝယ်ကြတာဒီတော့လက်ထက်ပွားကိုဇနီးနဲ့သားသမီးလဲစိုက်နေ ဒီတော့စင်ချင်းစင်းနင်းစင်းတခိုးကျော်ကလည်းသူမိမတရေပလာရဲ့လက်မောင်းမဲမဲတုတ်တုတ်ကြီးကိုကြွယ်ရင်မရေတရေဂျားဝင်ထောက်ခံဤဟုတ်တယ်ကိုဝါကြီးကိုမပေါင်းနိုင်ရင်ကိုစင်းပြီးမှတရားရုံးကစကားပြောမယ်အောင်းမာတခိုးကကြီးကြီးရဲ့ရဲ့မိမဲခွက်ကိုတရားရုံးမပြောနဲ့လူမြင်ခွက်မှာတော့မင်းရဲရဲထုတ်ပြရဲလို့လားအဖွားကြီးဘလူပလာကယူကြောင်မူကြောင်နဲ့တဆက်ခန်းထရံနေပြီ ဟဲ့နင်တို့ဟာနင်တို့ရံဖြစ်ချင်းဖြစ်ငါသားအငယ်လေးကိုဆွဲမထဲကြနဲ့သူ့ခမယာသူ့ဝဲကြီးနာနေတဲ့အားလက်တာမဟုတ်ဘူးဒါနဲ့မသိလို့မေးပြစေဩနင်ဒီလိုဟိုလူလှည့်ရန်ဒီလူလှည့်ရန်နဲ့နှစ်ကိုနဲ့အစားတသက်များမှတ်နေသလားတကယ်တော့ငါသမီးဘိုင်းကောင်းကြောက်ဖိလေးနဲ့တန်းကိုမတန်ဘူးဘာဘိုင်းကောင်းကြောက်ဖိလဲဘာဘိုင်းကောင်းကြောက်ဖိလဲဘိုင်းနာလူဖိမအောင်များ
အမလေးတော်ရေအမလေးတော်ရေတော်လို့ရေကျမလိုမယားဝတ်တရား၅ပါးနဲ့အဲ့လိုနေညီနေတဲ့သူတော်မှသူမို့လို့သူမို့လို့ဟာဟဲ့ကောင်မအရက်ကကြာကောင်အောင်အော်ဟစ်တိုင်းတဲမနေနဲ့နင်လားမယားဝတ်တရား၅ပါးကြည့်တာဟမ်မယားဝတ်တရားကို၅ပါးဖို့တောင်မကြည့်ဘူးဟဲ့ကိုသမီးလေးကိုတောင်မထိညာလို့နေကျကျပူးနေတဲ့ထရန်ကအိမ်သာနန္ဒဆော်ဆော်ကြီးတဲ့ကိုထိုင်းပြီးတော့ရှောင်းရှောင်းနေတဲ့ကောင်မအများအမလေးတနေ့လုံးအလုံးနဲ့လက်ဆဲဆက်သလိုရှာရတော့မကုတ်အားလို့ထုံးထုတ်ထားတယ်မိမအိမ်သာလေးဝင်ပြီးထုံးဖြစ်တာနည်းနည်းလေးကြာတော့ကိုကလေးမချီချင်လို့ရှောင်းနေရနဲ့တော်လို့ရေဟင်ရှင့်ကိုချင်လို့လို့စားသိချင်လို့လို့ညာကစားကမိုးဟင်းကားကိုနှစ်ယောက်စာချက်ကျွေးခဲ့တာကိုမိပြစ်လိုက်ပြီတယ်အမေရေဟဲ့ငါတုံးမမိုးဟင်းကားကိုဘယ်ဆိုင်ကဝယ်စားစားတပွဲကို200ပဲကြိုက်သလောက်စားလို့ရတဲ့ဟာကို2000ကုန်ခံပြီးတော့မောင်ဟင်းကားချက်နေလို့ငွေလဲကုန်အချိန်မီမကျက်လို့ငါလည်းအစအိမ်ယောဂါဖြစ်လို့မနှဲကူလိုက်ရတာကိုမှတ်မိသေးရဲ့လားငါတုံးမရဲ့ကဲခွားကြီးမပေါင်းကျင်လဲသွားတော့ကျမရဲ့နှုတ်နယ်လဲနှလုံးသားကိုတော့တိတက်ထပ်ပြီးမနှိပ်ဆက်ပါနဲ့တော့အေးငါလည်းမနေပါဘူးသွားမှာပါသွားမှာပါအခုကိုသွားမှာပါဝါကြီးဒေါသနဲ့ပြော၍အခန္ဓာကားကိုစောင့်ပိတ်ခါအဝတ်အစားများသိမ်းဆီးနေလေတော့ဤသူနောက်မှာရီးရီးရိုင်တိုင်းနဲ့သူသားနဲ့မဲအောင်ဗလာကကတ်ပါရင်၊ကုညီသလိုနှောက်ရက်သလိုနဲ့အဝက်စားများရှာဖွေနေ၏။နေပါစေ။ဝါကြီးလှဲ့တောင်းမကြီး။ဂယုလဲစိုက်မနေတော့။ဒင်းတို့တိုင်းနဲ့ဒင်းတို့ကံဒင်းတို့ဟာဒင်းတို့ခွေးစားစားကြီးထူထူကိုနဲ့မှပေါင်းလို့သင်းလို့အဆင်မပြေတာ။သူ့လန်းကိုသူရှောက်ပါစေပေါ့။ဝါကြီးအဝတ်စားထုတ်လေးပိုက်ပြီးကားငှားနေသည်ပြီးပြီဒီအုပ်စုနဲ့တော့ဒီတသက်ပြတ်ပြီမိမနဲ့ကလေးကိုတော့တနာသလိုတော့ရှိတာဒါပေမဲ့တွဲပေးစနစ်ကြီးကိုတော့လုံးဝသိမခံနိုင်တော့အခုလောလောဆယ်မျိုးမြင့်ထွန်းအိမ်မှာနေပြီးဘဝကိုပြန်လဲထူထောင်ရအောင်မယ်မျိုးမြင့်ထွန်းကတော့ဘာမှချက်ပေးဦးမီမပြောတာရှိသေးတော့ကိုဘဝနဲ့ကိုခံရတာရှိတော့သည်ဖူဒီနေ့မှကားလည်းရှားလိုက်တာကွာအေးဟမ်ကပ်ပြီးထောက်ခံတန်ကြသဖြင့်လှဲ့ကြည့်လိုက်တော့အဝစားအိတ်ကိုရွက်လျက်ကလေးကိုခတိခွင်ချီထားသောသူစားမင်းဘွားဘွားလောက်ထားလဲဝါကြီးအံ့ဩလွန်းသဖြင့်စကားများပင်အယောင်ယောင်အမှားမှာကိုရဲ့လင်းရဲ့မယားရဲ့ဖြစ်လာကြမှာတော့ဒီလိုတယောက်နဲ့တယောက်ကတော့ကစားဖြစ်ုံလေးနဲ့ဖိတ်ခွဲလို့ရမှာလေ။သားသမီးတွေရဲ့ရှေ့ရေးကရှိသေးတယ်မဟုတ်လား။ဒါကြောင့်သူစားနဲ့ကလေးလေးမဲအောင်ဗလကိုနဲ့လိုက်ခဲ့မယ်။သူစားလည်းသူတို့နဲ့နေနေရတာသိစိတ်ညစ်တာပဲ။ဝါကြီးကမကြည်ကြီးကြည်ပြီးအေးယေစုကိုတိတတ်ပြီးတော့လိန်လိန်မာမာနေ။လိန်ပါရင်ညီးဖို့ဤပဲ။ဝါကြီးကခတ်မာမာပြောရင်ကားဆက်တားနေ။သူ့နောက်မှာမသိငါးပွဲအရင်များနဲ့လှုပ်ရှားတာများကြားသဖြင့်လှဲ့ကြည့်လိုက်ရာဟမ်ခမ ्या ကြီးခမ ्या ကြီးသူအံ့ဩသွားကြီးအံ့ဩမယ်ဆိုလဲအံ့ဩလောက်ဖွယ်ရာသူစအနောက်တွင်မျက်နှာပြားကြီးပစုံများတွဲတုံတုံနဲ့မခုတ်တရုတ်ရက်နေသောအဖွားကြီးဘလူပလမေမေတင်သိန်းခီးဆောင်အိတ်ကြီးကလည်းလွယ်လို့လေဟုတ်တယ်သားသူရကောင်းဆိုတာကအမြင့်မှန်မြန်မြန်ရတတ်တယ်တာရဲ့အခုဆိုမမားတို့ရဲ့အလေးရောင်ကဘသူတွေလဲဆိုတာမမားသိသွားပြီမမားသမီးမဲအောင်ဗလာလေးကိုတန်ရုံးစင်တွဲနေမိပြီသမီးတို့နဲ့ပဲမမားလိုက်ခဲ့တော့မယ်ဝါကြီးဘာမှမပြောလို့တော့လူကြီးကိုယ်တိုင်ကဒူးထောက်ပြီးအမြင်မှန်ရပါပြီဆိုနေမှဘာအထွန့်တက်ရတော့မီနီလိုက်ချင်လိုက်ခဲ့ပေါ့အင်းကားကတော့စူပါရုလောက်ငားမှရတော့မည်ထင်သည်ဝါကြီးစူပါရုကားကိုရွေးငားနေစဉ်အနောက်မှငိုသားများတအိအိထွက်လာသည်ဘာပါလဲတမီးရလေမမကြီးတို့အာကိုပြီးနေနေတာအခုမမကြီးလည်းမရှိတော့ရင်တမီးလည်းမနေချင်တော့ဘူးမမနဲ့ပဲလိုက်ခဲ့တော့မယ်မမနဲ့ပဲလိုက်ခဲ့မယ်ဟိုက်
ben ne vale ho te ye bala khe ma ba lai me so wa la ta le mama yi ro ta mi ye chi chi o mo khwe ba ne no tami le ya nge nge re ga mi ma song ma pha ma song ma le so ro yu du du po do do le wan win yu tami nge le o ro kho la ba ya si ma wa ji ye no no ge bya thu ba u lai chin ta ba so le lai do bo bya lai ma be phit do ma u he da ma do go go kwa wa yi khe ma te ye bala ga tu yau chan thu thu ji ko nwe khwe ywe wan ta a ya o yin aim bet ko hle ga mi sat ga au o tan ke do myai si che taw la do atan phyin o lai le di ko yi khle le ye a ko yi ya lai khe ba de aim bo ma ta kho jaw ko aim shi pisi mya thauk bo tha do taw mya ba lo mya a wet sa thauk mya ne ဘေဒုက္ခရွက်ရင်ဝန္တာအဲလဲနဲ့ပြည့်စင်လာ၏။ဝါကြီးဤနေရာတွင်ပင်ကြက်သေးသေးနေ၏။ဟမ်။သူနဲ့ငါရံဖြစ်ပြီးတော့သူနဲ့သူရံဖြစ်ပြီးတော့ဟောဟို तू ကဝင်းပါအားလုံးကဖြစ်ငိုငါအစင်းအင်း तू လိုက်စင်းသူနဲ့သူမခွဲနိုင်လိုက်ခွင့်ပြု तू ဟာယူတူတူပေါ်တော်တော်သူယောက်ျားပါခေါ်အာအာကျော်ကူကတရင်တနည်းပုံစံမျိုးနဲ့ဝါကြီးကျော်ကိုပုံရင်ဝေးဝါကိုဝါကြီးရလုတ်ပါဟာတယောက်တည်းကျောင်းသားလက်ပေါ့နော်ရောရောဒီထုံလေးကူးတယ်ပေးပါအောင်ဗျတခိုးကဒန်းတူကြီးတူလုတ်နေပြန်ပြီဝါကြီးဘလို့လုတ်ရမှမသိတော့အဲ့ဒီချိန်မှာပဲကုန်တင်ဒိုင်နာကားတစ်စီးကအိမ်တော်ပြောင်းမှတ်ပြီးကားငါမလားဟုလှမ့်မေးပြီးရက်လာ၏ကဲထူးပါဘူးဗျာပစ္စည်းတွေကားပေါ်တညကဲကဲတညတညဘာကြီးပသက်မပါမရသည်နဲ့နေရိုင်းများလွတ်တဲ့ကဲသို့သုံးယောက်ထဲကိုတယောက်နဲ့တယောက်ခွေရင်ဟင်းဟင်းဟီဟီနဲ့မဖီရင်လူတက်နေကြပုံများတရားကြတရားပင်အားလုံးကားပေါ်ရောက်တော့မှဘာကြီးကခြေနှင်းခုံပေါ်တက်ရရင်ကဲမောင်ဆရာရေခြေဥတဲ့ရတာမောင်းတော့မောင်းတော့ကားလေးကတအီးနဲ့ထွက်ယုံရှိသေးဝါကြီးကနောက်ခြေနင်းပေါ်မှာခုံဆင်း၍ပြန်ရစ်ခဲ့လေသည်တစ်ဆက်ထဲမှာပဲဒီဒုက္ခဒီမြနဲ့ဝိကျွတ်ပါသေးကြောင်းလက်အုပ်ချီ၍ဆူမြပင်တောင်းလိုက်ပါသေးသည်ဟိုဖွဲ့ကတော့ဝယုံသုံးကအော်ဟင်းကလဒိုက်ကိုကြားဝင်ကြိုက်သလိုညံစီစွာနဲ့ကားပေါ်ပါသွားကုန်တော့၏သွားပြီတော့ဟေးသွားကြတော့ဟာငါတော့လွတ်ရကျွရမှာကြံခဲ့ပြီဝါကြီးတဲ့ကွာဝါကြီးကြံရင်ဘာခံနိုင်မှာလဲကွာဝါကြီးဝန်တာအာရအော်တန်ဟိုအဖွဲကတော့ငှားထားတဲ့ကားကြီးနဲ့တွေ့၍ဝါကြီးအိမ်တော်တက်တန်းငါးနှစ်အတွင်းဒီနေ့စိတ်ချမ်းသာဆုံးနေ့ဖြစ်သည်တိမ်လုံးအေးချမ်းတိတ်ဆိတ်၍တက်တောင့်တက်တာရှိနေ၏။ဩဟိုတုန်းကဘလောက်စိတ်ဆင်းရဲနေရတယ်ဆိုတာအခုလိုအေးချမ်းစွာနေမှဘွားဝါကြီးပေါ်လာ၏။ဟိုတုန်းကအိမ်တော်သည်ဝါကြီးဘွားကိုယခုအငိမ့်သားအိမ်တော်တဲ့ဝါကြီးကပြန်၍ပင်တနာမိနေသေးတော်သည်။မနေ့ကဝါကြီးနဲ့ယနေ့ဝါကြီးဖြောင်းပြောင်ကြီးကိုကွာဟနေပေပြီအပူတဲ့အကျော်ဘူဝါကြီးနဲ့အေးချမ်းသောရေခဲမုံဝါကြီးဘယ်မှာလာပြီးတူနိုင်မှမည်နီဝါကြီးအိမ်တော်တက်တန့်တွင်တခါမှမရဘူးသောစီးစိမ်နဲ့အေးချမ်းငြိမ်သက်စွာစိတ်ကူးယဉ်ယဉ်မိမိဘဝကိုကျေနပ်စွာနဲ့ပက်လက်ကလက်ထိုင်တွင်တက်တောင့်တက်တာထိုင်နေသည်မှာကြားကြပါပါကောကြာစုဒီနေ့မိုးပင်ချုပ်တော်မည်ဟိုအဖွဲသူတို့လောက်ရက်ကိုသူတို့ရှက်ရင်တော်ရနေရာကိုခီးဆက်ကြပေတော့မီဆက်ကြပေအောင်တော့ပေါ့ဝါကြီးအတွက်တော့မိုးချုပ်လင်းလဲကလေးဒုက္ခကင်းသွားနဲ့အိပ်ရအောင်မီကလေးတကောင်ဤဒုက္ခသည်လဲမသေးလားညာကြီးတကောင်ဘာဖြစ်မှမသိထငိုရတာနဲ့နှုတ်ဘူးဖြော်ပေးရတာနဲ့ခြေသေးတဲရတာနဲ့သေးပေါက်ချလို့ဆောင်းများကောင်းများထလဲရတာနဲ့သူ့အမေကနုံနိုကြကြမရှိကလသေးကလမောအိပ်နေသဖြင့်ထိုးတာဝင်အားလုံးမှာအလိုလိုနေရင်ဝါကြီးတာဝန်များဖြစ်ချင်းမလဖြစ်နေရ၏။အိုး
Đúng khá đi mẹ, quá thả vụ đẹp lũ. À khu đó, thù thù đó. Và ý ế truy mà xông lại. Ê chí thù xài lạ đó, tây mà nghe đó khá đàn nhau. Tết đông tết đà, lẽ liang nguyên nhà này nghe đó. Và ý xa bê nụ, thông thả cùng ý. Hả? Bà rùi bà lên. Và yông đông ngà nè, khá bò mà xin đàn mẹ chá yà bì. Và ý yếu khá mà, bà lưu bà lạ gì nè. Tù giá rù đà mì, nào ná gì mà. Đấy bà lạ nè, tà khu chó gù, chú rì tà nì xuê lù. À bèo yêu mẹ lè, mà tây nài nè. Hả? Bè à, bà lù. Hả? Cô bè mẹ nè đông à, kà chì ngà bì nì mà, à nà xì à chì. Phải áp bụt lại xử lụ tù xa rù rì xuê lạ gông phải áp tạp phù chà lạ lì. Mà mà gà lè, mùi gà lè gà nè, à khu tì gù, mà xà bù rà chà bì xù rò. À khu, cô gà tò gàn bù rà nè, à tò bè phì tò lạ bò. Hả? Phải áp phù gàn bù lè? Hù lạ. Ngà bà mà lè mà bèo mì bà lạ quê. Hả? Ồ, tà lè. Mà mà rù kà bò tà tò, tà khung xin tò lè mò lạ. Mà mà rù à bà lù yà mà lè lù, tà ổ lạ mì rò, tà lèo chì bìa bì. Phía tỏa phụ bộ bộ rồi lì. À mà lì, phía mà bộ dì à yu ế nò. Lù rì à lì, mà nè vù. Mà mà lì, ta xa yà mè dì gà mì à. Phía bộ à phía nùi rào, khóa ghê rì tì là. Đi mà lì, mà nè mà nò bè. Hô bà đè cô cô. Ta lè phía bộ mà, cô cô đòi xu đông nghe rì tì là. Nà bộ à, tì thè mà gà, lù nài đà nài mà dì lù. Kè, bộ nè lù mà bì dì vù. Cá ngá gà gà. Bà bê à dê u, lê tàu nè. Nào, dù nè phía phu tòa ra, cô yà mê bì, bà sàn thè mà bê lại đó. Nhưng mà lê rô à, kà xì à u lê yì xì à bè, nguyên nà tàu chì bì, tông gà yà dê dê. À rà khu, chào tàu bê à mê. Ê đi mà, hòa yì khè mà tè yè bà lạ yò, hòa yì yào khà mà bà lù bà lạ yò, hòa yì mê mà à nù bà lạ yò, hòa yì yào khà mê nà bà lạ yò, bèo nì đà. Bèo bì bèo nè dà rà. Hòa yì gà rò, đà lông mà mà bèo nài mù. Tù yè yên ngào nè mà, chào tàng sù rè bà mà nà yì tì sò nè lù, chào bì nè nè yì gò yàn nè dà. Bà zà gà rò, đù đù lì bè yè yò nè dè. Tì tì chà chà, nà thòng jì mà chà yà mè. Ê là gà rò, chào tàng, chào tàng. Hey, mấy nhìn mà nè, mấy nhìn mà yào yào chì bèo thà. Bè nè, ngà yì mò đè nè bì rò, tù mìa yì lạy khô nè yà lè lù. Lù già lù mà mà đò. Hòa yì yì, đò dà nè, dà gà dà. Thà gù, tù yè mấy mà, à nù bà lạ gà. Ô xin, thà khá lò xì mê tù mò tù lù, ở tên bì xà kè rà bè. Chù mà lù gà bà bèo lù yà mà lè. Hà? Tù mấy mà dà gà dà, hòa yì nhè yì dò dè. Tù mấy mà bèo rà lè, hò dè. Tu bè, đi tà khu gù, tu khè mà nè, lô lô dè nhè, bè dà gè rà bè mà hò lá. À đi kà đi à khà ngà, bà dù lè, wà dì bè mà hò lá. Ê lì, bè dà rà rà, bè dà gè bì bì lì. Thà bì mè, xà rì dà lì gòng, dù dà bì rò, lè dò dè nè lì nè, dù dà rè lò dù khù, lò phù bì rà quà. Tu tà gà gù, tu yò khà mà, bà lù bà lá dì à, wèn bì. Mong jò gù lì à, xà rì dà gà mà rè. Mà nè kà rà. Tu lâu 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 yà là rè thè à, thà mình khá lạc lạc lì nà thè ô, à mê đuà sù bì gà rò dòa dì rè. À mê ô sè nà lì sè nà, mong chò gù lì à bìo dì rè, à mê à rè tì tì chà chà sè nà yì, yô thò mê rè. Tì dè lạy dè khà lì, nì nô nè rò quà bà. Hòa yì dà gà dàu, hòa yì lè tèn dòa bì. Ê rà, ê rì gòng khô lù yà rè thà mây nù yì bìa, khà mè yì à ê rà yù thà rà. Tà khô lạc khăn nè lâu thà rà nè đù đù bè. Khà mẹ rù à lông ngô tà khô lạc khăn bè nè yè thà khăn đàn bì rò phàn bè khai mè. Hà, hòa yù bà thèn lô lè. Yà lè quà khu gò tòa đàn bè mè. Khà mẹ rù tà xuê lông đà mì lông à chô thè gò yào xì yà mè. So bì, đò dà dà dì, ê mò gà xè mà, tù mì mà à nù bà lạ gà, nào gà bì lạy lạ bì. Gò wà jì, xìn yè xà mà lông nè nò. Chì mà khô rồi khô rồi của em bảo cho anh thay cái này thì mà xin lấy bài nó. À, vậy thì ba sẽ biểu lộ biểu ám mà mất đi đó. Hậu đó, mà nên nhà cái khô này thì mà tu lấy bài đấy. Ở đây thì mình đâu chỉ tu về thằng nào bây giờ mà hậu là, tu đó của
ခိုးရပါပစ္စည်းလက်ခံထားတဲ့ဆိုပြီးသွားတိုင်ရင်သူပါခိုးမှုနဲ့အဖမ်းခံရမှာသေးကြနေပြီသူဘယ်လိုဆုံးဖြတ်ရမှာမသိခင်ဟိုကောင်တခုရဲ့ရွှေမြူးတဲ့တခြင်းတန်အကွယ်ဝဲကြီးကလူကိုလာကလေးနေပြန်တယ်မမလိုပဲတမင်မြူးတွင်နဲ့မမလိုပဲလေဗယ်လိုစီနဲ့မမလိုပဲကျုံနာအကုန်တို့မမလိုပဲ အစားလဲပုတ်သေးတယ်မမနဲ့အတူတူအမျိုးတဲ့အနူပါသေးတယ်အောင်ပါသူ့မိမကဝမ်းသာအာရနဲ့လက်ခုံများတောင်တီးပေနေသေးအဲ့ဒါပါပဲကွာငါလည်းဘယ်လိုလုပ်ရမှန်းတော့မသိတော့အကြံလေးညာလေးလဲဝိုင်းပေးကြပါဦးကွာ ဝါကြီးတကားကိုမြို့မြင့်ထွန်းနားထောင်နေရင်ကနေတက်ပြင်းကိုဝင်တို့ဝင်ဖို့တခုလိုလေးလေးပင်ပင်ကြီးချလိုက်တယ်အဲမင်းဘွားတော့မတွေ့ရတဲ့ရပဲကွာခဲမအိုလင်ပေးသားလိုက်တာထောင်နှခမ်းမအိုအန္တာဂရောင်းတက်ကနေတယ်လို့ဖြစ်နေပြီအေးအဲ့ဒါကြောင့်ပြောတာပေါ့ကွာအခုဟာစားရမှာလဲဘာမှသုံးမရတဲ့အမိုက်ထုပ်လွင့်ပေးရမှာလဲဒံငွေက900အောင်ဆိုသလိုမျိုးဖြစ်နေပြီကွာဝါကြီးက ရှုပ်ွားနေတဲ့သူကောင်းကိုသူပြန်ကုတ်ပြီးပြောတယ်အဲ့ဒါကိုမျိုးမြင့်ထွန်းကဒါဖြင့်ဒီလိုလုပ်ပါဟမ်ဘယ်လိုလုပ်ရမှာလဲသူတို့ကောင်းတစ်ခုပူကတ်သွားတယ်သူတို့စကားသံတွေတိုးတိုးရဲ့ရဲ့ကလေးမျိုးမြင့်ထွန်းကအပြောသမားဝါကြီးကနားထောင်တက်တက်ဒါပေမဲ့နားထောင်နေတဲ့ဝါကြီးရဲ့မျက်နာကတဖြည်းဖြည်းနဲ့လိမ္မော်သီးချင်းပီကြီးတို့ဝင်းဝင်းတက်လာတယ် သူတို့ရဲ့အကြံစီကဒီလိုပါဒီကောင်းတစ်ကောင်းတည်းကိုပဲအပြောက်ရှင်းပြမယ်အဲ့ဒါပါပဲလူကြီးတိတ်ချင်းညကမှောင်ပိနေပြီစောင်းနှင်းညမို့လူတွေအားလုံးစောစီးစွာအိပ်ရာဝင်းကုန်ကြပြီမအိပ်နိုင်သူတယောက်ကရှိနေသေးသည်ထို့သူကဝိုင်း ကိုဝါကြီးကိုဝါကြီးထထဆိုသည်ခေါ်နိုးတန်ကြလင်ဝါကြီးလန့်ပြီးနိုးလာသည်ဟမ်ဘာလဲဘာဖြစ်လို့လဲခရောင်ကတန်းရေရွရင်သူ့ကရင်ခြေရင်တွင်ချွေးတန်တစ်ချွေးချင်းနဲ့ဒူးထောက်ထိုင်းနေသောတခုကိုမြင်တော့မှဝါကြီးအံ့အားတင့်သွားသည်ဘာလဲကွာဘာလဲဘာလို့ဖို့လဲဝါကြီးခရောင်ကတန်းအမေအဲ့ဒါကိုတခုကဘာလို့ဖို့လဲမေးမနေနဲ့ဗျ မြန်မြန်လားမြန်မြန်လားအရေးကြီးတယ်ဟာဘာလို့လာရမှာလဲကွာဘာလို့လာရမှာလဲမင်းသွားခိုးလာပြန်ပြီမို့လားဝါကြီးကအကြောက်ခံရင်းသည်တကူးကလည်းမလျှော်ဘာမှမေးမနေပါနဲ့မြန်မြန်သာထားသမှာဟိုမှာလူတွေပြန်တွေ့သွားရင်တော့ဒုက္ခဖြစ်သွားမယ်ဗျလူတွေတွေ့သွားရင်ဆိုတဲ့စကားကိုကြားတော့မျိုးမြင့်ထွန်းပေးတော်ကြံကိုသတိရပြီးညာလက်ခဏဲဖြစ်သွားသည်ထို့ကြောင့်အေး လာပြီဟေးလာပြီဟာဆိုပြီးဝမ်းသာအားရနဲ့ထောက်ခံရင်ထလိုက်သွားလေတော့ဤဒီတစ်ခါသွားသည့်လမ်းကဟိုတညကသွားသည့်လမ်းမဟုတ်အင်ဂျိုအင်ညာထဲမှာရှုံးဘွက်တွေကိုဖြတ်နေ၍သွားနေရခြင်းဖြစ်၏လမ်းတွေကလည်းမောင်းရှုံးဘွက်တွေကလည်းထူတော့ဝါကြီးမနေသီးခံပြီးတော့သွားနေရသည်ဟုတ်တယ်လေဝါကြီးလိုလူကတသက်နဲ့တကူဒီလိုလမ်းမျိုးမှာဒီလိုပုံစံမျိုးနဲ့ ကိုကြောင့်ကိုကသွားသည်ဟုအိမ်မက်ပင်မက်ခဲ့ဘူးတဲ့လူမျိုးမဟုတ်တာပဲခဏလေးကြာမှရောက်ပြီဆိုရဲ့ကြည့်လိုက်ရာဟမ်သူ့ရဲ့ခဲမတရေပလာကပါအထုပ်တွေကိုထိုင်ဆောင်ပေးနေခြင်းဖြစ်သည်တရေပလာကပါတခါတည်းမြင်ရ၍ဝါကြီးဝမ်းသာသွားသည်ပြီးပြီတစ်ချက်ခုတ်နှစ်ချက်ပြတ်ပဲဂဲတလုံးနဲ့နဲ့ငှက်နှကောင်မာလကီးရပြီပြီးပြီထင်ထားတာတဲ့တော့ ပိုပြီးအစဉ်ပြေးနေပါလားသူတို့သိရင်တည်းသူတို့ပြီးသွားပြီဒါကဝါကြီးဤဝမ်းသာအားရအတွေ့ကဲလူဆုံးပြီတယောက်တထုံမတခုကျော်ကိုဤစကားဝါကြီးသူ့အကြံကိုအကောင့်ထဲဖော်ရန်တခုပြောတခုတခုဂိုင်းမင်းသိပြီမှတ်ကြရတခုရေဟေးတခုလည်းဟေးဘယ်မှာလဲဟောဒီလမ်းကြားထဲမှာပြောဟောဒီလမ်းကြားထဲမှာဟေးဝိုင်းရဟေးလိုက်ရဟေး တကောင်းမှရှင်မထားနဲ့တမတမ
ว่าจีเปียวตัวดีเจ้ากูก็รอสบายมวยมีทองแดกกงอีกูแบบยี่ยามลูดีแบบยี่ยามลูเนี่ยยองยองกังกังพี่เนี่ยตัวตะคูมาเสียกับทุกคนสักแค่ไหนมากะว่าจีเลทเอกูพี่เทบีเล่นเช่นนี้ตัวแต่แต่ในทางเอาตัวในยาบุจียองดองบองดองเนี่ยทวีจ่ายอ๋อตะคูแล้วดีลูกแค่ไหนด้วยเด็กหายจ้ารอบีบีกะลีดีลูยองซีซีเนี่ยบูพลามิวมีกูดูรอ กูยูเนี่ยไม่บิวมูเนี่ยเลี้ยงวัวมาบีเดบเลยว่าจีคุณก็งูจีบีตั้งเวก้าอยู่มีดีอ่ะทุกจีกูรอไปมีเลียตายตะคุก้าดูไม่มาเดียบละเล็กกูสวยบีเลี้ยงเช่นนี้ตัวแต่ในใจเอาเปียเวงาว่าจีเวเลี้ยงยูเปียนทุยตะคุตะคุตะคุคุมาตะคุเอ๊ะตะคุก้าดูเลี้ยงยูทุยตะคุเปียนอ่อนนี่รอว่าจีตั้งเวก้ามีเปียกเวตัวบี สบายมีทองได้ละกาตะคู่ก็ดูเปลี่ยนเช่นนี้วิผู้เจียนอยู่ตะคู่ก็มีแต่เอามาตู้เลี้ยงดูแต่ทุยตะคู่อ่อนนี่วิโก้ว่าอีเล่ผู้แบบยี่มาลูดีแบบยี่ยามลูเล่าเนียก้าน้าสาวไว้ลาดอลูเอาเล่เมื่อสิ่งเงินน้าเงินเนี่ยเจ้าเงี้ยยันนี่มีดีโซจุยมีอะไรเปลี่ยนไหลน้าวฮะไปมาเลยตะคู่อันนี้มาตะคู่ยี่อันนี้มาฮะ ตะคู่อ่ะวายีเวกว่าฮะเวลาวายีอ่ะตะคู่อ๋ออ่ะตัวบีเดลูเวกว่าไอ้ยาแทบเบี้ยวบาดเบี้ยวบาดเนี่ยเลสเซอร์ตัวดอกวายีอ่ะคู่นี่ละโอ้กว่าคู่ตัวอ๋อตามยานเนี่ยดูตู้ขนาดกูอันนั้นมีเอามาพิจารณาดีวายีอ่ะตัวตัวกลิบใบบีเอี้ยผิวเลี้ยงกระดงลีเนี่ยจะเด็ดเด่นเนี่ยลง ไอ้เนี่ยผิวยาวลงนี่ผิวยาวเนี่ยว่าจีเสียเจ้าดงตะคู่เป่าช้อนเนี่ยอาญาบายาควยนี่ดิตู้เชื่อเรื่องเลยตู้นี่ดูวิสุเนี่ยตะคู่เจ้ากูกะตู้ควยบิดาเจ้าดีกูเช่นตะคู่เดเอเอซีซีสู้แทนนี่ดิแม่กูว่าอีอะดีตะคาร์ออชีกองเมียบีตะคู่เจ้ากูอีเสียเท่าดันดอกอภิโยถ้ากูว่าจีอะเสียเจ้าดงกูควงเงินเนี่ยกวยอังควยบี ภาษีกองเลยกว่าตัวไม่กูเจ้ากูก็เช็คเช็คมาพี่ดีเว้ยนี่ดูมั้ยมาจ้าตีจริงที่ปงสามโยเนี่ยเบบีเวจีนี่ดีมีดูมั้ยมาชีลาจุดออกมาเอ็ดยี่มาไม่มาต้องเทนี่ได้บ่ะจุดเป็นสี่เดียร์เลยมันเนี่ยเอ้กะลิลิเดียวเลยชีเลยตะคู่อ่ะตะก้ากูพี่บีเบบีกูเวจีเปลี่ยนดีตะกูว่าจีก็ไม่มองอยู่ข้าวทอดบี แม่บารีลาบอกนี่ละเลยว่าลุลุลุเป็นมาอย่างไรเถอะว่าจีตะกาวเจ้ากูก็เบบีเวจีเนี่ยอันนี้ไม่มาตรงก็นี่เป็นเลยเองก็ดำหมดผู้บ่ะเนี่ยเป็นส่วนเลยไอ้ดาตู้นี่เอาไปเป็นสิ่งผิดๆขึ้นกองไหมจุดตะกาวว่าจีก็ขาดเท่ากันแม่บารีลาบอกนี่ละเลยส่วนเรื่องอุบิโอจุดดูที่อัดทัดนั่นจุดดูนี่กูเนี่ยเอาป้องบิดอ่ะอันนี้งูเว้นคู่จามันเลย อ่ะเจ้ากูตะกาวจ้ารอว่าจีโดนตาทัดตัวอีฮะที่อัดทัดยังเว้นคู่ไหมเฮ้ยล่ะอันนี้เราไม่คู่กว่าไม่งูไปยังทู่ไหมสูบีท่าทู่กูเจ้ากูกูกูว่าสวยเฮ้ยคนเนี้ยบาปเนี่ยอะไรกว่าเอ้ยสูเรอดานจ้ารอตะคู่เช็คเช็คเมียนังเอลีลูบีโอ้ตาพาดาดาที่แม่ลูกนี่ดาตัว ดาวลาบิโดอันไหนเย็นนี่ดาอันนี้ลุยอันนี้ลุยอู้อันนี้ลุยสูบีอู้อ่างแตงไลดีถ้ากูฮู้ลูกอะไรวายแม่ลุยกันนี่บีเนาะไม่ใช่กับมาเบียวดิยังน้องอะไรไม่รู้ดีเทลยาวลาบีบีมาเลยไม่อยากดีเทลสั่นนี่จังลูกล่ะสุดอวายเจ้ากูยังบอกกูลบไปเลยอะดิดูดอโดดากะมาเบียดิเอ๊ะแม่ใจจะดีท่า ท่องเนี่ยทัดดานเนี่ยไม่น่ารู้ด่านเนี่ยคุยเจียงไหลตีคุกองตะคุกอะไรวายีโอพูดเรื่องเงี้ยบีสี่เดือนมาเทเนี่ยปงสามโยเนี่ยเบี้ยงสี่สิบหลูหลูวายีโดดาพี่แม่ส่วนเนี่ยพี่เชนเนี่ยคุ้มเนี่ยท่องเนี่ยดองมาทัดยาดีบูท่องเนี่ยทัดดานเนี่ยตุ้มยาเองแต่คุบูลาบโยนี่ได้รักกูถ้าดองวายีไม่ตีลูกคนนั้นก็ตะคุบโยนี่ได้ไม่มาต้องเอาเทสี่เดือนเองสุดา
သူတို့အိမ်ကိုပဲပြောနေတာလေအဲ့ဒါသာသိရင်ဝါကြီးခမတက်တောင်းသွားမလားမသိဗီဒီယိုလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့အတွက်မိတ်ဆွေများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာစွာနဲ့ရှင်ပြုံးနိုင်ကြပါစေခင်ဗျာ